ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျ KGK2 Channel ကနေပြန်လည်ပြီးကြိုဆိုပါရစေဒီကနေ့တက်ဆက်ပေးမယ့်ဝတ္ထုကလေးကတော့စာရေးဆရာကြီးမေတ္တာကရေးသားထားခဲ့တဲ့မတ်အောင်ရင်ဆိုတဲ့ဝတ္ထုကလေးကိုအစအဆုံးတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ Channel ကလေးကိုလည်း Like and Subscribe လုပ်ထားပေးပါဦးဖိနာမှာရှိတဲ့ Notify Ring လုံးလည်းနှိပ်ပေးထားပါအောင်ခင်ဗျတနေ့မှရန်ကုန်မြို့ကိုကိုင်းဘက်မှာရှိတဲ့ရွှေခဲအမီရှိအထယ်ဆက်ဝန်ကြီးတရုတ်ရဲ့အရေးမှာလူ9ယောက်ကစကားလက်ဆောင်ကြနေတယ်ဒီ9ယောက်ထဲကတယောက်သောသူကယောက်ျားဖြစ်ပြီးတော့ Channel 4ယောက်ကတော့မိန်းမတွေဖြစ်ကြတယ်ယောက်ျားဖြစ်တဲ့သူကတော့ရွှေခဲဆက်ယုံတတိယကားကိုမောင်းရတဲ့ driver ကုသန်းမောင်းတယ်။မိမ၄ယောက်တဲက၃ယောက်ကဆက်ယုံလို့သမားတွေဖြစ်ကြတယ်။ဂျန်နဲ့တယောက်ကတော့မကြသေးမီအချိန်ကမှအလုတ်ခံထားခြင်းခံရတဲ့ဆက်ယုံစည်းမကလေးမတ်မြတ်လာ။သူတို့၅ယောက်ကဆက်ယုံရဲ့အရေးမှာခူလို့ပါလာတဲ့ထမင်းမှုထမင်းချမ်းတွေကိုဖွင့်ပြီးမနှက်စာစားတော့နေကြတာပါ။ထမင်းစားပြီးတဲ့အခါမှာထမင်းပူရီချမ်းတွေကိုစေးကြောပြီးတဲ့နောက်ဆက်ယုံတွင်ကိုမဝင်ကြသေးဘဲနဲ့ရောက်တဲ့အရာစကားတွေကိုပြောဆိုနေကြတယ်။ဒီမှာကုသန်းမောင်းကြီး။အိမ်ကြီးမှာမောင်းအောင်ရင်ကြီးတယောက်ပြန်ရောက်နေပြီနော်။လောက်သမားတို့ဖြစ်တဲ့မက္ကလမဆိုသူကမီးတော့ driver ကိုတမ်းမောင်ဆိုသူကအဲ့ဒါကိုပြောမလို့ပဲမက္ကလမကြီးမအောင်ရင်ပြန်ရောက်နေပြီမင်းညာကပြန်ရောက်တာကျိုးကိုတော့မှခေါင်းခေါလွတ်လိုက်သေးတယ်လို့ပြန်ပြီးပြောတယ်နေစမ်းမအောင်ဒီမိမကြီးပိန်သွားသလားဝလာသလားလောက်သမားတို့ဖြစ်တဲ့တန်းတန်းဆိုသူကလည်းမီးတယ်ဒီမှာတန်းတန်းကြီးပိန်လဲမပိန်ဘူးဝလဲမဝဘူးငကူတိုင်းပဲတခုတော့ရှိတယ်အသာနဲ့နဲ့ညူသွားတယ်ကိုတမ်းမောင်ကပြန်ပြီးပြောတဲ့အခါမက္ကင်သိန်းဆိုတဲ့လောက်သမားကမအောင်ရင်ကြီးနဲ့တွေ့ချင်လိုက်တာဘာပဲဖြစ်ဖြစ်ဒီညနေအလုဆင်းရင်တော့အိမ်မပြန်သေးပဲနဲ့အိမ်ကြီးကိုသွားမယ်။မောင်ရင်ကြီးနဲ့တွေ့ပြအောင်ကိုတွေ့မယ်။မတွေ့ရမချင်းပြန်ကိုမပြန်ဘူး။အဲ့လိုဆုံးဖြတ်ချက်ချတဲ့လီတန်နဲ့ပြောလိုက်တယ်။အောင်မလီခင်သိန်းရဲ့နင်းတယောက်တည်းချိန်မနေပါနဲ့။ငါတို့လည်းဒီတိုင်းပဲ။မောင်အောင်ရင်ကြီးနဲ့မတွေ့ရမပြန်ဘူးဟိ။မက္ကလမကအော်ဟစ်ပြီးပြောပါတယ်။တရားကမှတစ်ချိန်လုံးဟိုလူမျက်နှာကြည့်လိုက်ဒီလူမျက်နှာကြည့်လိုက်လုံနေတဲ့ဟိုလူပြောတာကိုနားထောင်လိုက်ဒီလူပြောတာကိုနားထောင်လိုက်လုံနေတဲ့ဆေးမကလေးမမျက်လာက။အမားတို့ပြောနေတဲ့မောင်အောင်ရင်ကြီးဆိုတာကဘာတူလဲလို့မေးတော့မက္ကလမကမအောင်ရင်ဆိုတာကချားလို့မဟုတ်ဘူးဟိငါတို့သတ္တိဦးမြုတ်ထော်ခင်မမတို့ရဲ့အိမ်မှာအိမ်ပေါ်လောက်ရတဲ့မိမတယောက်ဒါပေမဲ့ငါတို့ကသူ့ကိုသိပြီးချစ်တာသိပြီးလည်းလေးစားတယ်သူ့အသက်က36နှစ်ပဲရှိသေးတာသူဒီမှာရှိရင်တပတ်ကို2ရက်လောက်ရောက်လာတယ်သတိရုံကန်ကိုရှင်းလင်းပေးရတယ်လို့ရှင်းပြတယ်နေပေါင်းအမရဲ့အဲ့ဒီမအောင်ရင်ကြီးကဖျောက်သွားလို့မြက်လာကမေးတော့မခင်သိန်းကအရန်နေလျှောက်ပြီးပြောမနေနဲ့ဦးကလမကြီးမြက်လာကညီတို့ငါတို့လို့လုံးဝမဟုတ်ဘူးနော်သူကသတိဦးမြုတ်ရဲ့တူမဆိုတာလည်းမမေ့နဲ့ဦးဒီလိုသတိပေးလိုက်တော့မြက်လာကမခင်သိန်းကလည်းတတိတူမဆိုပေမဲ့ငရုတ်သီး10000စားမှ1000ဆတာမျိုးကပါ။ဖာကြီးမျိုးရဲ့ညမနှဝန်းခွဲကနေမွေးတယ်ဆိုတော့တူမလို့တော့မပြောလို့မရဘူး။နေရတာလည်းအိမ်ပေါ်မှာနေရတာမဟုတ်ဘူး။စေကန်တိုင်းရမှာနေရတာလို့ပြန်ပြီးပြောတော့မက္ကလမကသူ့ဟာသူနှဝန်းခွဲတူမပဲဖြစ်ဖြစ်တူမအရင်ပဲဖြစ်ဖြစ်အရေးဆိုင်စရာမလိုဘူး။ပြောစရာရှိရတော့ပြောရမှာပဲ။အမှန်ကိုပဲပြောမှာလို့ပြန်ပြီးပြောတယ်။အဲဒီကမခင်သိန်းကကဲပြောတော့ပြောတော့ကြိုက်တယ်လို့ပြောတော့လို့ပြန်ပြောလိုက်တယ်။ဒီကမက္ကလမကနှကန်းကိုရှာနေရက်ပြီးမောင်ရင်ကြီးကတတိအိမ်မှာတလကို50နဲ့အလုပ်လုပ်ရတာတနေ့စာကိုအပြီးစာချုပ်နဲ့ယူပြီးလုပ်တာတနေ့ပြီးတနေ့စာချုပ်နဲ့အလုပ်လုပ်လာတာ3နှစ်ရှိပြီတတိရဲ့သမီးအကြီးမိမိကြီးကအလိုမကျလို့အိမ်မှာမထားဘဲနဲ့မော်ဘီကခြံကြီးထဲမှာခြံဆောင်ပြက်သွားနေရတာလို့ဆိုတော့မျက်လာကမိမတယောက်ကိုခြံဆောင်ထားတယ်လို့မကြားဘူးပါဘူးယောက်ျားတွေပဲလုပ်ရတာမလားအမရဲ့အဲ့ဒါလို့ပြန်ပြီးပြောတော့အေးဟုတ်တယ်မောင်ရင်ကြီးကိုတော့အဲ့ဒီခြံထဲမှာတယောက်ထဲသွားထားတာမော်ဘီဆိုပေမဲ့မြို့ပေါ်မှာမဟုတ်ဘူးတောပိုင်းမှာမီးလည်းမရှိဘူးရေလည်းမရှိဘူးချမ်းဆိုပေမဲ့ကာယံထားတာလည်းမဟုတ်ဘူးတကယ်တော့ကြီးပဲတောင်းတောင်းယောက်ျားတော်မှအဲ့ဒီချမ်းကြီးထဲမှာညအိတ်ရင်းမှာမဟုတ်ဘူးတတ်တရုံမှာနှိပ်ဆက်တာပဲမက္ကလမကဆိုတယ်ဒီကဒရိုင်ဘာကိုတမ်းမောင်ဆိုသူကချမ်းကြီးက3ရက်ကားလောက်ရှိမယ်ဗျမယမ်းပင်နေတီဟူပင်နေအုပ်ဆိုင်နေတာကြောက်ပြေနေခင်းတော့မနေဝင်ဘူးမိမိကြီးတဘောကမနေနိုင်လို့မနေဝင်လို့ထွက်ပြေးခြင်းလည်းပြေးဆိုတဲ့သဘောမျိုးနဲ့ထားတာဒါပေမဲ့ကျုပ်တို့မအောင်ရင်ကြီးကမပြေးဘူးဗျတကယ်တတိခဲမကြီးအဲ့ဒီမှာနေတာသူ့ကိုထားပြီးလေးလားလောက်ကြာတဲ့အခါမှာကျုပ်နဲ့တတိဦးမျိုးအဲ့ဒီချမ်းကိုတစ်ခေါက်သွားတယ်ဝါရီခုတ်ပြီးခြံတော်ကာထားသေးတာဝါရီဒီတလုံးလည်းထိုးထားပြီးပြီကိုကိုရိုလေးဗျာဒေးလီကလှမလှအဲပြောအောင်မေးရေရင်းလည်းတူးထားပြီးပြီဗျာအခင်းလေးလှုပ်ထားပြီးပူစီနန်တို့ခေါ်ပြီးတို့တို့ချက်သွုံတို့တောင်မှစိုက်ထားတယ်သူတို့မအောင်ရင်ကြီးကိုထားခဲ့တုန်းကစားဖို့တောက်ဖို့ဘာမှမစီစဉ်ပေးခဲ့ဘူးမအောင်ရင်ကြီးကသူ့ဟာသူဂျိုးပန်းယူရတာကျုပ်ကတော့မှထမင်းကျွေးလိုက်သေးတယ်သီယိုသီးနဲ့ငကွင်း16ချက်ထားတာလေးဗျာစားလို့ကောင်းလိုက်တာမှပြောပါနဲ့တော့ပြီးတော့မအောင်ရင်ကြီးကငက်ပြီးအိုးတွေပါတယ်သိတ်ထားသေးတယ်ဗျအဲလိုအာပါတရားပြောတယ်နေစမ်းမောင်ဦးတမ်းမောင်ရေအဲ့ဒီမအောင်ရင်ကြီးကိုသွားပြီးထားတာစားဖို့တောက်ဖို့ဘာမှမပေးခဲ့ဘူးဆိုတော့အစအဦးဆုံးရက်ဒီမှာအဲ့ဒီမအောင်ရင်ကြီးဘယ်လိုစားတောင်းနေထိုင်တယ်လဲမြက်လာကမေးတော့အဲ့ဒါကလည်းငါသိချင်းနေတဲ့ကိစ္စပဲအဲ့ဒါလည်းငါမအောင်ရင်ကြီးကိုမေးကြည့်တယ်မအောင်ရင်နေတဲ့ခြံနဲ့တိတ်မဝေးတဲ့နေရာမှာတောင်ကုန်းလေးတစ်ကုန်းရှိတယ်ဇေဒီရောင်းတဆူလည်းရှိတယ်တဲ့အဲ့ဒီဇေဒီနာမှာတောရအကြောင်းလေးတစ်ချောင်းရှိတယ်ဘုန်းကြီးဦးကြီးတွေပါတောရစောက်တည်နေတာ
Any pony OG Sigu Dwabi, a Jojo Shoutalu, Sonja Hinjali down beside. Any pony OG Sigabe, Tamari Bauduri Nara, Piro Chango Shinorabe. Any pony OGiga do Songane, Kalajigo Sure Yaga, Totribus, Resimishi Mumishi Tojidiago, Mao Yenina Dwani Bupiobi. Any Totribuga Mao Yenina Dwabi Nibide. Shuanicho Zamashi de Pony at Kachugale, Mao Yenu Wami Gunijare. Not only Mao Yenia Sakinga, Hindi Hijari Tralaro, Mao Yanga Manasu and Mobi Zima Dwayane. Erigayar and Guinea, San Libali Webby, Toribun and Neo Saja Dau Jarabo. Sada Laude Abin, Eri Pony Ujigu Rama, Son Long Nine Nide. As Abramaro Pony Janga Jigu, Unia Dwaja Bidomare, now the Jurimu Gura and Dulate. Lago de Palau Dubidoma, Pony at Kariti Lugunjibi Dubijare. Driver Gudama was Sayada Jasan and Biobjare. Amali Uli Gudamoi. Jamada Eri Mao in Yilu, Tiotan Ni Mesui, the years out in the Dima Belu Mielaga Puri. The Yele Jaw Mabe, Muigale Lombori. Piro Mimada Yabu Malebabu, Tajan Uliga. Mao Yeni, Luzulu Mayaulavi. Kamiago Madomadialo Mamajaula Lumiro, Tuga Kajare Mataina Tedar at Miango Sweto Biare. Dorogo Dadi Gone Mao Yeni Melu Puro, Seven Zazan and Adon Nidem Yelaga, Yelon Bubiare, Erika Gudamaniga. Tade Umule Mao Yenu Ado Aonida. Mao Yeniga, Ninu de Zagari Pioli Melu, Umu Atenhara. Mao Yeniga Eri Dugu Putarago, Nay Sadi Alma Matimu. A Bambi will put out on my Almini Lamasunemu. Pianega Magabo will have your kind. Majesu dear the Alongaze. Cobido Naru, Puzin and Tiozil or Tok Timbila Dida. Aregama Umuga. Hey, Aoi. Never look out Jujuza Silabula Lonia Drumido, Mount Yeniga. Luri Sabu Bolo Biamipi. Ning a Biodi Gale Kaunida. Adding a Bioka Nigunaba the Kula Kui. Penelum Lel Umuga Mido, Mount Yeniga. The Kula Kui, Eritago, Mabiodi Sarabo. The Kumiale Sarabo. The Kuya Dadmi Lile. Hawalin Sarabo. So, the Gajama Bore Luri Sara, Bolu Suez Gaga. Labigo met the Gune to me dazzle a barre, Lupia Biori. Erima Umu Lebama Bioro and Biana Yaro Rabe. Cabo Yaro Zagaracon of Biore. Timimaga Tudo Ture, Tama Mimazamu Mobu Biore. Elo Shiliazo and Biobiare. Tiajima Magalamaga. Ho, Adashi Ume. Do John Bioni to whom a mound in Milalu. Alu Lambulano Chanetu Alunuga. Say a way about a gazi who lamb your tissue later. A jammy mean Tangong Tana Mamma, Pinjan Longi and Napinja any and the Yego was entire. Mao Yu, Pinabelli Bacoma TV. Agents are Chang Jamesa Shalala Gutimialu. Driver Gudama, Magalama, Tanta Maki Denuga. Mao Yazigu Bidwajare. Mialaga Naga Bido Lightware, Magalama, Tanta Maki Denuga. Mao Yan Igu Yado. Why me Pajare, Nanduga Najare, Elena Druga, Trumula Nigate Sayo Yasigu, Mao Yu Sequalare. Mao Yanga Ladre Midazu Jama Yasa, Nitaiba Maja Mimiane, Tina Magalamaga Mao Yu, Mialan and Mesa Bibare. Driver Gudama Mao Yu Chizunga Gibina. Jobim ya, Toji Miamma Mountain Dia, a teacher and idiot if you go same gang mulusuro, Mao Yinga. A teacher and Ezra Gagu Nama Chadu Mashida Gubiora, Tamamo a poor Mashida Gubiora. Naga a teacher and Peta Mobu, a poor Mera Mobu. Taja a teacher and Zuria Gagu Dono Miabu. Togelo, Tayo de Pinida Gubiojeno, Naga the Guru Pinida. Naba Mabroma teacher Mapibu. Tijembi and the Guru Webjemi. Teacher and Zuraga Anger in the Bobari. The Guruga Anger Mobu, Ashinida. Togoro Yalaga, Mimibua Piti Mugu, Amanda Dimingu Yadwana in Elungatene, Taja de Yashare de Rosiniga, Togoro Nilishira Bolu, Biami Biola Pari. Dinamado Mao Yanga, the Ti Umu Yunga Ushinibu, Tatuare. Trevor Gudamanga Morogago Pondobu, Kazi Gutatuare. Maclamado Donglunga, Sayungo Winyare. Yalaga Sayoye, Yunga Madwabene. Mao Yenedu, Umu Yunga Ushinibidi. Umu Yunga, Sayo Dija Salutari Taibu Gliba. Umuga, a tesa yuni bindalu, Tamu Bamale, Shigeda, Mishide, Pisco Sayuni, the Yungule Pindide. Todo, the Nanyon Bamale, Jedu, the Zig, Takamendon, Pata Rilo, the Loyal Gule Pindide. Tabi and Sing Bamale, Atamimabine, Amimabigu, Kidari Boosounide, Shedu, a Mishi, Kaji, the Beast with a Kijikulum, Pine Saint Male. Do ye say you nama do ye, young and she? Every young animal, when we madija salutare, Tata Biagli, the Pepare. Mao Yanga, Umuya, young and drink with Yau de Gama. Jamuidin a pony carre, a wounded bouncing on dode. Eddie now jamming would be a sea lady. Kenare goes all the good toby pong carre, Penema money would be on way on tide. Young and last I had a bambini would toby ye lawny. Yellaga le wamon kunjide, Tilgunyinga. Ama oi, Mialale, a nima nidabe. Who naga save quatama, son don't come on needy. No loser or desire you and with the internama see loniare. Negan is her honor. Taji dug to debut my poor guru, shall lower my velus through Mao Yinga. Amalet and Yima Nira Babe, Miu Biga, Tamichade, Nani Ji Akama, Nani Jinetu Nidi. Babe Bibi Mialan in a Digu Lanida, Yuzan Lani de Mala,
ये जब भी मैं जोजा या मैं कोई लुप्या मिल रहे, जोजा बारे माँ ने मैं लागू ले ने माँ ये लोग तो बहुत था बा, मटोरा तो ये ले बियो तो सोमा नहीं ने मैं लागा ले जोजा बा में, चाऊंगा मटे आदि बु लोगा बियां द्वारा ने शोजिया पोजिया रिशोबी, इगले सलोरी याद में अच्छा थे, न्याय का नीरोले प्यारी बारे शिकु भी, तमारी चेना सुबिरो माँ, कमरे को अम्बियन पाम यारे, ऐरा मकाम लालू मीरे, काम भी लाम जला है, ऐरा रिगा लोगो लोया में हारी बे, माओ यंगा बिया मी बियो रे เมื่อลาเมื่อเราด่ากันรู้เห็นยมมาสิกลิกุสัยบีเนี่ยนายทำยังเนี่ยเราด่าบ้าไปหรือเมื่อลากับยามีเบี้ยวเลยเมื่อลาเป็นนี่เนี่ยเป็นพ่อป้าว่าเขามาเลยจะกูรู้สิรับบ่อาจารย์เบียร์เมื่อส่วนเราพากูไปพ่อป้ามีด่าเทียบีป้าพี่เราเลยมีด่าเรามาเลยป้าเรนี่กูเปลี่ยนเทียร์อะไรเมื่อลากูอามากันเต็มปีด่าลูกมาเอายังกับเบี้ยวรู้เมื่อลากับจีเนสวันเนี่ยเบี้ยวมาเลยอามาเบี้ยวลากูเมื่อลาหน้าเลยนี่ดูเว้ยทำไมแม่ไม่มีเบี้ยวมีเบี้
ထားပါပဲနောက်တစ်ခုပြောချင်တာကဘယ်ဘဝပဲရောက်ရောက်ဘယ်အချိန်ဤပဲရောက်ရောက်ဘာကိုပဲလိလာလိလာညှို့ချုံအားငယ်နေတာမဖြစ်ရဘူးရှင်သန်ထက်မြက်ပြီးအားရရှိနေရမယ်ရှင်သန်ထက်မြက်တဲ့အဖြစ်ကိုလည်းရယူရမယ်မအောင်ရင်ပြောချင်တာကဒါပါပဲလို့ဆိုလိုက်တယ်ဒီနောက်မှာအလုပ်ပြီးသွားပြီဖြစ်တော့ရုံးကန်တကားကိုအပြင်ကပိတ်ပြီးချက်ထိုးလိုက်တယ်အဲဒီနောက်သူတို့နှစ်ဦးကစက်ရုံပက်စီကိုရှောက်လာပါတယ်ဒီလိုရှောက်လာရင်ကမအောင်ရင်ကကဲမြက်လာရုံးကန်နဲ့သွားပြီးအလုပ်လုပ်ပြီးတော့မအောင်ရင်ကတော့မပြီးသေးဘူးဟိုဘက်ကမြက်တွေရိတ်ရအောင်မယ်လို့ဆိုတော့မြက်လာကအမအောင်ရင်အဲ့ဒီမြက်တွေကိုရိတ်ဖို့မြက်ကြီးကလားတွေငားထားပါတယ်အမရိတ်ဖို့မလိုဘူးလို့ပြောတော့မဟုတ်ဘူးမြက်လာရဲ့ကိုထွေးလေးကမနက်ကယုံလေးတွေဝယ်လာတယ်အဲ့ဒီယုံလေးတွေကိုကျွေးဖို့ရိတ်ရမှာမအောင်ရင်ကပြန်ပြီးပြောတော့မြက်လာကဒါကတော့တသက်အလုပ်ပူခိုင်းတာပဲလို့ဆိုတော့မအောင်ရင်လည်းမအောင်ရင်ကိုယ်တိုင်ကလည်းယုံလေးတွေကိုချက်တက်ပါတယ်ကိုထွေးလေးဝယ်လာလို့ကိုထွေးလေးယုံလို့ယူလိုက်ရင်တော့အခုလောမယ့်အလုပ်ကအပူခိုင်းနေတယ်လို့ဖြစ်တာပေါ့ဒီလိုမဟုတ်ဘူးမြက်လာရဲ့အဲ့ဒီကမြက်လာကအမအောင်ရင်ကအဲ့ဒီယုံလေးတွေကိုအမအောင်ရင်ယုံလို့ယူစားလိုက်တယ်ပေါ့ဒီလိုပြန်ပြီးမိတဲ့ကမဟုတ်ဘူးအဲ့လိုလည်းမယူဆဘူးကိုထွေးလေးယုံလေးတွေလည်းမဟုတ်ဘူးမအောင်ရင်ရဲ့ယုံလေးတွေလည်းမဟုတ်ဘူးသူတို့ဘာသာသူတို့ယုံဖြစ်နေကြတာဘသူယုံမှမဟုတ်ဘူးဒါပေမဲ့ယုံဖြစ်တော့လည်းမျက်စားဖို့လိုလာတယ်လောင်ရင်ထဲရောက်နေတော့သူတို့ဘာသာရှာပြီးမစားနိုင်ရှာဘူးအဲ့ဒီအတွက်မအောင်ရင်ကမျက်ရည်ပြီးမှကိုထွေးလေးအပူခိုင်းတာကိုလောက်တာမဟုတ်ဘူးကိုဘာသာကိုအခြေချနေနဲ့ဆောင်ရွက်ရတာမအောင်ရင်ပြောချင်တာကတော့ဒါပါပဲအဲ့ဒီလိုပြန်ပြောလိုက်ပါတယ်မျက်လာကစိုက်ယုံတင်းကိုဝင်သွားပြီမအောင်ရင်ကဘတ်စကားမတိုင်းကိုသွားပြီးဘတ်စကားနဲ့ဒါမွေရွှေခဲတာဘစ်ကွတ်ဆိုင်ကိုသွားပြီးဖြစ်ပါတယ်။အဲဒီဆိုင်ကိုရောက်တဲ့အခါမှာဆက်ရုံဝင်အတွင်းဝင်လိုက်တဲ့နေ့ပိုင်းနဲ့ဆက်ရုံဝင်ဆောင်ကအစားလုံသမားမန်နေဂျာဆုံးမအောင်ရင်ကြီးပြန်လာပြီးလို့ဝမ်းသာအားရအော်ရေးကြတယ်။အချို့သောလုံသမားတွေကမအောင်ရင်ကြီးကိုနမ်းကြတယ်။တချို့ကအသားညိုသွားတယ်လို့ပြောကြတယ်။တချို့ကသူတို့မှာပါလာတဲ့လက်ဘက်ကျင်းတုပ်တွေကြွေးကြတယ်။မအောင်ရင်ကသူတို့နဲ့စကားစမြည်ပြောပြီးတဲ့နောက်တရေဦးမျိုးရဲ့ရုံးခန်းကိုသွားရောက်ရှင်းလင်းရတယ်။တယောက်သောလုံသမားကမအောင်ရင်ကြီးကိုလက်ဖက်ဝယ်ပြီးတိုက်ပါတယ်။တယောက်သောလုံသမားကရင်းနှီးရန်ယူပြီးတယ်။မအောင်ရင်ကိုချစ်ကြတယ်အလုသမားတကူကဆိုရင်မအောင်ရင်ရေတရေသမီးမိမိကြီးကမတည့်လို့အလုဖြုတ်လိုက်လည်းမပူနဲ့ကျမတို့ကအားလုံးတယောက်တစ်ချက်စီဝိုင်းပြီးပြင်နေတော့ဒီလာကတတ်တော့များပါလေလို့ဆိုတော့ကြာရသူပေါင်းကဝါးကနေကြီးမောလိုက်ကြတယ်အခုလိုကြာရတာကျေးဇူးတင်ပါတယ်မအောင်ရင်ဒုက္ခိတာဖြစ်သွားရင်တော့မပြောတတ်ဘူးအခုလိုအကောင်ပဂရီကတော့ကိုကကိုလှုပ်ပါမယ်လို့မအောင်ရင်ကနှစ်သိမ့်စကားပြန်ပြီးပြောလိုက်ပါတယ်ညနေပိုင်းကိုရောက်တဲ့အခါမှာအိမ်ကြီးကိုပြန်ပြီးရောက်လာတယ်မျက်လာကလည်းမအောင်ရင်ကိုမြင်တော့မောင်ရည်စီကိုလျှောက်လာပြီးစကားစမြည်ပြောတယ်။ဒါပေမဲ့မောင်ရင်ကမျက်လာကိုသွားပြီးစာချက်ဖို့ပြောတဲ့အတွက်မျက်လာကလည်းသူ့ရဲ့အခန်းကိုပြန်သွားပါတယ်။အဲဒါလိုနေလာခဲ့တော့တလားကျော်ကျော်လောက်ကြာတဲ့အခါမှာမောင်ရင်နဲ့မျက်လာကလွန်စွာမှခင်မင်သွားကြတယ်။ဒီနေ့မှသူတို့နှစ်ဦးကအထယ်ဆက်ုံကိုအတူတူကလျှောက်လာကြတယ်။ဒီလိုလျှောက်လာရင်ကမျက်လာကအမအောင်ရင်ကိုတွေ့တဲ့လူတိုင်းကချစ်ကြတယ်နော်။တော်တယ်တက်တယ်လို့လည်းချီးကျူးကြတယ်။မျက်လာပြေသိပ်ပြီးအားကြတာပဲ။အဲဒါကြောင့်အမအောင်ရင်လိုဖြစ်အောင်ကြိုးစားမယ်လို့ဆုံးဖြတ်ထားတယ်လို့ဆိုတယ်။ဒီအခါမောင်ရင်ကပြုံးပြီးနင်းစီမန်းကြီးကပွင့်တဲ့ခါတိတ်ပြီးလှကြတယ်။ဘာကြောင့်အဲ့ဒီလိုလှကြတယ်လဲဆိုရင်သူတို့ကဂျာပန်နဲ့မတူလို့ပဲ။ဂျာပန်နဲ့တူအောင်လည်းသူတို့မကြိုးစားကြဘူး။ရေကန်ထဲမှာပွင့်နေတဲ့ဂျာတွေကလည်းလှကြတာပဲ။ဘာကြောင့်အဲ့ဒီလိုလှကြတယ်လဲဆိုတော့အဲ့ဒီဂျာပန်တွေရဲ့တခြားပန်းတွေဘယ်လောက်လှနေတယ်ဆိုတာကိုမကြားဘူးကြဘူး။ပြီးတော့တခြားပန်းတွေလှတယ်လို့လှအောင်လုပ်မဟဲလို့လည်းမကြိုးစားဘူး။ဒါကြောင့်ဂျာပန်တွေကဂျာပန်တွေလိုပဲလှနေကြတာ။တဘာဝတရားကြီးမှာရှိတဲ့တဘာဝအရာတွေအားလုံးသူ့ပုံစံနဲ့သူလှနေကြတယ်။ဘာကြောင့်လဲဆိုတော့နင်းစီဘန်းကလည်းဂျာပန်နဲ့ပူပြီးလှအောင်မလုပ်ဘူး။ဂျာပန်ကလည်းနင်းစီဘန်းနဲ့အလှမပြိုင်ဘူးအနိုင်ရအောင်မကြိုးစားဘူးအဲ့လိုမပြိုင်သူလို့အတူလည်းမခိုးဘူးတူအောင်လည်းမလုပ်ဘူးအဲ့ဒီချက်ကိုစဉ်းစားဒါကြောင့်မင်းကဘသူကမှလည်းမပြိုင်နဲ့ဘသူနဲ့မှလည်းတူအောင်မလုပ်နဲ့ဘသူဖြစ်အောင်ဆိုပြီးတော့လည်းမလုပ်နဲ့မင်းဘာကိုပဲလုပ်လို့အဲ့လိုလုပ်ခဲ့ရင်လုပ်ခဲ့သမျှဒုက္ခလိုမှတ်ပြီးတော့မင်းကမင်းပဲအခြားတယောက်မဖြစ်နိုင်ဘူးတကယ်လို့ရမှာကမျက်လာကမအောင်ရင်ဖြစ်အောင်လုပ်ရမှာမဟုတ်ဘူးမျက်လာကမျက်လာပဲဖြစ်အောင်လုပ်ရမှာနင်းစီဘန်းကဂျာပန်ဖြစ်အောင်မလုပ်ဘူးဂျာပန်ကလည်းနင်းစီဖြစ်အောင်မကြိုးစားဘူးမအောင်ရင်ပြောချင်တာကတော့ဒါပါပဲမောင်ရင်ကဆိုးပါတယ်မျက်လာကတော့ဟုတ်ကဲ့လို့သာပြန်ပြီးဖြေနိုင်တော့တယ်ဒ
ီလိုနဲ့ပဲသူတို့နှစ်ဦးကစကားတပြောပြောနဲ့အထယ်ဆက်ကိုရောက်သွားကြတယ်ဆိုင်ကိုရောက်တော့မက္ကလမားကဒီနေ့မောင်ရင်ကြီးလာမယ့်နေ့ဆိုတာကျမတို့သိတယ်ထားကြောင့်၃ယောက်သားတိုင်ပင်ပြီးဟင်းနေတမင်းနေအပူထဲလာတယ်ထမင်းစားမယ်နော်လို့ဆိုတယ်ဒီကံမောင်ရင်ကသူ့ရဲ့လွယ်ရည်အတွင်းကခြိုင်ကလေးတစ်လုံးကိုထုတ်ပြီးမက္ကလမားလက်ကိုပေးလိုက်ပါတယ်မက္ကလမားကခြိုင်ကိုလှမ်းယူရင်းကဘာဟင်းနေလေမောင်ရင်ရဲ့အဲ့လိုမျိုးတော့မောင်ရင်ကဟင်းမဟုတ်ပါဘူးဟဲ့တို့ပြီးစားဖို့တို့စရာတွေပါရဲရွရွဲ့ငါပြောဘူးဘူးဒီပြုတ်ချောင်ရှာသည်လို့ပြောတော့အတော်ပဲတော်ပဲကျမကငါပြီးတောင်းကောင်းကောင်းလှုပ်လာတယ်ထမင်းကတော့စားလို့မိမိပဲမက္ကလမားကအဲ့ဒီလိုအားရပါးရပြောပါတယ်တို့ကြီးပဲမဟုတ်သေးဘူးတန်းပေါင်ကလည်းတညလုံးမအိပ်ပဲနဲ့ဖားရီရှာနေတာအလုသမားမိဖို့မှာဖားသားစီပြန်ချက်နေလေရဲ့အဲ့ဒီလိုမောင်ရင်ကပြောလိုက်တယ်မောင်ရင်ကတတိယရုံငန်းကိုရှင်းလင်းတယ်ထမင်းစားတဲ့အခါမှာစက်ရုံအရေးမြေကြီးပေါ်မှာဝိုင်းပွဲပြီးတော့မောင်ရင်နဲ့မက္ကလမားတို့လူစုကထမင်းစုပြီးစားကြပါတယ်သူတို့ကိုမြင်ရတာကလုံယုံကိုလှုပ်ဆင်းလာကြတာနဲ့မတူဘဲနဲ့ပြောပွဲစားထွက်လာသူတို့ရှိတော့တယ်။ဒါကြောင့်သူတို့ရဲ့ထမင်းဝိုင်းကိုမြည်တွေ့သွားလို့တိုင်းကပျော်စရာကြီးမိန်စရာကြီးဟာအဲ့ဒါလိုပြောဆိုရေးရွတ်သွားကြပါတော့တယ်။တနေ့မှာတော့မောင်ရင်ကတရေရဲ့အိမ်ကြီးရဲ့ခြံဝှမ်းမှာပေါက်ရောက်နေတဲ့မြက်တွေကိုပေါက်ထူးနဲ့ရှက်ပေါက်နေတယ်။ဒီအချိန်မှာအချံပြက်ဘက်မှာကလေးနှစ်ယောက်ကဂျင်ပေါက်တန်းကစားနေတယ်။ဒီကလေးနှစ်ယောက်နဲ့တယောက်သောကလေးကတတိကတော်ဒေါခင်မမရဲ့အတူကလေးမိုက်ကယ်ဆိုသူဖြစ်ပါတယ်။မိုက်ကယ်ကကြောက်ပိတ်ရတဲ့မှာဒီအိမ်ကြီးကိုလာရောက်နေတိုင်းတယ်။ကျန်တဲ့ကလေးတရားကတော့ကရရချန်ကဆပြဆက်ယုံပိုင်ရှင်ဦးမြခင်ရဲ့သားမောင်ကွန့်ပါသူတို့အချင်းတွေကိုမြေပြင်ပေါ်မှာပေါက်ချပြီးဂျိုးနဲ့ပတ်လို့မြောက်တင်ကလက်နဲ့ဖမ်းရတယ်။ဗဇက်ကလည်းစို့လို့អော်ကြတယ်။နောက်ကြတဲ့သူကချင်းကိုချပေးရတယ်။အရင်စို့နေတဲ့သူကအဲ့ဒီချင်းကိုမိမိရဲ့ချင်းကတန်ချွန်နဲ့ထုတ်ခွင့်ရတယ်။မောင်ကွန့်ချင်းခံအလဲရောက်တဲ့အခါသူ့ရဲ့ချင်းကိုချပေးတယ်။မိုက်ကယ်ကသူ့ရဲ့ချင်းနဲ့ထုတ်တယ်။မိုက်ကယ်ချင်းခံအလဲရောက်တဲ့အခါမှာတော့မိုက်ကယ်ကသူ့ရဲ့ချင်းအကောင်းကိုချမပေးဘဲနဲ့အပေါ်ယူလာတဲ့ချင်းဟောင်းကိုချပေးတယ်။အဲဒီကမောင်ကွန့်ကဒီလိုမလုပ်ဘူးကန့်ကွက်တယ်သို့တော်လည်းမိုက်ကယ်ကဇွတ်လုပ်တယ်ဒါကြောင့်မောင်ကွန်းကမကစားတော့ဘူးဆိုပြီးတော့မှရက်ပလိုက်တယ်အဲဒီကမိုက်ကယ်ကမောင်ကွန်းရဲ့ပကုံးကိုလက်နဲ့ဆောင့်တွန်းလို့ဟဲ့ကောင်တတိရှိလားလို့မေးလိုက်တယ်ငါးတယောက်တည်းမဟုတ်ဘူးတစ်မျိုးလုံးတတိရှိတယ်ဘာကြောင့်လဲသိလားမြန်မာအစ်စ်ဖြစ်လို့ကငါအဖေလည်းမြန်မာငါအဖိုးလည်းမြန်မာငါလည်းမြန်မာမောင်ကွန်းကပြန်ပြီးပြောတော့မိုက်ကယ်ကတတိရှိရင်ချမလားလို့မေးပြန်တယ်ရပါတယ်ဒါပေမဲ့ငါကတော့စပြီးမချဘူးမင်းငါကိုလာထင်တော့ချမယ်မောင်ကွန်းကပြန်ပြောတယ်အဲဒီကမိုက်ကယ်ကမောင်ကွန်းမျက်နှာကိုလက်သီးနဲ့ထိုးတယ်မောင်ကွန်းကလည်းပြန်ပြီးထိုးတယ်။ဒီကမိုက်ကယ်ကသဲတွေကိုကောက်ပြီးမောင်ကွန်းရဲ့မျက်လုံးကိုပတ်လိုက်တယ်။မောင်ကွန်းကသဲတွေဝင်သွားတော့မျက်လုံးကိုပုတ်တက်နေစဉ်မိုက်ကယ်ကမောင်ကွန်းကိုလက်သီးနဲ့အဆက်မပြတ်ထိုးပါတော့တယ်။ဒီအဖြစ်ပြက်ကိုမောင်ရင်ကအစာဆုံးတွေ့မြင်နေရတယ်။ဒါကြောင့်ပြေးထွက်လာပြီးမိုက်ကယ်ကိုဆွဲထားလိုက်တယ်။မိုက်ကယ်ကလည်းရုန်းကန်နေဗဇက်ကလည်းလှော့ဆက်မှာခမရဘာဖြစ်လို့ဆွဲထားတာလဲ။ဒီလိုပြောပြီးမှမောင်ရင်ကမလို့သေးဘူးဆွဲမြဲဆွဲထားတယ်။မိုက်ကယ်ကလည်းရုန်းလို့မရတဲ့အခါမောင်ရင်ကိုမကြောက်မနာသာဆဲပါတော့တယ်။မောင်ရင်ကမိုက်ကယ်ကိုရိုက်ချလိုက်တယ်။မိုက်ကယ်လည်းအော်ငူပါတော့တယ်။ဒါကြောင့်ရုပ်တည်းတည်းဖြစ်လို့ချန်နှချန်ကလူကြီးတွေထွက်ချလာတယ်။တပတ်ချန်ကဆက်ပြသတိဦးမြခင်နဲ့သတိကတော်ပါထွက်လာတယ်။မိုက်ကယ်ရုဘတ်ကဒေါခင်မမနဲ့သူ့ရဲ့သမီးကြီးဒေါ်မိမိကြီးပါထွက်လာပါတယ်။ဒေါခင်မမကမောင်ရင်ကိုဟဲ့အောင်ရင်ဘသူကလွန်လာလဲလို့မေးတော့မောင်ရင်ကမိုက်ကယ်လွန်လာပေါ့ကစားတဲ့နေရာမှာလည်းညစ်တယ်။ရံဖြစ်တဲ့နေရာမှာလည်းညစ်တယ်လို့ဆိုတယ်။မောင်ကွန်းရဲ့ဖခင်ဦးမြခင်ကပြုံးတယ်။မောင်ကွန်းရဲ့မိခင်ကတော့မောင်ကွန်းမျက်လုံးနဲ့ဝင်နေတဲ့သဲတွေကိုထုတ်ပေးတယ်။ဒီအချိန်မှာမိမိကြီးကမိုက်ကယ်ငိုရတဲ့အကြောင်းကိုမေးမြန်တော့မောင်ရင်ကသူ့ကိုရိုက်ချောင်းတိုင်တန်းပါတယ်မိမိကြီးကလည်းအသားဆက်ဆက်ထုံတဲ့အထိဓောပွားသွားတယ်ဒါကြောင့်ဟဲ့အောင်ရင်နင်းကမိုက်ကယ်ကိုဖားချောင်းရိုက်ရတာလေလို့ထုံးနေမုန်းနေမိတယ်မတရားသဖြင့်လှုပ်နေလို့ဆွဲထားတာပါမောင်ရင်ကအေးအေးဆေးဆေးပဲဖြေတယ်မိမိကြီးကပိုလို့ဒေါသဖြစ်သွားတယ်ဟဲ့အစီကံမမိုက်ကယ်ကနင်းသခင်ရဲ့အတူအရင်းပဲဦးမျိုးဒေါခင်မမတို့တူဆိုတာကိုမေးသွားပါလားမိမိကြီးကလက်ညှိုးတစ်ကောင်ကထိုးပြီးပြောတယ်ဒီမှာမိမိကြီးငါအစီကံမဟုတ်ဘူးငါကအလုပ်သမားအစီကံဆိုတာကအရှင်စီသမ ्या ကိုခံနေမဲ့သူငါကလောက်တမလာကရလို့အလုပ်လုပ်နေတာမချိနဲ့လောက်ဖြုတ်ခွင်းတော့ရှိတယ်ဆဲခွင်းမရှိဘူးမိမိကြီးယူဆတယ်လို့အစီကံလို့ယူဆရင်အစီကံပေါ့ဒါပေမဲ့အစဲခံတော့မဟုတ်ဘူးမောင်ရင်ကဒိုးတော်တော်ပြန်ပြီးပြောလိုက်တော့တပတ်ချန်ကဦးမြခင်ကပြုံးပြီးခေါင်းတဆက်ဆက်ငိမ့်လို့လေးစားတယ်လို့ဆိုပြီးခြံတွင်းကိုဝင်သွားတယ်မိမိကြီးကဒေါသထွက်လို့ခုံနေတော့တယ်ပြီးတဲ့အခါသူကမိခင်ဘက်ကိုလှည့်လို့မာမီကြီးစန်းကြီးစန်းမာမီနဲ့ဒေဒီကိုတော့မှမိုက်ကယ်ကိုရိုက်တယ်လို့ရိုက်မိတဲ့အဲ့လိုဆိုလိုက်ပါတယ်တော်ကင်မမကလေးမျက်နှာကိုမေ့ရွေ့လို့ကာလာပြောင်းပြန်သမီးပြောမနေနဲ့တော့ညီဒယ်ဒီကမျက်နှာသာပေးထားတော့လေအဲ့တလောက်တော့ရောင်းတက်ပါပဲဒါလို့ဆိုပြီးတော့မှမြေကြီးကိုခြေထောက်နဲ့စောင့်ပြီးခြံအတွင်းကိုဝင်သွားပါတယ်မိမိကြီးကမိုက်ကယ်လက်ကိုဆွဲလို့ဝင်သွားတယ်မိုက်ကယ်ကမောင်ရင်ဘက်ကိုလှည့်ပြီးလက်သီးထောင်ပြသွားတယ်မောင်ရင်ကပြုံးတယ်အထက်ပါပြပြတွေဖြစ်ပွားပြီးဆယ်ရက်လောက်ကြာတဲ့အခါမောင်ရင်ကခုံမနဲ့တရံဝင်ရန်ဈေးကိုသွားပါတယ်လမ်းမှာဦးမြခင်ရဲ့ကားနဲ့တွေ့တယ်ဦးမြခင်ကကားကိုမောင်ရင်ဒီကိုရက်စီပြီးမောင်ရင်မုံဖိုးလို့ဆိုပြီးယာတန်တရွတ်ထုတ်ပြီးတယ်။ဟုတ်ကဲ့မယူပါရစေနဲ့။ကျမမုံမစားတတ်ပါဘူး။မောင်ရင်ကပြန်ပြောတော့ဦးမြခင်ကပြုံးတယ်ပြီးတဲ့အခါမောင်ရင်ကတိတ်ရိုးပြီးတိတ်ဖြောင်းလာကူ။အင်ရှင်ကမတရားနှိပ်စက်တော့အငဲကိုပြောပါ။အငဲကူညီဖမယ်လို့ဆိုတယ်။
ဟုတ်ကဲ့တို့ကမနှိမ့်ဆက်ဝင်ပါဘူးအဲ့လိုနှိမ့်ဆက်လို့လည်းမရပါဘူးမောင်ရင်ကပြောတော့ဦးမြခင်ကလေးစားတယ်လို့ပြောပြီးထွက်သွားပါတော့တယ်မောင်ရင်ကလည်းတစုံတရာကိုလေးနဲ့စဉ်းဆိုင်ကအိမ်ကိုပြန်လာတယ်အိမ်ကိုရောက်လို့နောက်ပြေးလို့တမတန်းရကိုသွားတော့မြက်လာကအမအောင်ရင်မိုက်ကဲကိုသွားရိုက်တယ်ဆိုဒီကောင်လေးကိုတည်းအလုံးကပူးမုတ်ထားတာဘာဖြစ်လို့သွားရတဲ့လေလို့ဆွေးနေလေတန်းနဲ့မေးတယ်ဒီလိုမြက်လာရင်ဆုံးမလိုက်တာပါထောသားမပါဘူးရရုံတက်တက်ရိုက်လိုက်တာလိုအပ်လို့ရိုက်တာပေါ့ကွယ်မောင်ရင်ကဆိုးတယ်ဦးလေးနဲ့အန်တီပါကိုရိုက်အောင်မယ်ဆိုမြက်လာကဆွေးတကြီးမိတယ်ဒီလိုအသေးပဲမျိုးမဟုတ်ဘူးမိမိကြီးကနားမလည်လို့ပြောပြတာလိုအပ်ရင်ပါမစိုးမောင်ရင်လုံမယ်ဆိုတာရှင်းပြတာမလိုအပ်ရင်ကိုချင်အောင်နဲ့မှလာပြီးပြန်နေတဲ့ချင်းကိုတော့ထမရိုက်ဘူးလိုအပ်မယ်ဆိုတော့တင်မင်းရဲ့နှာခမ်းမွေးကိုတပင်းချင်းနှုတ်ပလိုက်မယ်အဲ့ဒါကအမရဲ့သဘောထားပဲမောင်ရင်ကအဲ့ဒါလို့ဆိုတော့နှာခမ်းမွေးပဲနှုတ်နှုတ်စပင်းမွေးပဲနှုတ်နှုတ်အလောက်ကတော့ပြုတ်တော့မယ်မြက်လာကညင်းညူလိုက်တော့မောင်ရင်ကဒီမှညီမလေးအလောက်ကချက်ချင်းပြုတ်လို့မရဘူးဖြုတ်ချင်ရင်အလောက်ရှင်ကတလားချိုတင်အသိပေးရတယ်အမကထွက်ချင်လဲသူတို့ကိုတလားချိုတင်အသိပေးပြီးမှထွက်လို့ရတယ်လို့ဆိုပါတယ်အမကြီးကတော့ဘာမှမပူသလိုပဲအမြဲတမ်းတည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းပဲမျက်လာကဆိုတယ်အော်ဒါကဒီလိုပါကွက်အမကအားလုံးကိုလွတ်ချထားတာလွတ်ချတာမဟုတ်ဘူးအဲ့ဒီလိုလွတ်ချထားတယ်ဆိုတော့ဘာမှသိမ့်ပိတ်မထားဘူးအဲ့ဒီလိုသိမ့်ပိတ်မထားတော့အမမပျောက်ဆုံးစရာဘာမှမရှိဘူးဘာမှမရှိတော့ဘာမှမပူရတော့ဘူးပေါ့မပူတော့အေးချမ်းတာပေါ့မျက်လာရဲ့မအောင်ရင်ပြောချင်တာကတော့ဒါပါပဲအဲ့ဒီလိုမအောင်ရင်ကအေးချမ်းစွာနဲ့ပြောပြလိုက်ပါတယ်တနေ့မှာတော့မောင်ရင်ကရှူခဲတဲ့ဆက်ရုံဝင်းကြီးတွင်တတိဥမျိုးရဲ့ရုံကန်ကိုရှင်းလင်းနေတယ်။အဲဒါလိုရှင်းလင်းပေးပြီးတဲ့နောက်ဆက်ရုံရဲ့ဘေးမှာသမင်းစုစားနေကြတဲ့မကလမတန်တန်မမျက်လမခင်သိန်းနဲ့တန်းမောင်တို့စီကိုသွားရောက်တယ်။အဲဒီကနှုတ်သွဲအာသွဲနိုင်လာတဲ့မကလမကအမလီမောင်ရင်ရဲ့မြ мян တတိမကြီးဖြစ်ပြီးရှူခဲတဲ့ဆက်ရုံကြီးကိုဝယ်စမ်းပါပြီးတော့ကျမတို့အပန်းဖြေဖို့သမင်းစားဖို့တန်ရလေးတခုစောက်ပေးပါ။ဒီတတိကတော့စောက်ပေးမယ့်ပုံမပေါ်ဘူးလို့ဆိုတော့တန်းမောင်ကလည်းမောင်ရင်ကြီးကတော့စက်သတိဖြစ်ဖို့နေနေတာအိမ်ပေါ်အလုပ်တော်မှာပြုတ်တော့မယ်ဒီနေ့ကုံလာနဲ့အလုပ်ဖြုတ်ပြစ်မယ်လို့သတိသမီးမိမိကြီးကပြောနေတယ်အဲ့ဒါကိုလည်းစဉ်းစားအောင်တော့ဆိုရင်လည်းလီတန်နဲ့အဲ့ဒါလိုပြောတော့မောင်ရင်ကသူ့ဘေးမှာဝင်ထိုင်ရင်းကမပူစမ်းမှလည်းတန်းအောင်ရင်အလုပ်ဖြုတ်တဲ့နေ့ကစားပြီးချမ်းသာတဲ့နေ့ပဲငါအလုပ်ဖြုတ်ပြီးမကြခင်မှာနေ့ကိုစားပြီးအလုပ်ခတ်မယ်ခါမမှုပဲကလမကိုလည်းအလုပ်ခတ်မယ်ထမင်းချက်ဖို့ပဲတန်းတန်းကဈေးဝယ်ရမယ်ခင်သိန်းကပကန်းဒီဦးရီဆေးရကြောရမယ်မြက်လာကငွေခံရမယ်လို့ဆိုတော့အားလုံးကတော့ထောင်းစီနေပြီမောင်ရင်ကဘာလုပ်မှလဲတန်တန်ကမေးတော့မောင်ရင်ကငါကဖူထိုးမယ်ဒီလိုပြောတော့အားလုံးကဝိုင်းပြီးရီကြတယ်နင်တို့ဘာကြီးကြလဲအကီးတဲ့ထိုးမယ်လို့ပြောတာမောင်ရင်ကထပ်ပြီးပြောတော့ကလမကမန်းအောင်ရင်တော့မသိဘူးကျမတို့အိမ်သားကဥရှိရင်ဆိုတဲ့လူဖူထိုးလိုက်တာရတဲ့အမွေကြီးကုံသွားတယ်တိုက်တလုံးပြုတ်သွားတယ်လို့ဆိုတော့အချမ်းတဲ့လူတွေကလည်းရီမောလိုက်ကြတယ်ဒီကဒရိုင်ဘာတန်းမောင်ကကြံကြီးစီရမောင်ရင်ရဲ့အကီးတဲ့ထိုးရမယ်လို့ထားပါတော့လေခင်ဗျားကကျတို့ငါရောက်ကိုအလုပ်ပေးထားမယ်ဆိုတော့ဘာလို့ရှိလို့လဲလို့မေးတဲ့အခါမောင်ရင်ကထမင်းဆိုင်ဖွင့်ပြီးတော့မှထမင်းရောင်းရမှာပေါ့ဒုံးတတိပြန်ပြီးဖြီးပါတယ်မောင်ရင်မောင်ရင်အတော့ကိုစိတ်ကူးရင်တာပဲကူထမင်းဆိုင်ဖွင့်နေဆိုတာလူတွေများမှတ်နေလားဆိုင်ဖွင့်ဖို့အခန်းကြက်ကြက်တခုကိုတိတ်နေချီပြီးပြရတာခင်ဗျားမပတ်စံဘယ်လောက်များရှိလို့လဲတန်းမောင်ကပြန်ပြီးမေးလိုက်တယ်ရန်ကုန်မြို့ထဲမှာဆိုရင်တော့ဟုတ်တာပေါ့တန်းမောင်ရင်ငါကရန်ကုန်မြို့ထဲမှာဖွင့်မှာမှာမဟုတ်ပဲရန်ကုန်ကနေမိုင်30ဝေးတဲ့မော်ဘီမြို့အဲ့ဒီမော်ဘီမြို့ထဲကနေပြည်ရန်ကုန်သွားတဲ့ကားလမ်းကြီးကဖြတ်သွားတာငါဖွင့်မဲ့ဆိုင်ဆိုတာကမော်ဘီမျိုးလေခေါမှလည်းမဟုတ်ဘူးအဲ့ဒီမော်ဘီမျိုးအစွန်ကားလမ်းဘေးမှာဖွင့်မှာအဲ့ဒီမှာကမြေခွက်တွေဈေးပေါ်တယ်မဝယ်နိုင်တော့ငှားလို့ရတယ်ဝယ်နိုင်တော့မှအပိုင်ဝယ်လိုက်မှတမ်းမောင်ကြီးမောင်ရင်ကပြန်ပြီးပြောတယ်အဲ့ဒီမျိုးအစွန်တလောက်ခေါင်းတဲ့နေရာကခမည်းဆိုင်ကိုဘသူကထမင်းလာစားမလဲတမ်းမောင်ကမေးတယ်ဟဲ့မျိုးတွေကလူကတော့ဘယ်ကလာပြီးစားမလဲပြည်ရန်ကုန်မောင်းနေတဲ့ကားတွေကတော့လာစားမှာပေါ့ကုန်တင်ကားတွေလည်းရှိတယ်ကြီးတဲ့တင်ကားတွေလည်းရှိတယ်မောင်ရင်ကပြန်ပြီးပြောပြတယ်ဒီလိုစကားပြောကြပြီး3လလောက်ကြာတဲ့အခါတရေဦးမျိုးရဲ့တမီးမိမိကြီးကမောင်ရင်ကပြီးပိုင်းအလုပ်ဖြုတ်လိုက်ပါတော့တယ်။မောင်ရင်ကမော်ဘီမှာတော့ရေးပြူနဲ့သွားရောက်နေထိုင်ခဲ့တယ်။အဲ့လိုနေထိုင်ရင်မော်ဘီကပြီးဘက်ကိုထွက်တဲ့ကားလမ်းရဲ့နဘေးမှာရှိတဲ့တီယိုပင်တည့်ရပင်ဝဘိုးဝါးပင်နေတဲ့အုံဆိုင်ညှို့မိုင်းနေတဲ့သုံးရီကားလောက်ကျန်ဝင်တဲ့ခြံကြီးတစ်ခြံကိုနှစ်ချုံနဲ့ငှားလိုက်တယ်။ဒီလိုငှားရမ်းပြီးတဲ့နောက်လို့သမားတွေငှားရမ်းပြီးခြံကြီးကိုအောက်ခြေတွေရှင်းလင်းပလိုက်တယ်။မတူညီတဲ့နေရာတွေကိုမြည်ညှိပလိုက်တယ်။ပြီးတဲ့ကခြံရဲ့အနောက်ဘက်လေခွင်းနဲ့ဆက်နေတဲ့နေရာတွေမှာအင်သာဆောက်ဖို့အတွက်ကျွေးနေတဲ့တူးတယ်။ပြီးတဲ့ကတော်သစ်တွေနဲ့အင်သာဆောက်တယ်အင်းသားကနှစ်ဘက်ဖြစ်တယ်တစ်ဘက်မှာ3လုံးပါတယ်အခြားတစ်ဘက်မှာ3လုံးပါတယ်တစ်ဘက်ကမိန်းမတွေအတွက်ဖြစ်ပြီးခြေနဲ့တစ်ဘက်ကယောက်ျားတွေအတွက်ပါရေရင်းနဲ့တွင်တူပြီးတော့မှဝါမောင်းတက်တက်ဆင်ထားတယ်ဒီနောက်ကအလွန်ကြီးမားတဲ့ဒဲဝိုင်းကြီးကိုထိုးပြန်တယ်အဲ့ဒီတဲမှာတော့ဝါစပွဲကုန်ကြီးဝါထိုင်ကုန်ကြီးကိုဝါကင်ကျွဲကျင်တဲ့သူကိုပြုတ်လို့စီခဲ့တယ်ခြံရဲ့တောင်းကျဉ်ကျဉ်နေရာမှာမိဖို့ဆောင်တဲကြီးတလုံးကိုစောက်တယ်အဲ့ဒီနောက်လူနေဖို့အတွက်ခြေရရှိတဲကြီးတွေထိုးတယ်အလုံးစုံပြီးတဲ့အခါမှာထဲဦးဒန်ဦးစွန်ပကံခွဲတို့ဝဲတယ်မအောင်ရဲ့လုံးစုံမှုကြောင့်ကလမမခင်သိတန်တန်မျက်လာတို့အလုတ်ကထွက်ခဲ့ကြတယ်ဒရိုင်ဘာတန်းမောင်တယောက်သာကြံခဲ့တယ်ဦးကပကန်းဒီကိုမခင်သိန်းကိုတင်းဆဲဖို့တောင်းပေးတယ်ခြေရည်ပြုတ်ရည်တာဝန်ကိုကလမနဲ့တို့ရွေးပြူကတောင်းဝင်ယူရတယ်တန်တန်နဲ့မျက်လာကစပွဲထူရတယ်မျက်လာကစပွဲထူအလုတ်တောင်းဝင်ပြီး
ငွေစင်းကိုင်းတဲ့တာဝန်ကိုပါယူရတယ်။မိုးချုပ်လို့ဆိုင်သိန်းတဲ့အခါမှာတော့ငွေတွေကိုဒေါ်ရီပြူကိုအပ်ရတယ်။နောက်တစ်နေ့ဈေးဝယ်ဖို့အတွက်ဒေါ်ရီပြူစီကငွေထုတ်ရတယ်။အဲ့ဒီနောက်တော့မအောင်ရင်ကတိုက်ကြီးဘက်မှာရှိတဲ့မိုးဆိုးတွေနဲ့လှမ်းပြီးဆက်သွယ်ရတယ်။ဂျီဆက်ဖွက်ပရက်ယုံခါရသမျှဝယ်မှာဖြစ်တယ်လို့အကြောင်းကြားတယ်။ဒေါ်ကောင်ရဲ့တည်ဂျူရီကိုတော့မှဝယ်မှာဖြစ်ကြောင်းအကြောင်းကြားလိုက်တော့မိုးဆိုးတွေကလာရောက်ကြပါတယ်။ဒါကြောင့်မအောင်ရင်တဲဝန်ကြီးတွင်မှာဒေါ်စိတ်တည်ဒီဝဘုံနေတည်ဒီတမင်ဂျူရီပြောင်းဂျူရီတော်စိတ်ဂျူရီချိန်ထားတာကိုတွေ့ရတယ်။ဒါပြမအောင်ရင်ကပကြီးစရာတဝူးစီကိုသွားရောက်ပြီးတံပြားပေါ်မှာမုတ်ဆိုးကြီးတူတော်လိုက်လို့ပြန်လာပုံကိုစီစီနဲ့ရေးခိုင်းပါတယ်။မုတ်ဆိုးရဲ့လက်ထက်မှာဓူလေးတစ်လက်ပါတယ်။ပခုံးတက်မှာတောင်စိတ်အသေးကောင်ကြီးတစ်ကောင်ကိုထမ်းထားပါတယ်။ဒီပုံကြီးကိုမအောင်ရင်ကဆန်ရှိကားလမ်းမှာထောင်ထားတယ်။ဒါပြင်မုတ်ဆိုးကျော်ထမင်းဆိုင်ဆိုတဲ့စာတန်းကိုရေးလို့လေဆိုင်ကိုညွှန်ပြထားတယ်။မအောင်ရင်ကဆိုင်မဖွင့်မီတလားလောက်ကပဲအသည့်မိတ်ဆွေတွေကိုဖိတ်ခေါ်ပြီးချက်ပြုတ်ကျွေးမွေးခဲ့တယ်။သူ့ရဲ့ဆိုင်မှာအလုပ်လုပ်တဲ့သူတွေကြွန့်ကျင်စွာနဲ့ချက်နိုင်ကြွန့်ကျင်စွာနဲ့စပွဲထူးနိုင်မှသာမုတ်ဆိုးကျော်ထမင်းဆိုင်ကိုဖွင့်ခဲ့ပါတယ်။သူရဲ့ဆိုင်မှာဖွက်သားစီပြန်ပြက်ကင်မှာရတယ်တော့ဝက်သားကိုအိမ်ဝက်သားပါရတယ်မောင်ရဲ့ဆိုင်မှာမက်ဆလာကိုသုံးပြုခဲ့တယ်ဇပလင်ချင်းတွေကိုနန်းနေသုံးခဲ့တယ်လက်ဆက်တဲ့အသားတွေကိုစားရတာကြောင့်သဘောကျကုန်တယ်ခီးတယ်တွေကအခြားနေရာတွေမှာထမင်းစားဖို့ကားရပင်းမစင်းကြပဲနဲ့မုတ်ဆိုးကျော်ထမင်းဆိုင်ကြပါပြီရက်ပြီးပါလို့ပြောကြတယ်ဒါကြောင့်မောင်ရဲ့မုတ်ဆိုးကျော်ထမင်းဆိုင်ကနေချင်းညချင်းအောင်မြင်သွားပါတယ်အလကားတဲ့ရင်းနှီးချက်ကိုဖြစ်ကြတဲ့ဆံမလုပ်ဘဲနဲ့တောက်ကောင်းစီမံနေနှစ်လလောက်ကြာတဲ့ခါမှာမောင်ရင်ကပြင်ကာသွမှုနဲ့ဖိုးယုံလေးတယုံဆောက်ပြီးအဂရဆရာစီမှာဖိုးထုံးကြီးကိုတင်လို့အဲ့ဒီအဂရဆရာကိုငွေကြီးလုံလောက်ပူဇော်ပြီးလမ်းခွဲလိုက်ပါတယ်ဒီလိုလမ်းခွဲပြီးတဲ့နောက်တခါကဒေါ်ဒွေးပြည့်စီကိုအံ့နှံထားတဲ့ပစ္စည်းကိုမုတ်ဆိုးကျော်ချန်အတွင်းရှိသူ့ရဲ့နေအိမ်ကိုရွှေ့ပြောင်းလိုက်တယ်ဆိုင်မှာတနေ့တနေ့ရောင်းကောင်းလာတာကြောင့်အလုပ်သမားတွေတူးချက်ခံထားရတယ်ဒီလိုသမားတွေကချားလို့တမဟုတ်ဘဲနဲ့တတိဥမျိုးရဲ့ဆက်ယုံတွေကလုပြုတ်ခဲ့တဲ့အလုပ်သမားတွေသာဖြစ်ပါတယ်မုတ်ဆိုးကြီးကအတော့ကိုဟန်ကြလာပြီးနောက်ဆိုရင်ဥမျိုးရဲ့ရွှေခဲချက်တူကြီးကိုပိတ်ချတော့မယ်ထင်တယ်အလုပ်သမားတွေကမကြခဏပြောတတ်ကြပါတယ်မောင်ရင်မုတ်ဆိုးကျော်ထမင်းဆိုင်ကထမင်းစားပြီးသူတွေကိုရာသီလိုက်ပေါ်တဲ့အသီးနဲ့တွေကိုအခမဲ့ချကျွေးတယ်။မောင်ရင်ထမင်းဆိုင်မှာထူးခြားတဲ့အချက်ကတောက်ရည်အလွန်တန့်ပြီးတော့မှပေါ့ချင်းခံခြင်းမရှိလွန်စွာမှတောက်လို့ကောင်းခြင်းပါ။မောင်ရင်ကဘူးသီးကြောင့်ရေဘူးကလေးတွေမှာရေဖြစ်ပြီးထမင်းစားသူတွေကိုလက်ဆောင်ပေးတယ်။ဒါကြောင့်မောင်ရင်ဆိုင်ကိုမုတ်ဆိုးကျော်ဆိုင်ဆိုပြီးလကောက်တချို့ကဘူးသီးကြောင့်ဆိုင်ဆိုပြီးလကောက်တချို့ကဘူးသီးကြောင့်ရေဘူးဆိုင်ဆိုပြီးလကောက်ခေါ်ကြတယ်။မောင်ရင်ကဂျကားလေးတစ်စီးဝယ်ထားတယ်။အဲ့ဒီဂျကားရဲ့နောက်မှာထွေလာလို့ခေါ်တဲ့နောက်ဆက်တွဲလေးပါပါတယ်။အဲ့ဒီနောက်တွဲလေးကဈေးဝယ်ရာမှာအလွန်သုံးဝင်တယ်မောင်ရဲ့ဆိုင်မှာနမေကြီးတဲ့ဟင်းဒီကဒေါ်ကြသာအရေးတောင်းရင်ငရက်ဆက်လို့ဟင်းဘူးတီတို့ငလေပန်းအချင်းစီပြန်ဆက်သားငရုတ်တိလေးစီကွယ်ဂျီသားချက်တဲ့ဟင်းတို့ဖြစ်ပါတယ်မောင်ရင်ကဈေးဆန်ကြီးကိုစီမံမှုအတွက်မက္ကလမကိုတောင်းပေးထားတယ်ဒရိုင်ဘာကိုတန်းပေါင်ကဂျက်ကားကိုမောင်းရတယ်ပြန်ရင်ပြင်ရတယ်မောင်ရင်ကဆိုင်ရဲ့လိုအပ်ချက်တွေကိုကြည့်ရှုလို့ဖြည့်ဆည်းပေးတယ်အားရအဂရက်ထိုးတယ်အဂရက်ဆရာကြီးကအဲ့ဒီဆိုင်ကိုရောက်လာပြီးမောင်ရင်နဲ့အဂရက်အကြောင်းအရာတွေကိုဆွေးနွေးကြတယ်သူတို့ကပါလာတဲ့ဓာလုံးတွေကိုမကြခဏထုတ်ပြတယ်အဂရက်ဆရာကြီးကမောင်ရင်ဓာလုံးကြီးကိုခိုင်ဆန်းကြည့်ပြီးတဲ့နောက်တော်ပါပြည့်မောင်ရင်ခမည်းတော်လုံးကတကယ်ကိတ်ကြီးပါပဲလို့ပြောသူကပြောတယ်တချို့ကလည်းဆေးတန်းကြီးပါဗျာလို့ဆိုသူကဆိုတယ်ခမည်းတော်ပြောတာတကူမှမဟုတ်ဘူးမောင်ရင်ရဲ့တက်လုံးကဒံကိုဒံသက်ငမက်အစချင်းကတင်းဆိုတဲ့တက်လုံးမျိုးဗျအမှန်စစ်စစ်ကြီးနေကြီးွားတွေလုံးထားတဲ့တက်လုံးကြီးဘာမှမဟုတ်ပေမဲ့လူထင်ကြီးတဲ့တက်လုံးမျိုးပေါ့ဗျာလို့ဆိုပါတယ်မောင်ရင်ကတော့ဘာမှပြန်မပြောဘဲနဲ့ခြေချင်းနဲ့ကြီးပြုံးလေရှိပါတယ်ဒီနေ့မှမောင်ရင်ဘိုးဆိုးကျော်ထမင်းဆိုင်ကြီးကိုမော်တော်ကားစီးဆက်ရောက်လာတယ်မိသားစုကားပေါ်ကဆင်းလာပြီးထမင်းစားတယ်သူတို့ကငရဲဆန်လွန်ဟင်းနဲ့ငလေပန်းအချင်းစီပြန်ဟင်းကိုမာယူစားတော့ကြတယ်။လွန်စွာမမိန်ရှက်ပါလေ။ဒါကြောင့်ထမင်းဆိုင်ကိုချီးကျူးကြတယ်။အဲဒါလိုချီးကျူးပြီးတဲ့နောက်ယောက်ျားလူသူကတနေရာကိုလှမ်းကြည့်ပြီးမိမကိုလက်တို့တယ်။မိမကယောက်ျားညွန်ပြားကိုကြည့်လိုက်တယ်။အဲဒီနောက်မှဟုတ်ပါရဲ့။အဲဒါမအောင်ရင်မအောင်ရင်အစ်စ်။အဲဒီနောက်မှတော့ယောက်ျားကြီးကမိမပါမအောင်ရင်ကိုအော်ခေါ်နှုတ်ဆက်ကြပါလေ။အဲဒီယောက်ျားကြီးကတတိဦးမျိုးရဲ့ခြံပေးကဆက်ပြတတိဦးမြခင်ပါ။မအောင်ရင်ကလည်းပြန်ပြီးနှုတ်ဆက်တယ်။ဒီဆိုင်ကြီးကမအောင်ရင်ဆိုင်ကြီးလား။ဦးမြခင်ကမေးတော့မအောင်ရင်ကဟုတ်တယ်ကျမဆိုင်မယ်ဒီမှာလုံနေတဲ့လုံသမားတွေကတတိဥမျိုးရဲ့ဆက်ယုံကအလုပ်ပြုတ်ခဲ့တဲ့လူတွေပဲကျမနဲ့ဒူးဒူးပေါင်းပဲလှူစားနေကြတာဟိုမှာကားပြင်နေတဲ့တန်းပေါင်ကိုတော့တိမှာပေါ့ဥမျိုးအင်းကဒရိုက်ဘာလေအခုအလုပ်ပြုတ်လာလို့ခေါ်ပြီးတော့မှဒီမှာဒရိုက်ဘာလှူခိုင်းတာလို့ဆိုလိုက်ပါတယ်အဲဒီကဆက်ပြတတိဥမျိုးခင်ကမအောင်ရဲ့လောက်ကထွက်လာတာတိတ်မကြသေးဘူးအခုလောက်ကြီးပါတယ်ဆိုတော့မအောင်ရဲ့နောက်မှာ background ရှိတယ်ထင်တယ်လို့ဆိုတယ်အဲဒီကမအောင်ရင်ကပြုံးလို့လိုင်းလုံးကြီးတွေကိုကြည့်ပြီးတော့အဲဒီလိုင်းလုံးကြီးတွေရဲ့နောက်မှာသမုတ်တရားကြီးရှိမယ်လို့ထင်တတ်ကြတာပဲအမှန်ကတော့ဒီလိုင်းလုံးကြီးကြီးကိုနိုင်ကသမုတ်တရားပဲမလားလိုင်းလုံးကတသက်သမုတ်တရားကတသက်မှမဟုတ်ပဲမအောင်ရင်ပြောချင်တာကတော့ဒါပါပဲလို့ဆိုတော့ဆက်ပြတတိဦးမြခင်ကဟုတ်ပါဗျာလို့ခြေခြေနဲ့နဲ့ကြီးဝန်ခံလိုက်ပါတော့တယ်မအောင်ရင်မုတ်ဆိုးကျော်ထမင်းဆိုင်ကလွန်စွာမှလူသိများသွားပြီဖြစ်တယ်မအောင်ရင်ကဒေါ်ဒွေးပြူကြီးကိုထမင်းဆိုင်ကိုစီမံအုပ်ချုပ်တဲ့ဘုအသေးစိတ်သင်ကြားပေးတယ်ထို့အတူမြက်လာကိုလည်းပဲရွှေဆိုင်ဖွင့်နိုင်ဖို့အတွက်လူအပ်ချက်တွေကိုအသေးစိတ်သင်ကြားပြတာပြီးမော်ဘီစီရွှေဆိုင်တန်းမှာရွှေမယန်းဆိုတဲ့အမည်နဲ့ရွှေဆိုင်ဒီဇိုင်းဖွင့်ပေးထားပါတယ်မော်ဆိုးကျော်ထမင်းဆိုင်ကြီးရဲ့အတွက်အမျိုးသမီးလူသမားတွေကိုမော်ဘီမျိုးအစွန်မှာရှိတဲ့ကလကြီးကုန်းဆိုတဲ့ရွာကလှုပ်တက်ခိုင်တက်တော်တော်လက်လက်နိုင်တဲ့အမျိုးသမီးတွေကိုခေါ်ယူထားတယ်။
单单过着前面那些嘛，学生脱开嘛的，麦肯定过来讲明些嘛，学生的声音碰鼻腔的，学生碰面都得过单毛俺们那毛领男那边的，看你来不话的，学生等你来看嘛，看你来比就话的。麦克勒嘛，这五大连某社交他们上也，他们这几个比建议开发的，他这边个他们上也打我跟苏比买的，他给欧洲里头个麦克勒嘛打撇的，学生脱的棉拉都留住个，学生等你来看嘛，他说他们上嘛玩我老干鼻腔的。三把六千年看马头个，小马为了给啥的股？马王爷的表叔孙女家的。小马为嘛给啥的股嘞？马王爷啊，米豆米粉表里也没，米豆米粉皮心也没，说他股表表里洗的。这里嘛，江西嘛，都也说就股，可白那的股个撇的。那里可白那股些个潘氏米的看马，可白那一两嘛，说就个没洗着，小马来比路出手的。那里看马可白那股些个，这边那些股靠拉比，小马的三股表开了，那里可白那个，单单的三股人就出表的。他讲单单股是干股靠拉比，说就股找的。但那个来都是妈妈养养年数比妈妈养，他家没有所有的工学来呀的。妈妈应该爱的比别个的母奶有不？都也学在你妈，学么尾巴做的三步的，我去说他的。你哪个？阿妈妈应该怕被六三六三么尾巴拉路泥牛了。他把你哪个？把我做的 ，ready made 印尼的牛毛布，盘底有的阿香牛味。挨了九百亩的盘底亩里个，把我做的嘛爸妈呗。爸爸比比，哥把我过了盘底也嘛呗。看看对路安安的路么撇不？撇的你那地少盘底多阿嘛？哎，六地少盘地比，两天下面比四个多，特别是的一下呗。他妈不话个，特别的比那尼嘛，啊，特别比手呢不话嘛那边，像我心里啊，那尼比手拉比，不话个蓬勃拉嘛。啊，但是因为心里比较嘛，怕对心里慢慢地的不话个适应过，鲁毛不，鲁手也表现目的，嫉妒目的，阿达的要偏目的，思念目的，宁愿目的，随便目的和绝目的呢，啊，不把个比手尼亚没。买完表现哪个了？哎拉呗。第二个，你哪个看过这次的年米？等等我了。买奥运表了，起码头发包比六微米表嘞。啊，他把比表的皮包比些，等个家里看嘛，买奥运啊，隔了几公里把个新闻忙出来，才把里头可有路路看嘞。啊，买奥运，搞的是一条外马路，新闻忙我看他哪路米拉个没的，没包米拉的。第二半段嘛，咱嘛路出现出来没，没外马讲个的，都阿妈鸡嘛路是被出大里没，买奥运啊比较米表嘞。哎，你年里边三六新年了嘛，咱忙啊买奥运不？买奥运就搞到路出现没。就没几个，比如没流量，没洗不露手的。第二个，米拉个马王爷面拿过两笔进来的，马王爷个单忙我，阿老个托款背来的，他边把手背来，我的背来把的。那都你们来说说嘛，没边家个生意没收不着嘛？肯定个，就呢，想跟我来多把的。单忙说大伯对面家个嘛，谁会忙要来的？马王爷个谁会忙我，卡多背来把的？谁会忙伊？你来就阿马个罗东山没？听你罗那山背的，米拉个罗没嘛给啥叫？山没穿难下步，马肯定个来都鬼骗你比着嘛？单单的要个布来路，马王爷个表了。陈文茂啊，单单个布的，单单个学得了个六岁。陈文茂呢，就前面那几个出大的，单单都出大的个，你哪个？阿马王爷个嘞，把这小表你了，三川那马来六岁的，头都被马看的个，这马来都归马皮包布路收编的。你说你要个对面那个哪看来的？你让谁出来的？说你就个在哪路？今天 A C C 哪家？今天八楼嘛没楼呢？这边个你讲呢，没马几辆嘛，靠他的的。你说你要，第二个嘞，你看比 A 家路收的。对面家个嘛，谁文茂偏要来的？谁文茂啊，刚偏是要西亚的个偏呢？你嘞，他们啥人了嘛？今面呢，王定个表弟要呢，等个，王定个表弟的，托他几手都都要那边，马英我啥人上背包的？哎，啥个等等个背看来的啥吧？啥么把的提背个？都个困了不？都个过单忙的来多比偏的，说啥跑偏差把的？马英个面两呢，没肯定个可以留啥个偏的？都个来啥个偏家把的？面两个啥个偏别的呢？谁不得理的呢？马丹丹是嘛，三分没背他的，学的比较细的，工把大笔包路，老了就没的。马爸爸不米来，伢个那个学的那个碰比较，比较细的工路哪有他来的？那里学的呢，雷军多啊，俺家当伢子他太背他的，那里当的呢，都啥的少嘛，太背他的路，马王爷个表的，那里个米哪个？那里啥月皮包嘛，把瑞一天他的路没来的，马王爷个尼玛学的米比过水路，娃子外公妈妈看他的，伢子他爸妈咕噜一边的，这前面他说的不话，可以不嘛，钱还没写的。都过都拿来困了呗，来有那个婆娃也拿送钱来撇的，婆娃起码钱来毛面做事的，他比没提钱来那两个业绩中撇的，马奥人表现那个差吧呗，你那个啥股拍别的呢，都也没说嘛股友来的，提了股友赢啊，再搞那边马奥人了输吧的，哎你先弥补干嘛？面前的点没给了马个，马奥人你股要哪边？你把马奥人，单单的要单毛的来比没出来股，马奥人你那不露露，就点对你的嘞，单单个没的。单毛的要哭的咯，家个为什么看那个那土皮变样嘞？家变个来看那个那倒呢？后边是外太阳的，边是外太阳的，所以看那个那倒呢？阿妈个家来没变样，后边是来没外样。阿妈个本身人头皮素腻的，
တန်တန်းကိုကိုဖို့စောင့်နေတာလေဒီကဈေးပို့တဲ့အခါမှာလည်းတန်တန်းကိုအရင်ပို့တယ်မြလာကဒုတိယမက်ကင်တင်ကတတိယမက်ကင်တင်ကိုပို့ပြီးတော့မှမော်ဘီကိုပြန်မလာသေးဘူးတန်တန်းဆိုင်ကိုတစ်ခေါက်ပြန်သွားပြီအဲ့ဒီမှာအချိန်ဖြုန်းနေတာဘဲပေါင်းစီချက်နှစ်ပွဲဝယ်ပြီးတော့မှနှစ်ယောက်သားစားကြတယ်လူတို့လူပိဆိုင်ကလူပိအချို့နှစ်ခွက်မှာပြီးနှစ်ယောက်သားတောက်ကြတယ်အဲ့ဒီလိုတောက်ပြီးတော့မှတန်တန်းကဈေးကရတစ်ခုဝယ်ပြီးလို့တမ်းမောင်အိတ်တဲကိုဝင်ငါးချက်နဲ့အတူထည့်ပေးလိုက်တယ်တမ်းမောင်ဈေးပေါ်လေးမတောက်တာကြာပြီနင်းတို့သတိမထားမိလို့တန်တန်းရဲ့ရွှေဆိုင်နဲ့မျက်ဆောင်တို့မှာရှိတဲ့အထည်ရောင်းတဲ့အပြိုကြီးမလားစိန်ဆိုတာကငါရဲ့လက်ကစားအဲ့ဒီဆိုင်ကိုဖွဲ့ပြီးတော့တန်တန်းကိုရွှေဆိုင်မဖွင့်ပေးခင်ကတည်းကတန်တန်းကိုစောင့်ကြည့်ပေးဖို့တလ50ပြပြခံထားတာလို့ဆိုလိုက်တော့မျက်လာနဲ့မကိသေးတို့ကတယောက်မျက်နှာကိုတယောက်လှမ်းကြည့်လိုက်ကြတယ်အထည်ဘက်ကသူတို့ရဲ့ဆိုင်သားမှလည်းတယောက်ကိုလက်ကပေးပြီးသူတို့လုံးသမားကိုစောင့်ကြည့်ဖို့ခံထားတာကတေချာပေတယ်လို့ဖြစ်ပါတော့တယ်တနေ့မှာတော့မအောင်ရင်ကထော်ရွေးပြူနဲ့မျက်လာကိုစားရဆောင်နဲ့ငွေကြီးစည်းစကားပြည့်စုံပြီးပြီးစကိုင်းချောင်ကိုလွတ်လိုက်ပါတယ်ဒီလိုမျက်လာကြီးစကိုင်းချောင်မှာကချောင်တွေများကြီးပဲအခုငါပြောတဲ့ချောင်ကိုရအောင်ရှာတွေးပြီးဆိုရင်တန်50ရွယ်ရွယ်လောက်ဒီလရှင်တော်ခီမာတဲ့သူ့ကိုဒီစားပေးလိုက်ဟောဒီချင်းကသူ့ကိုကတော့ဘူးသူ့စီမှာငါပို့ထားတဲ့ကလေးမလေးတယောက်ရှိတယ်ဒီနေ့6ထန်းအောင်သွားပြီသူ့ကိုငါနဲ့တူထားပြီးမော်ပြီးမှာပဲချောင်းထားတော့မယ်ဒါကြောင့်မလို့ချောင်းထွက်လက်မှတ်ပါရအောင်လုပ်ပေးလိုက်ပါလို့ပြောစားတဲ့မှာလည်းငါရေးထားတယ်ဟောဒီငွေကတော်ခီမာကိုလှူဖို့ညီတို့ဒီကိုခေါ်လာရမယ်ကလေးကအသက်17နှစ်ရှိပြီသူ့နာမည်ကအောင်ကျော်မတဲ့ဗုဒ္ဓဦးသမီးလေးငါကလည်းဖေဒီမတက်တက်နဲ့ပေးထားတာဟိပင်စပုတ်စပုတ်အညွန့်လို့ခေါ်တယ်သူ့ကိုမော်ဘီချောင်းမှာခုနှစ်တန်းကစပြီးထားရမှာပဲလို့မောင်ရင်ကရှင်းပြဆေလွတ်လိုက်တယ်မြက်လာနဲ့ဒေါ်ရီပြူကလည်းကလေးခေါ်ဖို့အတွက်ခီးထွက်သွားကြပြီဖြစ်တယ်ထမင်းဆိုင်မှာထမင်းချရတဲ့အလုပ်အတွက်သေရညိုကုန်းကမသိန်းကြီးဆိုတဲ့မိန်းမကိုလာကနဲ့ခေါ်ယူခံထားလိုက်တယ်မသိန်းကြီးရဲ့လက်တော်အဖြစ်အဲ့ဒီအနီးပါကအောင်ညွန့်ဆိုတဲ့တငယ်ကလေးတူဦးကိုခေါ်ယူခံထားလိုက်ပါတယ်သမင်းချက်တဲ့ကလမကူတော့ရွှေချောင်းအချင်းတွေချောင်းအတွက်ချက်ချောင်းတင်ပြပြီးတန်းတန်းထွက်ခဲ့တဲ့ဂျင်မီနိုင်စီးကရွှေဆိုင်ကိုပြန်ထွက်ခိုင်းတယ်။ရခင်းကဒရိုင်ဘာတန်းမောင်ဈေးကျူဖို့လိုရတဲ့နေရာမှာစိန်ဝင်းမောင်ဆိုတဲ့လူတိကလေးကလောက်ရတယ်။မောင်ရင်ကမုတ်ဆူကျော်သမင်းဆိုင်ကြီးအတွက်ပြင်ဆင်တဲ့နေရာကိုပြင်ဆင်နေ။အလို့သမားတို့ရမယ့်နေရာကိုလို့သမားတွေတိုးတယ်။ချက်ပြုတ်ပုံစပွဲထုတ်ပုံတွေကိုစစ်ဆေးတယ်။ဆိုင်အတွက်လိုအပ်တဲ့ပစ္စည်းတွေကိုဝယ်ယူဖြည့်ဆည်းရမယ့်နေရာတွေမှာဝယ်ယူဖြည့်ဆည်းပါတယ်။ငားရလောက်ကြတဲ့အခါမှာဒေါ်ရီပြူနဲ့မြက်လာတို့ကအောင်ကျော်မနဲ့တူပြန်ပြီးရောက်လာတယ်။အောင်ကျော်မကမောင်ရင်ကိုမြင်တော့ပြေးဖက်ပြီးငိုကြွေးပါတယ်။မောင်ရင်လည်းအမေကလည်းသမီးစီကိုအချားကြီးမလာဘဲနေတယ်လို့ဆိုတယ်။မောင်ရင်ကလည်းအောင်ကျော်မရဲ့ခေါင်းကစပင်းတွေကိုပုတ်သက်ချုံမပါတယ်။သမီးကိုအမေခဏခဏပြောတယ်မို့လား။အခြေအနေလေးအခြေအနေအခြေအနေမပြီးတော့မလာနိုင်ဘူးပေါ့ကွယ်။အခုအခြေအနေပြီးတော့အမေသမီးကိုခေါ်တာပဲ။သမီးတခုတည်ထားဖို့ကတော့အမေနဲ့နီးနီးနေရတာဖြစ်ဖြစ်ဝေးဝေးနေရတာဖြစ်ဖြစ်အကြောင်းမဟုတ်ဘူး။သမီးလိုရမယ့်အလုပ်ကဘာလဲ။အဲ့ဒီအလုပ်ကိုခြေပေါင်းလုပ်ဖို့ပဲ။သမီးကိုမော်ဘီအကြောင်းမှပြောင်းပြီးထားမယ်။ဒီမှာမေတို့ကထမင်းဆိုင်ဖွင့်ပြီးထမင်းရောင်းကြတာ။ဆိုင်မှာလှုပ်တဲ့လူတွေကလည်းလူသမားတွေမဟုတ်ဘူး။အမေရဲ့မိတ်ဆွေတွေပဲ။တော်ရေပြူကြီးဆိုရင်အမေရဲ့အမေဆိုပါတော့မက်ကလမဆိုရင်အမေရဲ့ညီမမက်ကင်သိန်းဆိုရင်လည်းအမေရဲ့ညီမပဲတန်တန်းဆိုတဲ့ညီမတယောက်ရှိသေးတယ်အခုတော့အပြင်ရောက်သွားပြီသူလည်းပြန်ရောက်လာမှာပါအဲ့တော့သူတို့တွေကသမီးရဲ့အတော်တွေဦးလေးတွေပဲပေါ့တော်ရေပြူဆိုရင်အမေကြီးပေါ့စင်ဝင်းမောင်ဆိုရင်လည်းသမီးရဲ့ဦးလေးပေါ့မောင်ရင်ကပြောတော့အောင်ကျော်မကအရှင်အမေပြောတော့ကအမေမှာဆွေမျိုးမရှိဘူးဆိုအခုတော့လည်းဆွေမျိုးတွေများလာကြလားညီမတွေမောင်တွေများလာကြလားလို့ပြန်ပြီးမေးတယ်မှန်သားပေါ့သမီးရဲ့ဆွေမျိုးမရှိတော့လေလူတွေအားလုံးကအမေရဲ့ဆွေမျိုးဖြစ်သွားတာပေါ့မကောင်းဘူးလားမောင်ရင်ကရည်မမောနဲ့ပြောတယ်။အဲ့ဒီနောက်မှာမက်ကလမမခင်သိစာသူတို့ကိုအောင်ကျော်မနဲ့ရင်းနှီးစီဖို့မိတ်ဆက်ပေးတယ်။မက်ကလမတို့လူစုကအောင်ကျော်မလေးကိုဝိုင်းဝန်းနှမ်းရှုပ်ကြတယ်။ကျောင်းမင်းကြီးကိုရောက်တဲ့အခါမှာအောင်ကျော်မကိုမော်ဘီတန်းတန်းကျောင်းမှာအန်နေလိုက်တယ်။အောင်ကျော်မကခုနှစ်တန်းမှတက်ရတယ်။ကျောင်းဆင်းလို့အိမ်ကိုရောက်တဲ့အခါမှာထမင်းချက်တဲ့မသိန်းကြီးကိုအကူအညီပေးရတယ်။အလုပ်အားတဲ့အခါမှာကျောင်းစာတွေကိုကျက်ရတယ်။ဆိုင်ရာတနေကိုလူစီကားပြီးမယ်လဲခုနှစ်နိုင်ကနေ9နိုင်အတွင်းလွန်စွာမှလူပါပါတယ်။အဝေးပြေးကားတွေကလည်းအဲ့ဒီအချိန်မှာရောက်မလာသေးဘူး။ဒီလိုလူရှင်းတဲ့အချိန်မှာမောင်ရင်နဲ့သူ့လူတွေကဝိုင်းဖွဲ့ပြီးစကားပြောကြတယ်။ထမင်းမစားသေးတဲ့လူတွေအဲ့ဒီအချိန်မှာထမင်းစားရတယ်။ဒီစကားပြောချိန်မှာဆိုင်အတွက်လူဝဲချက်တွေကိုမောင်ရင်ကညွှန်ပြတယ်လို့အလုပ်လုပ်သူတွေဘက်ကလည်းတင်ပြချက်ရှိတာတွေကိုတင်ပြပါတယ်။များသောအားဖြင့်မောင်ရင်ကမှတ်သားဖို့ရကောင်းတဲ့အကြောင်းအရာတွေကိုပြောပြတတ်တယ်။အဲ့ဒီလူရှင်တဲ့အချိန်ပိုင်းမှာအောင်ကျော်မကကျောင်းစာတွေချက်လိရှိတယ်။အင်းစာပေးလိုက်တာတွေကိုလုပ်လိရှိတယ်။တညမှာအောင်ကျော်မကကျောင်းကတင်တဲ့အင်္ဂလိပ်ကဗျာတစ်ပုဒ်ကိုအော်ပြီးကျက်နေတယ်။မောင်ရင်ကရင်းနှီးချမ်းတောင်းရင်ကအောင်ကျော်မစာချက်နေတာကိုနားထောင်နေတယ်။ဒီလိုနားထောင်ရင်ကဒီမှာသမီးသမီးအခုဆိုနေတဲ့အတန်အတွက်တွေမှားနေတယ်လို့ပြောပြီးအောင်ကျော်မကိုရှင်းပြလို့အတန်အတွက်မှန်ကိုဆိုပြတယ်။အဲဒီခါမက်ကလမနဲ့မခင်သိန်းကတူမျက်နှာကိုတူလှမ်းပြီးကြည့်လို့နှုတ်ဦးသားပူကက်သွားကြတယ်။အဲဒါလို့ပူကက်သွားပြီးမက်ကလမကမခင်သိန်းကိုကြည်စမ်းကြည်စမ်း။မအောင်ရင်ကြီးကအင်္ဂလိပ်စာကောင်းကောင်းတက်တာပဲ။တခါမှအဲ့ဒီလိုတက်တယ်လို့လည်းမပြောဘူးဘူး။ဒီမိမကြီးလှုပ်လိုက်ရင်အဲ့ဒီလိုအံ့ဩစရာကြီးပဲလို့ဆိုတယ်။ဒီတော့မခင်သိန်းကအောင်ကျော်မဖတ်နေတာခုနှစ်တန်းအင်္ဂလိပ်စာနော်။အဲ့ဒါကိုသူကပြပေးနေတာ။တော်တော်တက်ပုံရတယ်လို့ဆိုပါတယ်။မအောင်ရင်ကတော့အောင်ကျော်မကိုတေချာသင်ပြပေးနေတယ်ဒီလိုသင်ပြပြီးတဲ့နောက်မောင်ရင်ကအောင်ကျော်မကိုဒီမှာသမီးလောကကြီးမှာတစ်ခုလုံးနဲ့အစိပ်ပိုင်းဆိုတဲ့နှမျိုးရှိတယ်တစ်ခုလုံးကအစိပ်ပိုင်းထက်တော့အဆင်သဖြင့်ကြီးမားတယ်အစိပ်ပိုင်းကလည်းတစ်ခုလုံးနဲ့အဆင်သဖြင့်သေးတယ်တဘာဝအတိုင်းပြောရည်သေးတာကကြီးတာတွေကိုထည့်လို့ရတယ်
ကြီးတာကတော့ဒေးတာလေးကိုထည့်လို့မရဘူးမလားဒါပေမဲ့သမီးအခုရှင်နေတာကကဗျာလို့ခေါ်တယ်ကဗျာကအင်္ဂလိပ်လို portrait လို့ခေါ်တယ်ကဗျာအကြောင်းအရာတစ်ခုရဲ့အစိတ်ပိုင်းပဲအကြောင်းအရာတစ်ခုလုံးတော့မဟုတ်ဘူးဒါပေမဲ့သူ့မှာထိုးစန်းတာကအစိတ်ပိုင်းဖြစ်ပေမဲ့အကြောင်းအရာတစ်ခုလုံးရဲ့အကျုံးဝင်နေတယ်အဲ့ဒါကဗျာဆိုတော့ free ဆိုတာအအောင်စရာကောင်းတဲ့အချက်ပဲလော်လမမီအောင်ပြောရရင်သမုတ်တရားကြီးတစ်ခုလုံးကရေစက်ကလေးတစ်စက်ထဲမှာဝင်ပြီးနေရတယ်လို့ပဲဘလောက်အံ့ဩဖို့ကောင်းတယ်လေသမုတ်တရားကြီးတစ်ခုလုံးကရေစက်တစ်စက်ထဲမှာပျောက်ကွယ်နေရတယ်အဲ့ဒါကပိုထရီရဲ့အံ့ဖွယ်တဲ့ကိစ္စပဲအင်္ဂလိပ်လိုမှတ်ချင်လဲမှတ်ထားလိုက်အောင်လို့ဆိုပြီးဟင်းစင်းချင်ညာတဲ့ကြောက်တင်ပုံပေါ်မှာအင်္ဂလိပ်စာကိုရေးပြတယ် Poetry is the white descending into the pot The ocean disappearing into the true drop Poetry is a miracle အောင်ကျွန်မကအဲ့ဒီစာကိုသူ့ရဲ့စာအုပ်မှာကူးရေးထားလိုက်တယ်အဲ့ဒီနောက်သူတို့ကဝိုင်းဖွဲ့ပြီးစကားပြောကြပါတယ်လက်ဘက်တုပ်တွေထမင်းကြိုးကြော်တွေကိုရင်နွေးချမ်းနဲ့မြည်ကြပါတယ်နေစံပေါက်မောင်းရင်အခုလိုအင်္ဂလိပ်စာတတ်မှမသိဘူးအသေးချာတတ်တာပဲလို့မက္ကလမားကပြောတယ်စကားမဆက်ပြီးလို့မပြောတာပါလို့မောင်းရင်ကခက်လို့လည်းပြန်ဖြေတယ်ဒီလိုတိုက်ရဲသားနဲ့တခြားလုံးမလုပ်ဘဲနဲ့မိမိတို့အိမ်မှာအိမ်ပေါ်ဝင်လောက်တာကတော့အံ့ဩစရာပဲမက္ကလင်းကပြောတယ်ဒီလိုရှိတယ်မက္ကလင်းအလောက်ရှာကြီးမရဘူးအောင်ကျော်မအတွက်သိပြီးအရေးကြီးနေတဲ့အချိန်မို့လားရရလောက်ကိုအမြန်ဆုံးဝင်လောက်ရတာကိုနဲ့တန်တဲ့အလုပ်ဆိုတာကချက်ချင်းရတာမဟုတ်ဘူးဒါပေမဲ့အောင်ကျော်မကတော့အဲ့ဒီအချိန်မှာနှုတ်ဘူးတိုက်ပြီးမွေးနေရတာသူနေ့တိုင်းနှုတ်တော့နိုင်အောင်အမြန်ဆုံးရတဲ့လောက်ကိုရှာပြီးလောက်ရတာဥမျိုးအိမ်မှာမလောက်ခင်ကတည်းကအဲ့ဒီလိုပဲတခြားမှာဝင်လောက်ခဲ့ရတာပဲအဲ့ဒီအိမ်ပေါ်လောက်တဲ့လောက်ကရတဲ့ငွေနဲ့ငါသမီးအောင်ကျော်မလေးတယောက်လူလောကမှာအသက်ရှင်ရည်တည်နိုင်မှုကြိုးပမ်းခဲ့ရတာအခုလိုကိုလို့ကိုလို့နိုင်တော့လေဟိုတုန်းကပင်ပန်းခဲ့ရတာတွေကရည်စရာဖြစ်သွားပြီဘာပဲဖြစ်ဖြစ်အောင်ကျော်မတယောက်လူလောကမှာထွန်းထွန်းပေါက်ပေါက်ဖြစ်သွားအောင်တော့လုပ်ပေးရမှာပဲအဲ့လိုရှီလီယားဆိုတာ ਨੇ ပြောတယ်အထက်ပါပြပြတွေဖြစ်ပွားပြီးနှစ်လလောက်ကြာတဲ့ခါမှာဒရိုင်ဘာတန်းပေါင်နဲ့တန်းတန်းတို့လင်မယားဆိုင်ကိုရောက်လာကြတော့တယ်သူတို့ကစားဝတ်နေရေးအဆင်မပြေကြောင်းဒါကြောင့်မောင်အောင်ရင်စီကပြန်လို့လာရကြောင်းပြောတော့မောင်အောင်ကပြန်လည်လက်ခံထားပါတယ်တန်းတန်းကိုတော့ဆိုင်လုပ်တွေကိုသာလောက်ခိုင်းပြီမဲ့တန်းပေါင်ကတော့ကားကိုပြန်ပြီးမောင်းရပါတယ်မက္ကလမားနဲ့မကင်သိန်းတို့ရဲ့ရွှေဆိုင်ကိုအပူကျုပ်လုပ်တဲ့လုပ်ငန်းကိုတန်းပေါင်ကိုပြန်ပြီးလောက်ခိုင်းတယ်သူတို့လင်မယားနေထိုင်ဖို့အတွက်လည်းအဲ့ဒီခြံထဲမှာပဲအင်္ဂလိပ်တစ်လုံးသေးချာဆောက်လုပ်ပေးထားလိုက်တယ်တနေ့မှာမက္ကလမားကမောင်အောင်ကိုဒီမှာမောင်ရင်တန်းပေါင်နဲ့တန်းတန်းကတယောက်ကိုတယောက်မြစ်တာရှိကြတာမဟုတ်ဘူး။ဒါပေမဲ့သူတို့နှစ်ယောက်ညားသွားကြတယ်။ဘာဖြစ်လို့အဲ့တို့ဖြစ်ကြတယ်လဲဆိုတော့နီးစက်ရင်ကတနာရမတ်စိတ်တွေဝင်လာပြီးသူတို့လိုက်ပြေးကြတာ။တကယ်မြစ်တာမဟုတ်ဘူးလို့သူ့ရဲ့သုံးသက်ချက်ကိုပြောပြတယ်။အဲ့ဒီကမောင်ရင်ကဒီမှာမက္ကလမတကယ်မြစ်တာပဲဖြစ်ဖြစ်ညီးပြောတဲ့တနာပဲဖြစ်ဖြစ်နှစ်ခုစလုံးမှဆွမ်းအားရှိတယ်။အဲ့ဒီဆွမ်းအားကလည်းအထူးလောက်ကိုရှိတယ်။ဒါပေမဲ့ပန်းတန်ကတော့မတူဘူး။တကယ်မြစ်တာကခွင်းလွှတ်မှုတွေတီးခန့်နားလည်မှုတွေဖြစ်စီပြီးတော့အေဂျင့်တွေအေဂျင့်မှုကိုရောက်သွားမယ်။တနာကတော့ဆွမ်းအားရှိပေမဲ့အလိုမချမှုတွေတုံ့ဝန်တုံမှုတွေမနာလိုမှုတွေဖြစ်စီပြီးတော့မုန်တီတဲ့ဘက်ကိုသဲဆောင်သွားတတ်တယ်။မောင်ရင်ပြောချင်တာကတော့ဒါပါပဲလို့ဆိုတော့မက္ကလမားကခေါင်းတဆက်ဆက်ညိမိမောင်ရင်မျက်နှာကိုငေးဆိုင်ကြည့်နေပါတော့တယ်။မောင်ရင်ကညနေပိုင်းအချိန်အားရတဲ့အခါတိုင်းမှာအောင်ကျော်မကိုစားပြပေးတယ်။မှတ်သားပွဲရီကိုပြောပြလေးရှိတယ်။လူအချင်းချင်းချစ်ခင်လေးစားတဲ့ဘုတင်ပြတယ်။ဒါကြောင့်အောင်ကျော်မလေးကတလာပိုင်းအတွင်းမှာပဲရောက်ကစားနဲ့မတူဘဲနဲ့ပြောင်းလဲတိုးတက်လာတာကိုမဟုတ်စိုးကြောချန်အတွင်းဒီတိုင်းသူအားလုံးသတိပြုမိကြတယ်။တနေ့မနေ့မှာတော့ဆိုင်တွင်းကိုအသက်30ကျော်အရွယ်လူတစ်ယောက်ရောက်ရှိလာတယ်။သူကကလထိုင်တလုံးမှဝင်ထိုင်ပြီးတဲ့နောက်သမီးအဝါစားဘလောက်လဲပြားလို့မေးတော့ထိုတိပြူကဒီလိုတငယ်ရဲ့ဒီဆိုင်ကအဝါစားရောင်းတဲ့ဆိုင်မဟုတ်ဘူး။ဟင်းတစ်မျိုးနဲ့တစ်မျိုးလဲတံမိုးချင်းမတူဘူး။စားပြီးမှဘလောက်ကျတယ်ဆိုတာကိုတွေ့ရတာ။အဲ့ဒါလို့ရှင်းပြတော့သူကအဲ့လိုမပေးနဲ့လို့မေးတာပေါ့တော်ရဲ့။ကျုံမကပတ်စံဆိုလို့တမတ်ပဲပါတယ်။အဲ့ဒီတမတ်နဲ့စားလို့ရတဲ့တမင်ဟင်ကျွေးစမ်းမှာစားလုံးလို့ပါလို့ဆိုတယ်။တမတ်နဲ့တော့ဘလို့မှကျွေးလို့မရဘူး။ထိုတိပြူကပြန်ပြီးပြောတယ်။အဲ့လိုဆိုရင်ကျုပ်ကိုခိုင်းပြ။ဒါပေမဲ့လောက်ခမပေးနဲ့။သမီးတနဲ့ကျွေးလိုက်အကျင့်တ်ပါတယ်သူကပုံမလင်းလင်းပြောတယ်ဒီဆိုင်မကသူ့နေရာနဲ့သူထောင်းစီနေတာတကယ်ဘာမှခိုင်းစရာမရှိဘူးနေစမ်းပါဦးမောင်ရင်ကဘာလုပ်တတ်တယ်လို့ထိုတွေပြကမေးတော့သူကကျုပ်တတ်တာလေးပြောရရင်တော့ခမရိုးဆိုင်နဲ့အသုံးဝင်မှာမဟုတ်ဘူးကျုပ်ကပေးနေဆယ်လောက်မြင်းနဲ့တန်းပေါ်မှာခင်မိကထောင်းတတ်တယ်ဂျိုးထုတ်တတ်တယ်ဂျိုးတန်းအမြင့်ကြီးပေါ်မှာရှောက်ပြတတ်တယ်အထက်15တက်လောက်ရှိတဲ့လီကားကိုမီစီယာနိုင်ရမရှိဘဲနဲ့ဒီတိုင်းထောင်းပြီးတက်နိုင်တယ်ဆင်းနိုင်တယ်ကဲတော်ကြီးခမရဘာခိုင်းမလဲလို့ပြန်ပြီးပြောတယ်နေစမ်းပါဦးမောင်ရင်ကအဲ့အရာဒီဘာလုပ်ဖို့တတ်နေရတယ်လို့တော်ရပြပါဆက်ပြီးတော့ကျုပ်ကဆက်ကအဖွဲ့ကြီးတစ်ဖွဲ့တည်းကကလောင်းလူရှင်တော့ဗျကျုပ်မကအဲ့ဒီပညာနဲ့ပတ်သက်လို့တက်ဖို့ချင်တာတွေအများကြီးရှိသေးတယ်ကိုပြည်သိန်းဆိုတာကကျုပ်ရဲ့ဆရာပျောက်သွားလို့လိုက်ရှာတာဗျရှာရင်ကနေစားစိပြက်ပြီးသမင်းငတ်လာတာကျုပ်ကိုသမင်းတော့ကြွေးပါဗျခင်မိကထောင်ပြပါမယ်လို့ပြောလိုက်စင်ပါပင်အောင်ကျော်မကသမင်းနေကိုယူလာပြီးအဲ့လူရဲ့ရှိမှချလိုက်တယ်ဟောလာကတောက်ဝက်သားကိုမယန်းတိတနတ်နဲ့ချက်ထားတာဟောလာကကြက်ရိုးကိုပြုတ်ပြီးတော့မှစူပုတ်ရွက်ခတ်ထားတဲ့ဟင်းညိုဟောလာကငပိနဲ့တူစရာချက်တလောက်စားပတ်စံလည်းမပြီးနဲ့ခင်မိကလည်းထောင်မပြနဲ့နောက်တော့တမင်းစားဖို့မရှိတဲ့အခါလေးလာပြီးစားနိုင်တယ်လို့ဆိုတော့သူကခုတ်လို့ရေရွတ်လိုက်တယ်ဒီလိုရေရွတ်ပြီးတဲ့နောက်အောင်ကျော်မမျက်နှာကိုသေချာကြည့်လို့တမီးလေးကစိတ်လှသလိုရုပ်ကလည်းလှတာကိုနာမည်လေးကလည်းအန်ကေကိုပြောပါဦး Oh sorry အန်ကေကအရင်ပြောမယ်အန်ကေနာမည်ကဦးပူကာတဲ့ 30.2 စက္ကန့်ထဲကကလောင်းလူရှင်တော်ပဲလို့
ပြောလိုက်ပါတယ်အဲဒီကအောင်ကျော်မကလွန်စွာမသဘောကျတယ်အန်ကေကအမြဲတမ်းပြောနေတာပဲနော်တမိနာမေကအောင်ကျော်မတဲ့အမေပေးထားတာပါလို့ဆိုလဲတော့ကိုပူကာကဩသိပြီသိပြီဒီနာမည်မျိုးကပြင်ဆက်ဖို့ဆက်ဖို့အညွန့်တွဲပြီးပေးတဲ့ဆရာကြီးပေးတဲ့နာမည်မျိုးတမိကဗုဒ္ဓသမီးထင်တယ်အခုဘယ်နဲ့ရောက်ပလဲလို့မေးတော့အောင်ကျော်မကခုနှစ်တန်းရောက်ပါပြီအန်ကေပြောတာမှန်ပါတယ်တမိကဗုဒ္ဓသမီးပါဆရာကြီးပေးထားတာမဟုတ်ပါဘူးအမေကိုယ်တိုင်ပေးထားတာပါလို့ချစ်စွဲပြန်ပြီးပြောလိုက်တယ်တရားကကိုပူကာကပညာရည်အများကြီးတက်ပြီးနောက်ဆုံးမှာဒေါက်တာအောင်ကျော်မဖြစ်သွားမှာကျူးစားတမိဒေါက်တာပွဲရရဲ့လူတွေကိုဖိတ်ပြီးကျွေးမွေးမယ်ပွဲဝမ်းသာတဲ့အထိမ့်မဲ့ပေါ့အဲ့ဒီမှာဒီဝိုင်းလဲပါမယ်ဆက်ကလည်းထက်မယ်ဆက်ကမှာအန်ကေကကျိုးရဲရှောင်မယ်ဟိုဘလုံးထိပ်ပြားပေါ်မှာဂိမိကောက်ထောင်မယ်ဂျွန်းထုံးမယ်မကောင်းဘူးလားလောကကြီးတဲ့ကိုရောက်လာတဲ့လူတွေအတွက်ကောင်းကျိုးပြုဖို့လို့မြင်မြတ်မှတ်ထားအဲ့ဒီစိန်နဲ့ဘဝကိုဖြတ်သန်းသွားတဲ့အခါမှာတမိကလေးလောကကြီးတဲ့ကိုရောက်လာတာကလာချင်းကောင်းစွာနဲ့ရောက်တာပဲအဲ့တော့လာချင်းကောင်းသောတမိလေးပေါ့ကွယ်အဲ့လိုဆိုလဲစင်မှာသူတို့နောက်ကအတန်တန်ထွက်ပေါ်လာတယ်အဲ့ဒီတန်ကမောင်ရဲ့အတန်ပါကိုဘူကာဒီကိုရောက်လာတာကလေလာချင်းကောင်းသောကိုဘူကာပါပဲလို့ဆိုလဲပါတယ်ကိုဘူကာကမောင်ရင်ကိုလှမ်းပြီးကြည့်လို့အံ့ဩသွားတယ်နေစမ်းမောင်မောင်ရင်ခမရဘယ်တော့ကဒီဇိုင်းနဲ့ရောက်နေတယ်လို့မေးတယ်ဒါကျမဆိုင်ပဲမောင်ရင်ကပြန်ပြောတော့ကိုဘူကာကအောင်ကျမကိုမျက်စိနဲ့ညွန်ပြလို့သူကအဲ့လိုမေးတော့သူကဘယ်သူကမှလဲကိုဘူကာစောစောကရှင်ပြောတယ်လို့ပေါ့လာချင်းကောင်းသောသမီးကလေးပေါ့မောင်ရင်ကပြန်ပြီးပြောတယ်ဟာကျောက်ကခမရဆိုင်မှမသိပါဘူးဗျာထမင်းကလို့ဝင်လာတာပါကိုဘူကာကဆိုတယ်ရှင်တို့ဓာတိပွိုင်းစက္ကကဘယောက်သွားပါလဲမောင်ရင်ကမီးတော့ဒီလိုဗျကျိုးတို့ဓာတိပွိုင်းကပိုင်ရှင်ကလည်းတကယ်ဓာတိဖြစ်လာတယ်အဖွဲသူဖွဲသားတွေကလည်းစိတ်ဓာတိညံ့ပြီးဓာတိဖြစ်လာတယ်အဲ့ဒါနဲ့အဖွဲကပြတ်သွားတယ်ဒါနဲ့ကျုပ်လည်းရန်ကုန်မှာအလုရှာမယ်ဆိုပြီးဆင်းလာတာအခုတော့ရန်ကုန်ကိုဆက်မသွားတော့ဘူးမောင်ရင်ကျုပ်ကိုအလုပေးစက္ကအဖွဲကောင်းကောင်းမတွေ့လို့စက္ကတည်းပြန်မလိုက်ရမချင်းခမားစီမှာအလုလုမယ်ကုပူကာကဆူလိုက်ပါတယ်ကောင်းပါလေဒါပေမဲ့ရှင်ကဘယ်နေရာမှာလုံပါလဲလားကဘယ်လောက်ပေးရမလဲဆိုတာပြောဦးမောင်ရင်ကပြန်ပြီးမီးတော့ကျောက်ကတကားကထမင်းချက်တယောက်ပဲထမင်းကောင်းကောင်းချက်တတ်တယ်ပြီးတော့တကားကကျောက်ကဒရိုင်ဘာတယောက်မော်တော်ကားမောင်းတတ်တယ်ပြင်တတ်တယ်ပြီးတော့ကျောက်ကတကားကစပွဲတို့တယောက်ပဲဆိုင်းကိုလာတဲ့ဧည့်သည်တွေအတွက်အစဉ်ပြောင်းစပွဲထိုးနိုင်တယ်ပြီးတော့ကျောက်ကတကားကညာချောင်းဆရာတယောက်ကလေးကိုစာမသိရင်တောင်ခိုင်းလုံနိုင်တယ်အဲ့တော့မအောင်ရင်ကျောက်ကိုဘယ်နေရာမှာထားမလဲခြိုက်တဲ့နေရာမှာထားကျောက်လုံနိုင်တယ်လာကဘလောက်ယူမလဲလို့မမေးနဲ့တန်ရာတန်ကြီးပြောစတဲ့ဆိုရင်တော့မင်းကြီးတယောက်ရဲ့လာကတဲ့တော့ရှော့ယူလို့ပဲဖြစ်မလဲခမားအနေနဲ့သိတော်တော့လောက်ပြီးရှားတဲ့ရားလိုက်တာထက်ရှော့ပြီးရရင်တော့ပြည့်အောင်ခိုးရမှာပဲရတဲ့ရတဲ့တဲ့ပူပြီးရမယ်ထင်လေဒီဆိုင်ကကျုပ်ထွက်သွားတဲ့နေ့မှာအဲ့ဒီငွေကြီးအကုန်ပြန်ပြီးပေးခဲ့မယ်မောင်ဘုတ်ကပြောချင်တာကတော့ဒါပါပဲလို့ဆိုတော့မောင်ရင်ကပတ်စံသိနေကောင်းတာစပွဲပေါ်မှာရှိတဲ့အန်ဆွဲတော့ကိုကိုဘုတ်ကစပွဲပေါ်ကိုပြစ်ချပေးလိုက်တယ်ဆိုင်မှာနေ့စဉ်ဝင်တဲ့ပတ်စံတွေအဲ့ဒီထဲမှာထည့်ထားတယ်လူတလောက်ယူလုံနေတလောက်လုံလို့ဆိုလဲပါတယ်ကိုဘုတ်ကတော့တဲကိုကောက်ယူပြီးသူ့ရဲ့ခါမှာချိန်လိုက်တယ်သူ့ရဲ့အမူအရာကဒီဆိုင်လုံးကိုတောင်းဝန်ယူလိုက်ပြီးဆိုတဲ့တရံပုံနေပါတယ်အဲ့ဒီနေ့ညဆိုင်မှာလူရှင်းသွားတဲ့အခါမောင်ရင်ကဆိုင်သူဆိုင်သားတွေကိုခေါ်ပြီးကိုဘူကာနဲ့မိတ်ဆက်ပြီးတဆိုင်လုံးကလည်းတမင်းလက်ဆောင်စားကြတယ်ကိုဘူကာကဒီဆိုင်ရဲ့တာဝန်ရှိဆုံးလူဖြစ်ကြောင်းကိုလည်းမောင်ရင်ကပြောပြလိုက်ပါတော့တယ်မောင်အောင်ရင်အကြိရထွေးရခြင်းအကြောင်းရင်ကိုဘူကာဟာမုတ်ဆိုးကျော်ဆိုင်ကြီးကိုရောက်လာတဲ့နေ့ကစပြီးတော့မနာမနေအလုပ်လုပ်တယ်ကိုတိုင်ဈေးဝယ်တယ်ဟင်းလျာတွေချက်ပြုတ်နေကိုတန်းတန်းကိုတင်ပြပေးတယ်ဆိုင်ကြီးမှာရနေတဲ့ဟင်းလျာဆင်းကိုလည်းနေ့စဉ်ဘောမှာရေးပြီးကြီးညာတယ်ငရံကောင်းရင်ချက်တဲ့နေ့မှာယနေ့ဒီဆိုင်မှာငရံကောင်းအကောင်းဆုံးဆိုပြီးလည်းကောင်းဝတ်သားဦးကြီးချက်တဲ့နေ့မှာယနေ့ဒီဆိုင်မှာဝတ်သားဦးကြီးချက်ကောင်းတယ်ဆိုပြီးလည်းကောင်းစိတ်ဝင်စားဝေးရာကြီးညာပါလေပြည်လမ်းမှာမောင်းနေနေတဲ့အဝေးပြေးကားတွေကမုတ်ဆိုးကျော်ထမင်းဆိုင်မှာမစားရရင်ကားမောင်းလိုက်စင်မရမလို့ပဲသူ့ထက်ကအလူရဲ့စားတော့ကြတယ်တကူသောညနေမှာတော့မျက်လာတူတွေအငှားကားနဲ့ပြန်လာတယ်သူ့ရဲ့လက်ထက်မှာလင်းစားစောင်းပါလာတယ်အဲ့ဒီစားကိုမောင်းအောင်ရင်ကိုပေးလိုက်ပါတယ်မောင်းအောင်ရင်ကမျက်လာပြီးတဲ့စားကိုဖတ်ပြီးတဲ့နောက်ပြုံးတယ်မောင်းအောင်ရင်ကအဲ့ဒီစားကိုတန်းတန်းကိုခေါ်ပြီးပေးတယ်တန်းတန်းကလည်းစားကိုဖတ်ပြီးတဲ့နောက်ချုံပွဲချငိုပါတော့တယ်အဲ့ဒီနောက်ကိုပူကကဖဲလူလဲမအောင်ရင်ကလမနဲ့တမ်းမအောင်လိုက်ပြေးချပါလားလို့မေးတော့မအောင်ရင်ကဟုတ်ပါတယ်လို့ပြန်ဖြေနေစမှာပဲရှာကြီးတငယ်နဲ့ငိုးနေတဲ့တမ်းတမ်းကိုမျက်လာကချော့နေတယ်မအောင်ရင်ကတောက်ချက်ခောက်လိုက်ပြီးတဲ့နောက်တမ်းမမှာပါဝင်ဝင်မှမရှိဘူးကားပြင်မယ်ဆိုပြီးငါးစီကလိန်ထုတ်တဲ့ပတ်စံလေးနည်းနည်းပါးပါးပဲရှိတယ်ပုံမှန်ဝင်ဝင်ရဲလို့ရှိတာမဟုတ်ဘူးဒီကြားထဲကမင်းရဲ့ကြီးကိုထားပြီးမင်းရဲ့ငယ်ယူတာတော့အံ့စရာပဲလို့ညှိတွားလို့ကိုပူကာကလည်းမင်းရဲ့ငယ်ယူတယ်လို့တော့ရိုင်းတာပေါ့ဗျာအချေအောင်ကုံဆုံးလို့အချစ်တဲ့အစားထုတာဗျာအချစ်အမှုပရိလောမလို့တော့မပြောနိုင်နဲ့လို့ရေးစရာဝင်ပြောလိုက်တယ်။ကိုဘူကအလုတ်ကိုထောင်းစီအောင်လှုပ်တဲ့ပြီးအောင်ကျော်မလေးကိုကြောင်းကျူကြောင်းဖို့အလုတ်ကိုလည်းလှုပ်ရတယ်။အောင်ကျော်မလေးကကိုဘူကကိုလွန်စွာပဲခင်မင်းနေဦးကာလို့ခေါ်တယ်။ကိုဘူကကတော့အောင်ကျော်မလေးကိုဒေါက်တာအောင်ကျော်မလို့ခေါ်ပါတယ်။မိုးသည်တဲ့ညတညဆိုင်မှာစားတောင်းမဲ့သူတွေရှင်းနေတယ်။ကိုဘူကနဲ့မအောင်ရင်တို့ကဆိုင်ထဲမှာရှိတဲ့စပွဲမှာထိုင်ကြလို့ရင်းနှီးချင်းတောင်းနေတယ်။ပြောစမ်းမအောင်မအောင်ရင်ကိုဘူကကစကားဆလိုက်တယ်။ဘာပြောစရာရှိလဲကိုဘူကရှင်ကကလေးကိုပွေလာပြီကျမစီကိုနားကြီးပြန်တစ်ချက်ထိုးကြည့်ရောက်လာတာလေအဲ့ဒီညကမိုးရီရွာလိုက်တာမပြောနဲ့တော့ဒီလိုဗျရွှေခဲကုမ္ပဏီပိုင်ရှင်သတိဦးမျိုးရဲ့တမီးကသူ့ကောင်နဲ့ကိုဝင်ရတယ်သူ့အမေကဒီကောင်ကိုသဘောမတူဘူးလို့ဘာလို့လို့အတန်လွှင့်တာနဲ့
ဟိုကမယူဘဲနဲ့နိုင်ငံသားကိုထွက်သွားတယ်။အဲ့ဒီမှာကိုကောင်ကလည်းရှင်းနေတော့ဖျက်လို့လည်းမလွယ်တော့ဘူး။အဲ့ဒါကြောင့်မိမိကြီးကိုမတရားဘက်မှာခြံနဲ့အိမ်နဲ့ဝယ်ပြီးသွားပြီးထားရတာ။အဲ့ဒီမှာကျုပ်ကဒရိုင်ဘာမွေးတဲ့အချိန်ကျတော့အရက်လက်တဲ့နဲ့ပဲမွေးတယ်။တကောင်ကြီးမွေးတာဗျ။ကျုပ်နာရီသေးချာမှတ်ထားတယ်။ဝန်းကကျုပ်ပြီးကလေးငိုတဲ့အချိန်ကညတကောင်၈မိနစ်နဲ့စက္ကန့်20ဗျ။အင်ကာနေကိုလွန်ပြီးတော့မှဗုဒ္ဓဦးနေထဲကိုရောက်သွားပြီ။တရေကတော်ဒေါခင်မမကလည်းရှိနေတယ်။ဝမ်းဆွဲလက်ထဲကကလေးကိုယူပြီးကျုပ်ကိုပြစ်ခိုင်းလိုက်တာ။ကျုပ်ကမပြည့်ရလို့မန္တလေးထိတက်လာပြီးတော့မှခမည်းကိုလာနှုတ်ရတာမအောင်ရင်ရေးလို့ဆိုပြီးကိုဘူကာကမအောင်ရင်မျက်နှာကိုလှမ်းကြည့်လိုက်ပါလေ။ကလေးလည်းရောက်လာတော့ကျမကလည်းစာပြတဲ့အလုပ်ကိုလုပ်မရတော့ဘူး။စကိုင်းကဒေါခင်မစီကိုပြေးရတော့တာပဲ။အကျိုးချောင်းပြောပြီးအဲ့ဒီဇာမကလေးနဲ့သွားနေတယ်။ကလေးကနှုတ်ဘူးတက်ရတယ်ဆိုတော့ကျမမှလည်းဝင်ဝင်မရှိအတော့ကိုဒုက္ခဖြစ်တာပေါ့။အဲ့ဒီမှာစကိုင်းအိုးဘူးရက်ထဲကမငယ်မဆိုတဲ့သားတဲ့အမိတယောက်ကိုလာကပြပါမယ်ဆိုပြီးကလေးကိုအဲ့ရတယ်။မငယ်မနဲ့သူကလေးကိုလည်းမေတ္တလရဲ့ဇယက်မှာပဲခေါ်ထားလိုက်ရတယ်။ပြီးတော့ကျမကရန်ကုန်ကိုဆင်းလာပြီးတော့မှကျုံရအလုပ်ကိုအမြန်ဆုံးလုပ်လို့ပတ်စံပို့ရတာ။ရည်စရာကောင်းတာတကူကမိမိကြီးမွေးပြီးပြစ်ခဲ့တဲ့ကလေးကိုအသက်ရှင်အောင်မွေးဖို့အတွက်ကျမကမိမိကြီးအိမ်မှာကြုံခံခဲ့ရတယ်။ဒီအချက်ကတော့လောကကြီးကကျမကိုလှောင်ပြောင်လိုက်တဲ့အချက်ပဲကိုပူကရဲ့။မောင်ရင်ကပြောပြီးကြည်ကျင်းနေတဲ့ရီးပါတယ်။ဒီအခါကိုပူကကကောင်းပါဒီလိုဆိုပြီးတော့စပွဲကိုလှဝါနဲ့ပြန်ကနေရိုက်လိုက်တယ်။မောင်ရင်ကလည်းဒီထက်ကောင်းတာပြောရအောင်မယ်ကိုဘူကကြီးပြောပါမအောင်ရင်ခမားဇလန်းကလည်းကလားဘိုင်းစကုပ်ကြည့်ရတယ်လို့ပဲအခြေအဆက်ဒီနဲ့နားထောင်လို့ကောင်းတယ်ဗျကျမကမိမိကြီးကညစ်ပြီးတော့မှဟိုးမော်ပြီးမြို့ဆိုမယန်းတော်ကြီးဘက်မှာခြံဆောင်ခိုင်းနေလေမိမတယောက်တည်းတော်ထဲမှာခြံဆောင်လုပ်ရတာမီးလည်းမရှိဘူးတောက်စရာရေတောင်မရှိဘူးနေစရာလည်းမရှိဘူးကိုတဲကိုထိုးနေရတာအနီးပါရွာသူရွာသားတွေကတော့ကူညီကြတယ်အစပထမမှာစားဖို့တောက်ဖို့မရှိလို့အနီးနာဘုန်းကြီးကြောင့်ကဆွမ်းချက်ဟင်းချက်လေးတောင်းစားရတယ်မိမိကြီးလှုပ်ပုံများရက်ဆက်လိုက်တာကိုမအောင်ရင်ကဆိုတယ်မအောင်ရင်ခမရမို့လို့မိမသားတယောက်လေတော့ကြည့်မြင်မဲ့နေဝွင့်နေနော်မနေဝွင့်လို့မရဘူးကိုပူကရဲ့အောင်ကျော်မကလေးအသက်ရှိဖို့ကျမနေဝွင့်ရမှာပဲအဲ့ဒီချိန်မှာကျမခေါင်းထဲဘာမှမရှိဘူးအောင်ကျော်မပဲရှိတယ်ကဲပြောစမ်းပါဦးဗျာနောက်တော့ဘာတွေဖြစ်ကုန်လဲကိုပူကကဆက်မိလိုက်တယ်နောက်တော့ဘာတွေဖြစ်တယ်လဲဆိုတော့ကိုတောက်ဖို့ရေရင်းလေးတော့ကိုတိုင်တူးမှာဆိုပြီးရေရင်းတူးတာပေါ့လူတည့်ရကျော်ကျော်လောက်ပဲတူးမိကောစင်အိုးချင်းနှလုံးကိုတူးမိတယ်တစ်လုံးကဆင်အညိုရောင်ကြီးတလုံးကတော့အပြာရောင်အထဲမှာလည်းကလားစာတွေရေးထားတယ်။တကားကဒီနေရာမှာကလားတွေနေသွားနေတယ်တူတယ်။အဲ့ဒီမှာပစ္စည်းတွေတိုးဝှက်ထားခဲ့တာဖြစ်မှာပေါ့။ပစ္စည်းပွက်တဲ့ကလားကြီးသေးတော့လေဆွေးစားမျိုးစားပြက်ပြီးပန်းရှင်မဲ့မြေကြီးတွေရောက်နေတာကိုကျမကသွားတွေ့တာ။ကလမတွေဝတ်တဲ့ခြေချင်းကြီးတွေလက်ကောက်ကြီးတွေလည်းပါတယ်။ဘယ်လိုလုပ်ပြီးတော့မှစူးစောင်းထားတယ်လည်းမသိဘူး။ပစ္စည်းကစင်ဦးနှလုံးနဲ့အပြည့်ပဲ။အပြာရောင်စင်ဦးထဲမှာကတော့ဒင်းကားတွေ။အဲ့ဒီအိုးကြီးနှလုံးကိုကျမကတဲဘော်တင်ပြီးအပေါ်ကပွဲညက်တွေအပြည့်သိလို့ရုပ်ပြတ်ထားတယ်လေ။ကျမရေရင်တူးနေမှလည်းသိကောအနာကရွာသားတွေလာပြီးတော့ကူပြီးတူးပေးကြတယ်။ရေကလည်းကြီးစိမ့်နေအောင်ထွက်တယ်။သူတို့တူးပေးတဲ့ခါကျတော့ဘာမှမရတော့ပါဘူး။အဲ့ဒီမှာကျမကအဖော်ရအောင်ဆိုပြီးကလားကြီးကုန်းရွာတွေကဆွေမရှိမျိုးမရှိဒေါ်ရွေးပြူကြီးကိုအမအဖြစ်နဲ့မွေးစားလိုက်တာ။ကျမရန်ကုန်ပြန်လာတဲ့အခါမှာအဲ့ဒီအိုးနှိုးကိုဒေါ်ရွေးပြူကြီးရဲ့တင်းမှာပဲအပ်ပစ်ခဲ့တာ။ဒီမိမကြီးကရိုးတော့မသိရှာပါဘူး။မောင်ရင်ကပြောပြီးရင်းနှီးချက်တစ်ခွက်တောက်လိုက်တယ်။ခမားဇလန်ကအတော့ကိုစိတ်ဝင်စားဖို့ကောင်းတာပဲ။မင်းတင်ခါရေးတဲ့ဝတ်ထုကြနေတာပဲ။ကိုဘူကကပြောတယ်တတိအိမ်ကအလုထွက်တဲ့အခါမှာဒီချံကိုကျမကဝယ်လိုက်တာပေါ့ပြီးတော့ပြီးရန်ကုန်ကားလမ်းတစ်ပေးဆိုတော့ထမင်းဆိုင်ဖွင့်တာအကောင်းဆုံးပဲထမင်းဆိုင်ဖွင့်မှလည်းကျမကလူမျိုးများနဲ့နေလို့ရမှာကိုအဲ့ဒီခါမှာရွှေခဲဆိုင်ရုံကအလုပြုတ်တဲ့ကျမရဲ့အပေါင်းအသင်းအားလုံးကိုဒီမှာခေါ်ပြီးတော့ကျမကအလုပေးထားတာမအောင်ရင်ကပြောတော့ကိုဘူကကပြုံးပြီးမအောင်ရင်တယောက်အကြီးရထိုးနေတယ်ဆိုတာကတော့ဓာတ်လုံးထိုးနေတယ်ဟုတ်မယ်မထင်ပါဘူးစင်ဦးအညိုကြီးတွေကလည်းလက်စားတွေကိုပုံဖြတ်နေတာဖြစ်မှာပါလို့ဆိုတော့မအောင်ရင်ကမှန်တာပေါ့ကိုဘူကရဲ့ပုံပြယုံပြဖို့လောက်ကတော့မခက်ဘူးကျမကအခောက်အစင်ရအောင်ချွတ်ချင်လို့ဖို့ထိုးချင်အောင်စောင်းနေတာလို့ဆိုပါတယ်ဒါကဒီလိုပါဗျာခမည်းချွတ်ချင်တဲ့ရွှေတွေကိုကြူပြီးတော့ရေထဲလောင်းချလိုက်ဥစိတ်ချရခေါ်တာပေါ့အဲဒီလိုလုပ်ပြီးတော့မှအဲ့ဒီရွှေအဖက်တွေကိုဘောနစကပ်ပြီးတော့မှအကွာရေချားဆိုတဲ့ငရဲမိနဲ့ချွတ်ရမယ်ချွတ်တဲ့အခါမှာဘောတွေလွင့်မသွားအောင်လို့ကြီးချောင်းချောင်းထည့်ထားရမယ်ဘောတွေကအဲ့ဒီကြီးချောင်းမှာကပ်မှာပေါ့တခြားဟာတွေကအခိုးပြစ်ပြီးထွက်သွားလိမ့်မယ်ကော်ဖီမုန့်ရအောင်ဖြစ်နေတဲ့ရွှေတွေကျန်မယ်အဲ့ဒီအမုန့်တွေကိုကြိုးလိုက်အခောက်ရွှေပေါ့မဂရီကာ6တရီဆိုတဲ့ကလားတယောက်မြန်မာပြည်မှာလာပြီးတော့မှရွှေချွတ်သွားတာဒီနည်းပဲသူလောက်တဲ့ရွှေရိုးတွေကလည်းရောင်းသွားတယ်သူဂျိုးတွေကိုသူ့နာမည်တက်ပြီးခေါ်တာပေါ့ဒါပေမဲ့မဂရီကာ6တရီဆိုပြီးတော့မှနာမည်အရှိတက်ပြီးမခေါ်တော့ဘူးအတူပဲခေါ်တယ် MC လို့ခေါ်တယ် MC ဂျိုးဆိုလို့ရှိရင်လူတိုင်းသိတယ်ကိုဘူကာကဆိုတော့မအောင်ရင်ကကိုဘူကာရှင်ပြောတဲ့အတိုင်းပဲကျမချွတ်နေတာကျမမလုပ်တဲ့လူအကြိရဆရာတယောက်စီမှာသင်ရသေးတယ်မအောင်ရင်ကအဲ့ဒါလိုပြန်ပြောတယ်ပြီးတော့မှဒီရွှေတွေကနေငွေအဖြစ်ပုံပြောင်းမှုခမားကမျက်လာနဲ့တန်းတန်းကိုရွှေဆိုင်ထောင်ပေးထားတာပါကိုဘူကာကပြောတော့မအောင်ရင်ကကိုဘူကာကြီးရှင်ပြောတဲ့အတိုင်းပါပဲလို့ပြန်ပြောလိုက်ပါတော့တယ်ကိုဘူကာနဲ့မိမိကြီးပြန်လဲတွေ့ဆုံချင်းကိုဘူကာမအောင်ရင်အဂိရက်ဖိုယုံကိုဝင်ပြီးတော့မှဖိုထိုးနေပြီဖြစ်တယ်ဂျန်တဲ့အချိန်ဒီမှာဆိုင်ရဲ့ကိစ္စတွေဆောင်ရွက်ရတယ်ကားပြက်လာရင်ကိုဘူကာကကားပြင်နေ
ထမင်းချက်တဲ့တန်တန်နေမကောင်းလို့မချက်နိုင်ကိုဘူးကဝင်ပြီးချက်တယ်။မီးပြန်ကိုဘူးကပြင်းနေအောင်ကျော်မကိုကြောင်းပူတယ်။မောင်ရင်ကအောင်ကျော်မကိုအင်္ဂလိပ်စာပြတယ်။ကိုဘူးကကတင်စားနဲ့အခြားဘာသာရေးတွေပြပေးတယ်။ဒီလိုတောင်းဆိုအောင်လုပ်နေတဲ့ကြားကကိုဘူးကကအလို့တခုတိုးလာပြန်တယ်။ရန်ကုန်ကမကြာခဏထွက်သွားတတ်တယ်။တနေ့မှာကိုဘူးကကရန်ကုန်ကိုထွက်သွားပြီးအပြန်မှာတက်သားပေါင်းတွေနိုင်လုံပိတ်စားတွေစေးလုံးတွေပါလာတယ်။ညာဘက်ကိုရောက်လို့ဆိုင်မှာလူရှင်းတဲ့အခါမှာကိုဘူးကနဲ့မောင်ရင်တို့စကားပြောပြကြပြန်တယ်။ကိုဘူးကကြီးရှင်းအလို့အချိန်လေးပြောပါဦး။မောင်ရင်ကမေးတော့ကိုဘူးကကစေးစုပိုင်းရဲ့လုပ်ငန်းစမယ်လीမအောင်ရဲ့အထည်တွေအုပ်လိုက်ဝယ်ပြီးတော့မှကိုကြိုက်တဲ့အစင်တွေရိုက်ပြီးရောင်းပါပေါ့အထူးသဖြင့်ကတော့အမျိုးသမီးဖို့လုံကြီးစင်တွေပေါ့အဲ့ဒီလုပ်ငန်းစင်တွေလောက်ရမယ့်အလုပ်တွေကုန်ကျစရိတ်တွေအမြဲဆုံးရရှိနိုင်မယ့်အခြေအနေတွေကိုဟောဒီမှာရေးထားတယ်စာအုပ်တအုပ်စာလောက်ရှိတယ်အဲ့ဒါကိုဖတ်ကြည့်ပေါ့ဖတ်ကြည့်ပြီးတော့မအောင်ရဲ့သဘောတူတယ်ဆိုရင်အလုပ်စရုံပဲလို့ကုဘူကကဆိုပါတယ်ဖတ်တာလည်းဖတ်ပါမယ်ဘယ်လိုလုပ်ရလဲဆိုတာလဲကျွန်မကသဘောပေါအောင်ပြောပြစမ်းပါဦးမအောင်ရင်ကဆိုတယ်ရှင်းလုံးကအစင်လာလုံကြီးကတော့ဥပမာပိစာပမာနင်းစီပန်းမွင့်ကြီးရက်ချင်တယ်ဆိုပါတော့ဗကြီးစရာကိုနင်းစီပန်းမို့ဆွဲခန့်ရတယ်ပြီးတော့မှ tracing paper လို့ခေါ်တဲ့ပုံကူးဆက်ကူအုပ်ပြီးတော့မှခဲတံနဲ့အပေါ်ကလိုက်ပြီးကူရတယ်ကူတဲ့အခါမှာအယောင်တွေခွဲပြီးကူရတယ်ရေးထားတဲ့နင်းစီပန်းကအနီးရဲ့အနက်ရဲ့အစင်းရဲ့၃ယောက်ပါတယ်ဆိုပါတော့အနီးယောက်ကိုတက်တက်ကူရတယ်အစင်းယောက်ပါတဲ့အပိုင်းကိုတက်တက်ကူရတယ်အနက်ယောက်ပါတဲ့အပိုင်းကိုလည်းတက်တက်ကူရတယ်အဲ့ဒီကူပြီးသားပုံတွေကို brown paper ပေါ်မှာကက်ရတယ်ကက်ပြီးတော့မှဓာတ်နဲ့လီးထုတ်ရတယ်အဲ့လိုလီးထုတ်ပြီးတက်သားပေါင်ချက်ပြီးနိုင်လုံအုပ်ထားတဲ့အပေါ်မှာအဲ့ဒီ brown paper ကိုသွားပြီးကက်ရတယ်အဲ့တော့ဘာမှမလိုအပ်တဲ့နေရာတွေကို brown paper ကပိတ်ပြီးထားတယ်။အနည်းအားလိုချင်တဲ့နေရာမှာတော့နိုင်လွန်ရှိနေတယ်။ဟိုဘက်ဒီဘက်ဖောက်ပြီးမြင်နေရတယ်။အဲ့ဒီနီးစနစ်ကိုစတင်ဈေးလို့ခေါ်တယ်။ပြီးတော့မှအထည်ရိုက်တဲ့ဈေးနေရာကိုအပေါ်ကနေတုတ်တာပေါ့။အဲ့တော့အနည်းအားကနိုင်လွန်ကိုဖောက်ပြီးတော့မှဖိတ်ဆမှသွားထင်တယ်။အဲ့ဒါကို6အောင်လန်းအစိမ်းရောက်တကရိုက်ပြန်တာပေါ့။ပြီးတော့တကအနက်ရောက်ရိုက်ရပြန်တာပေါ့။အယောင်ဆောင်လာတော့နင်းစီပန်းမုံကြီးဖိတ်ဆမှပေါ်လာတာပေါ့။အဲ့ဒီလိုအယောင်ဆောင်တဲ့အခါကျမှချုပ်စင်းနဲ့ချုပ်ပြီးရှော်ရတယ်။ရှော်ပြီးလှမ်းပြီးတော့မှမီးဘူးထိုးတာပေါ့။ပြီးတော့ရောင်းမဲ့ဆိုင်ကိုပုတ်ဒါပေမဲ့အဲ့ဒီနီးစနစ်ကဗကြီးစရာရေးပြတဲ့ပုံကိုအသေးစိတ်မရဘူးအခုကျုပ်လုံးမဲ့နီးကားတော့သေးစိတ်ရတယ်ဒါကနီးတဲ့ပေါ့ဗျာဖိုတိုနီးလို့ခေါ်တယ်ဗကြီးစရာရေးတဲ့ဒီဇိုင်းပေါ်မှာကွန်ထရိုးဆက်ကမအုပ်တော့ဘူးလက်ကြီးပြအုပ်ပြီးတော့မှတရုတ်မင်းတောင်းနဲ့အပေါ်ကလိုက်ရေးတယ်သူလည်းအယောင်ရှိသလောက်ဆွဲရည်ရတယ်သူနီးကားတော့ဓာတ်ပုံကူးသလိုမောင်ကန်းလိုတယ်ဓာတ်ပုံဖလင်မှာပါတဲ့ silver nitrate နဲ့ချက်ဥအကာနဲ့ခောက်ရတယ်ဓာတ်ပုံဖလင်မှာပါတဲ့ silver nitrate နဲ့ချက်ဥအကာနဲ့ခောက်ရတယ်ပြီးတော့နိုင်လွန်ပါမှာတုတ်ရတယ်အဲ့ဒီဘောင်မှာတုတ်ပြီးတာနဲ့စောစောကပုံရိပ်ထားတဲ့လက်ချီပြကိုကပ်ပြီးအလင်းအောင်ပေးလိုက်လို့ရှိရင်ဘောင်ပေါ်မှာသွားပြီးထင်တာပေါ့မလိုအပ်တဲ့နေရာတွေကိုစပက်လို့ခေါ်တဲ့ချေးရီတုတ်ပြီးတော့မှပိတ်ရတယ်လိုအပ်တဲ့နေရာကိုတော့ခောက်ပြီးချလိုက်ရင်ချက်ဥအကာနဲ့ silver nitrate ကကွာကျသွားတာပဲအဲ့ဒီဘောင်ကိုပိတ်စပေါ်မှာတင်ပြီးတော့မှအထည်ရိုက်တဲ့ဆင်းနဲ့ရိုက်တာပါပဲအဲ့ဒီအလုပ်ကိုလုပ်ဘူးတယ်လို့သမားတွေလည်းကျုံနေနဲ့ချိတ်ခဲ့ပြီးပါပြီမအောင်ရင်သဘောတူတယ်ဆိုရင်ကျုံနေနဲ့လုပ်ရုံပဲဟိုချံကိုငှားပြီးလုပ်မယ်လို့ကိုဘူကကဆိုလိုက်ပါတယ်အဲ့ဒီကမအောင်ရင်ကရှင်ဘာဖြစ်လို့ဒီလုပ်ငန်းကိုရွေးချယ်ရတယ်လို့မေးတယ်မောင်ရင်ကအထည်ဆက်နဲ့နှီးဆက်တဲ့လုပ်ငန်းလုပ်ချင်နေဆိုဒီလုပ်ငန်းကအထည်ဆက်နဲ့နှီးဆက်တာပေါ့ရွှေခဲအထည်ဆက်ရုံကပိတ်ဥတီမှားမယ်လीဒီတက်နှီးဆက်တာရှိသေးလို့လားတနေ့နိုင်ငံသားကိုမှာတဲ့ OGS ဆိုင်မှာခြေရည်သွင်းဝင်မပြုတ်ဘူးဆိုရင်ဆက်ရုံကြီးအကြက်ရိုက်ပြီလीအဲ့ဒီခါမှာခြေမလုံမလောက်နဲ့ဆက်ရုံလဲလို့မရဘူးအရှုံးပေါ်လာမှာပေါ့အဲ့ဒီခါကျတော့ဦးမျိုးရဲ့ဆက်ကိုမောင်ရင်ကဝယ်လိုက်ပေါ့ဝယ်ပြီးတော့ပြည်တွင်းပြည်ချီနဲ့ရဲလို့ရတဲ့အလုပ်တွေလုပ်တာပေါ့လို့ကိုဘူကကဆိုပါတယ်မောင်ရင်ကကိုဘူကပေးတဲ့လုပ်ငန်းရှင်းလင်းချက်စာအုပ်ကိုဆွဲယူပြီးလှမ်းလိုက်တော့စာရင်းစင်ကိုတွေ့ရတယ်မဲပေါ်ဆေးစုပန်းရိုက်လုပ်ငန်းမောင်ရင်ကစာကိုဖတ်ပြီးပြုံးနေကျင်းနေအောင်ပြုံးပြီးတဲ့နောက်ဘာတိဘယ်လဲလို့ပြန်မေးတယ်ဘာတိဘယ်ရမလဲခမားကရွှေခဲတရေကိုအနိုင်ယူမယ်မလားရွှေခဲဆိုတာကတော့ချက်တူကြီးကျိုးတို့မြန်မာစကားမှာချက်တူကြီးကတော်တော်မဲပေါ်ကတဲတဲဆိုတဲ့ဇကပုံရှိတယ်မလားအဲ့ဒီဇကပုံကိုတေးုပ်ပေါ်ထားတာချက်တူကြီးနဲ့မဲပေါ်နဲ့မှလိုက်မှာပေါ့ဗျအဲ့ဒါလို့ဆိုတော့မောင်ရင်လည်းကတိကတ်တယ်လို့ပြောပြီးလုပ်ငန်းကိုသဘောတူလိုက်ပါတယ်အထက်ပါပြပြတီဖြစ်ပေါ်ပြီးမကြခင်မှာမော်ဘီမျိုးကပြည်မျိုးထွက်ကားလမ်းပေးမှာရှိတဲ့ခြံကြီးတစ်ချက်မှာလှပဆမ်းပြားတဲ့အထည်တွေရိုက်နေပြီးလှမ်းနေတဲ့လူသမားတွေကို၎င်းရှော်ဖို့နေတဲ့လူသမားတွေကို၎င်းမြန်မြန်ဆန်ဆန်ကြီးတွေ့ရပါတော့တယ်ကိုဘူကရဲ့စေးစုပိုင်းရဲ့လုပ်ငန်းကရိုက်နေတဲ့မေဘောပါတိတ်မေဘောရွှေနာမေဘောငွေတရပီအစင်စန်းတွေကပြိုတန်းကြတဲ့နေစီကိုင်းဆိုတဲ့စကားလိုအမျိုးသမီးတွေနှက်တတ်ကြပါတယ်ကိုဘူကနဲ့ရွှေခဲအထည်ဆက်ယုံကခွဲလို့မရအောင်ရှိနေတော့တယ်ဒီနေ့မှာကိုဘူကကရွှေခဲအထည်ဆက်ယုံကိုသွားပြီးဦးမျိုးရဲ့တမီမိမိကြီးနဲ့ပတ်ပင်းတိုးတော့တယ်မိမိကြီးကကိုဘူကကိုတွေ့တော့ဟဲ့ဘူကလို့ခေါ်တယ်ကိုဘူကကမိမိကြီးရဲ့မျက်နှာကိုစူးစူးဝါးကြည့်လို့ဘလို့ခေါ်လိုက်တာလဲဗျာခမရမြမမျိုးသမီးမဟုတ်ဘူးလားကို့ထက်အသက်ကြီးတဲ့လူကိုဟဲ့ပူကလေးပါလေးနဲ့ရိုင်းလာကြည့်လားခမရအမိကခမရကိုမဆုံးပါဘူးလားခမရအမိကိုမဆုံးပါဘူးလားမိမဆုံးမဖာမဆုံးမပေါ့အဲ့ဒါလိုပြန်ပြီးပြောတော့မိမိကြီးကလွန်စွာစိတ်ဆိုးသွားတယ်အောင်မကြီးကျယ်လိုက်တာနင့်ကအရင်ကလည်းဒီတိုင်းခေါ်ခဲ့တာပဲမိမိကြီးကပြန်ပြောတယ်အရင်ကခမရကိုကြုံမသိဘူးဘယ်အရင်ကလဲကိုဘူကကပြန်ပြီးပြောတော့မိမိကြီးကဘယ်အရင်ကရမှာလဲနင့်ကအိမ်မှာဒရိုင်ဘာလုပ်သွားတာပဲကိုဘူကရဲ့အဲ့ဒါတော့ပြောတယ်တောက်တိတောက်တယ်ဗျာသူများရဲ့မှာကျုပ်ဒရိုင်ဘာလောက်ရမှာလားတထေးသားဗျကျုပ်ဘေကမြန်မာပြည်မှာအထည်လုပ်ငန်းနဲ့အကြီးကျယ်လုပ်သွားတဲ့က
ကလာတတိဆရာဆက်တဲ့မကြဘူးဆိုရင်လည်းမှတ်ထားဦးကျုပ်ကဆရာဆက်ပြတာကြီးဘူကဆက်တဲ့ကျုပ်မေကမြန်မာမျိုးသမီးကျုပ်ဘီကလပ်ဘီကိုပြန်သွားတော့မလိုက်ပဲနေခဲ့တာဘယ်တော့မှသူများစီမှာဒရိုင်ဘာမလုပ်ဘူးဘူးအချင်းနဲ့အနေနဲ့နေခဲ့တဲ့ဘူကပြကိုဘကကပြောတော့မိမိကြီးကဆွေးဆွေးခွန်အောင်နာတော့တယ်အောင်မလေးဟဲ့ဘလို့ပြောရမှန်းတော့မသိတော့ပါဘူးမရီယာဘက်ကဟူရွာလေးမှာသွားနေတော့နေငါ့အိမ်မှာကားမောင်းရတာပဲနေပါညင်းမလဲမိမိကြီးကလက်ညှိုးတန်းကောင်းကောင်းထိုးပြီးပြောပါတယ်သတိသူကြီးရှင်းမကြီးကဗျာရွာလေးတရွာမှာမထင်မရှားသွားပြီးနေတယ်ဆိုတော့ဘာလုပ်တာလဲလင်းကောင်းမပေါ်မဲနဲ့ကောင်းဝင်ရှိလို့လူမသိအောင်ကလေးမွေးတဲ့ကိစ္စကလွဲလို့အခြားအလုပ်မဖြစ်နိုင်ပါဘူးဟုတ်လားကုဘကကဆိုတယ်အေးဟုတ်တယ်အဲ့ဒီကလေးကိုနေမဲသွားပြစ်တာလीအမျိုးရုပ်ရဲ့မိမိကြီးကပြန်ပြောတယ်အဲ့ဒီကပူကကလည်းတဟားနဲ့ရီမောလိုက်ပါတယ်မတ်အောင်ရင်နဲ့အောင်ကျော်မကုဘကအားပါရည်နေတယ်မိမိကြီးကမခံမရနိုင်ဖြစ်နေတယ်ဟဲ့ပူကနေငါ့ကိုလောင်းနေတာလားနေနဲ့ကနေအစင်တန်းချင်းတူလို့လားနေကငါ့အိမ်ကခိုင်းနေကောင်းနေရှိတာကိုရက်မလားမရက်ဘူးလားမရက်ရင်ငါလည်းနဲ့နေပါနဲ့တွေ့သွားမယ်လို့ချိန်မောင်းတယ်အဲ့တော့ပူကကအတန်းပတ်ဖို့စိတ်မကူးနဲ့တော်မိမိကြီးအဖြစ်ပြက်လေးပြောပြအောင်မယ်ခမားမွေးတဲ့ကလေးကမိန်ကလေးဗျခမားကရဲရဲဆက်ဆက်ပြစ်ခိုင်းပြီးမယ်ကျုပ်ကမပြည့်ရဘူးမန္တလေးကကျုံမေးစီမတ်အောင်ရင်ကိုရှာရတယ်အဲ့ဒါလိုပြောပြီးမိမိကြီးကခက်တူတူဖြစ်သွားတယ်ဒီနောက်မှဘယ်မတ်အောင်ရင်လဲဘယ်မတ်အောင်ရင်ရမလဲခမားတို့အိမ်မှာအိမ်ပေါ်လှုပ်သွားတဲ့မတ်အောင်ရင်ပေါ့ခမားကလည်းနှိမ့်ဆက်လိုက်တာမပြောပါနဲ့တော့ဟိုးတော်ကြီးမြန်မဲတဲ့ကချမ်းတဲ့ချမ်းမအဆောင်လုံခိုင်းတယ်သူခမားမိန်မသားတယောက်ထဲမှာကြောက်မလန့်နဲ့သွားပြီးဆောင်းအောင်ရှာတယ်ခမားသမီးလေးကိုသူကသမီးအမတ်နဲ့မွေးတော့ဒီကလေးအသက်ရှင်မှုနုံမငါစာလူလာတယ်မလားအဲ့ဒီလေသူခမရအိမ်ပေါ်အလုပ်လုပ်ရရှာတာအဲ့ဒီကြတဲ့ခမရကအနိုင်ကျင်သေးတယ်ပူကကဆက်လက်လေးဖွားရင်ကအေးအေးဆေးဆေးနဲ့ပြောနေတယ်အခုအဲ့ဒီကလေးနဲ့အောင်ရင်ကဘယ်ရောက်နေပြီလဲမိမိကြီးကပြန်ပြီးတော့ဩခမရမေးဖို့ရသေးတယ်နော်မေးတော့လည်းဖြေရတာပေါ့မော်ဘီမျိုးအထွက်ပြည်ဘက်ကိုထွက်တဲ့အထွက်မှာထမင်းဆိုင်ကြီးတစ်ဆိုင်ဖွင့်ထားတယ်ဈေးကြီးနှစ်ဈေးကရွှေဆိုင်ကြီးနှစ်ဆိုင်ပိုင်တယ်မဲပေါ်ဆိုတဲ့ဈေးစုပိုင်ရဲ့လုပ်ငန်းကြီးတစ်ခုလည်းပိုင်တယ်ကျောက်ကသူ့စီမှာလုံတမားပြည့်အလုပ်လုပ်နေတာခမရတို့ဆိုင်ရုံကပယ်ယူတွေကိုဝယ်နေတာသူပဲကလေးကတော့အခုလာမယ့်နှစ်မှာ10တန်းရောက်ပြီ။ရုပ်ကလေးကလည်းခမားနဲ့တူလို့ချောပါရဲ့။အကျင့်စာရေးတာကတော့မအောင်ရင်နဲ့တူလို့ကောင်းပါရဲ့။နာမည်လေးကတော့မအောင်ရင်ကိုယ်တိုင်ပေးထားတယ်။အောင်ကျော်မတဲ့။စာလဲတော်တယ်။မအောင်ရင်နဲ့တူရှိနေတယ်။အဲ့ဒီကလေးလူဘွားမှာရက်တည်ဖို့မအောင်ရင်ကခမားတို့အိမ်မှာကြုံခံခဲ့ရတာ။ခမားကမညာတာခဲ့ဘူး။ဘလောက်ရှိဖို့ကောင်းတယ်လဲ။ပူကာကပြောလိုက်တော့မိမိကြီးရဲ့မျက်လုံးအိမ်ကမျက်ရည်ပေါက်တွေကပေါက်ကနေပေါက်ကနေထွက်ကြလာပါတယ်။ပူကာကဆက်ပြီးတော့မှစကားမပြောတော့ဘဲနဲ့ထွက်လာခဲ့ပါတယ်။ဆိုင်ကိုပြောင်းတဲ့အခါမှာဒီအဖြစ်ပြက်ကိုမအောင်ရင်ကိုပြောပြတော့မအောင်ရင်ကတစုံတရာပြန်မပြောဘဲနဲ့ပြုံးနေတယ်။ဒီလိုကူပူကရဲ့မိမိကြီးကအတော့ကိုညံ့နေမိမအပြုတ်မှုလဲညံ့နေအတွေးခေါ်လဲညံ့နေတသက်လုံးလူတွေကိုအပေါ်စည်းကနေหนีသွားလိမ့်မယ်လို့ထင်နေတာကူအဲ့ဒီမကောင်းတဲ့ဇာတ်ဒီအောင်ကျမလေးမှာပါမလာအောင်တော့အများကြီးခရုဆိုင်ရလိမ့်မယ်မအောင်ရင်ကပြောပါတယ်။ဒီနောက်မှာတော့ကူပူကနဲ့မအောင်ရင်တို့ကစေစုပိုင်းရဲ့လုပ်ငန်းနဲ့ပတ်သက်ပြီးဆွေးနွေးတိုင်ပင်ကြတယ်။ကူပူကကဘာတိတ်စင်တွေကိုဦးစားပေးပြီးရိုက်ဖို့ပြောတယ်။ဒါပေမဲ့မအောင်ရင်ကအမျိုးသမီးတွေနှစ်သက်မဲ့အစင်တွေကိုဒီဇိုင်းဆရာတွေနဲ့တိုင်ပင်ပြီးအစင်စန်းတွေရိုက်ဖို့ကိုအလိုရှိချောင်ပြောပါလေ။အဲဒီကပူကာကဒီလိုရှိတယ်မအောင်ရင်။ဗာဒိတ်စင်တွေကဈေးကွက်ရှိတယ်ဗျ။ဒီလိုပြောတယ်မအောင်ရင်ကမှန်ပါတယ်ကူပူကာ။ဒါပေမဲ့အစင်စန်းတွေရိုက်ပြီးတော့လဲဈေးကွက်ကိုချက်ရမှာပေါ့။အခုကူပူကာတို့ရိုက်တဲ့အစင်တွေကအစင်အနေနဲ့ကောင်းပါလေ။ဒါပေမဲ့အယောင်တွေကတိတ်ပြီးတော့မှမဆူဘူး။ကျွန်မထင်ပြောတာနော်။အထဲဒီမှာအနက်ယောင်လေးတွေလုံးနေတယ်။အနက်ယောင်နဲ့ကတ်လိုက်မှကာလာတွေက rich ဖြစ်သွားလိမ့်မယ်။ဟိုကခန်းစည်းနှစ်ခုကိုကြည့်အနက်ရောင်ပါတာကပူပြီးစုံနေသလိုဖြစ်နေတယ်မလားဒီလိုပြောတော့ပူကာကခေါင်းကိုတစစညိနေဒီကိစ္စကိုဟုတ်တယ်မဟုတ်ဘူးလို့ကျုံမပြောချင်ဘူးဗျဒီဇိုင်းဆရာတွေနဲ့တိုင်ပင်လိုက်အောင်မယ်ပူကာကမတင်မကြပြောပြီးစေစုပန်းရဲ့လုပ်ငန်းကိစ္စကိုစကားစာဖျက်လိုက်တယ်အဲ့ဒီအချိန်မှာအောင်ကျော်မကကျောင်းကပြန်ရောက်လာပြီးလွဲကိုချိန်ပြီးတဲ့နောက်မောင်ရင်ကိုပြေးပြီးတော့မှဖတ်လိုက်ပါတယ်မောင်ရင်ကလည်းအောင်ကျော်မရဲ့စပင်းလေးကိုပုတ်သက်ပေးရင်ကသမီးမစားဘူးလားဆိုင်းရင်ကော်ဖီပြောတော့ဟိုကျောင်းရင်ထဲမှာလည်းသမီးအတွက်အမေကိုယ်တိုင်ပူတင်းဖုတ်ထားတာရှိတယ်လို့ပြောတော့အောင်ကျော်မကမစားပါဘူးအမေရေသမီးကြောင်စင်တော့သမီးတငယ်ချင်းကိုလိုက်သွားတယ်။သူတို့အိမ်မှာဆန်းနေရရှိတယ်။သမီးတငယ်ချင်းကကြောင်ကပြန်သားနဲ့ဆန်းနေရတင်ပေးမယ့်ဆရာကစောင့်နေတယ်။အဲ့ဒီမှာဆန်းနေရတင်ပေးတာကိုနားထောင်ခဲ့ရတာ။သမီးလည်းအဲ့ဒီလိုတင်ချင်တဲ့အမေလို့ပြောတော့မောင်ရင်ကအောင်ကျွမ်းမနဖူးကလေးကိုနမ်းပြီးသမီးကသမီးတငယ်ချင်းလှုပ်တာကိုကြည့်ပြီးတော့မှအားကျတာပါ။ဝါသနာမဟုတ်ပါဘူး။သမီးတငယ်ချင်းကဆန်းနေရမတင်မဲနဲ့ပကြီးဆရာတယောက်ကိုပြင်ပြီးပကြီးဆွဲတင်နေတာတွေ့ရင်လေသမီးပကြီးဆွဲချင်ပါပဲ။တကယ်ဝါသနာပါတာမဟုတ်ပဲနဲ့အားကျပြီးလှုပ်တဲ့အလုပ်တွေကထူးချွန်ခဲ့တယ်ကွ။မောင်ရင်ကရှင်းပြတယ်သမီးတငယ်ချင်းမေရီကိုတင်ပေးတဲ့ဆန်းနေရဆရာကသမီးကိုပြောတယ်လူဆိုတာကိုယ်ပိုင်အားလက်ချင်းဆိုတာရှိတယ်တဲ့အဲ့လိုကိုယ်ပိုင်အားလက်ချင်းကိုခီတာဖြစ်ဖြစ်တခြားအမှုပညာတခုခုကိုဖြစ်ဖြစ်ဖန်တီးတဲ့အောင်လှုပ်ထားရတယ်တဲ့အဲ့ဒီဖန်တီးနေတဲ့သဘောကူကဘဝကမသိပဲရှင်းနေတာတဲ့ဘဝရဲ့အတိတ်ပဲဆိုတာလည်းအဲ့ဒီထဲမှာရှိတယ်တဲ့အဲ့လိုပြောတော့မောင်ရင်ကပြုံးတယ်သမီးတကူစဉ်းစားကြည့်လေဘဝမသိပဲနဲ့ရှင်နေဖို့ဆိုတဲ့ကိစ္စရယ်ဘဝအတိတ်ပဲရှင်နေဖို့ဆိုတဲ့ကိစ္စရယ်ကခီတာသမားတွေပကြီးဆရာတွေစတဲ့အမှုပညာတွေဘဝကိုပေးထားတဲ့တည်တံ့ခွင့်ရမဟုတ်ပါဘူးဘဝရှင်တန်ဖို့ဘဝအထိပ်ပဲရှိဖို့ဆိုတာကလူတိုင်းမွေးရပါခွင့်ရတခုပါအ
哎，那张阿土专业的，阿在边上的买八百的嘞，跑完嘛现场滚，跑完嘛特别喜欢，票选看啥滚的喜欢嘞。他明天呢来，跑完也现场木鼓响的嘛嘞。哎，我担心六一年来票选木鼓响的嘞。三年阿弟的嘛，不急，说的嘛，毛不的米，阿米个的米哩啊，花在那毛大股，花在那路天边，高山哥哥来啥米嘛，我会说的。老家就嘛，不都哥会来啥米来啥米，偏些喜欢嘞。哥哥哥来啥米呢？偏些么喜欢的米哩。他老早比买我应该安装嘛股，难受来吧嘞。啥意思啊？不急，马奥爷爷他们在马他们啥子？等你马到毛病没有，阿松比两步马碰了他嘞。马奥爷爷没手脚，他们在呢，对比马回来嘞，前几的钱阿娃嘛，我那个零阿子拉比塞的，搞不搞留的生了家嘞？哎，前几天我问米来不几家嘞？前几表叔家嘞，是毛家嘞？马奥爷爷的前下过三阿那边两秒接受你嘞，阿都留接受你了。路面那个拐边长那嘞，路基地阿古特别表米吧嘞？哎，路基个黑牛个垃圾片多嘞，这边阿龙说是的，毛子你看没路个来是的。哎呀，他那毛毛细皮面，拍乱说水巴嘞。马奥英啊，苏珊呢在帮呢，阿里刘吉古接你嘞。提刘吉个，谁个来过得来，比得来到你嘞。阿里那都要刘吉古掉钱，可比娘家的巴嘞。提那嘛都罗刘叔个，你也把那边生啊，那边的马油皮杀到起毛家嘞。古布嘎嘎，马奥英你个要哪嘞？古布嘎，和刘明的亲戚嘛，刘的永叔永叔呢，爬楼的家子嘞，没得一步路表了。古布嘎嘎，阿古马奥英表嘞，刘明的亲戚出来个，克拉的要摆那边，摆些个不等于摆满地的天嘞。都想过，哎，那个前天想过，哎，他嘞，哎，那阿哥想过，撇多少遍，哎，那个拿回来留个钱，先别，因少不你也垃圾了呗，顾不干个，哎，都留不来的。木拉钱办些个，个啦，阿哥拿回来个来，还留个垃圾片的多的，这边个来收集，毛线买个来收集，拍学学的，卢刚他穿的，还留个垃圾片留收着，不干个洗的。马王爷，看明阿表的路，还留个垃圾了，没不变，不麻的。土土生生长下的个，现在的啥意思啊？的，比如哎，刘吉个。别人来看那边家里来带点设备路，不干个粗活嘞。你什么忙过不干的？第六季个阳光嘛，你也干你班长，第二嘛老外你也干嘞。忙人家没着。第六季嘛个特别的面子边，特别出来嘞，一差特别模糊。别人来看那边比他嘞特别的边。第二嘛，你今年出来了，二里特别的个设备全会比来着。第二都罗全国拉比都嘛单伢啦，没价格嘛都硬上嘛不，比二里嘛你嘛不，不干个二都变彪嘞。阳光嘛嘛那边嘞，第六你也没有嘛拉你的出罗，哪一把你进了偏嘛不？马奥英啊，变表嘞！啊，他把皮表的皮包皮没加到卡拉嘛？哎，刘姐这边的乌皮的，昂昂出来等下给你的乌呢。乌脚面出来，啊，等阿三月表演时下去乌路个，哎，你前天嘛，营销加入嘞。第六营销的时间段都弄乌个，马奥英也没收脚，他们啥嘛，他们啥加嘞？他们啥嘞？卡拉生意先加嘞，哎，刘江是卡表加嘞，哎，都是卡表的卡拉，都是时下去涨吧嘞，都是时下去个都个阿巴路扩加嘞。马奥英啊，都弄乌呢，多人心里都阿皮皮的，他叫马奥英啊，都弄乌个。先罗巴个 A B 人呢，表老妈拉罗米罗，昂苏杜个 A B 的弟们尼巴乌马伊，尼罗家人个表老妈，他们来第三马贝萨马 ，A B 端个都阿都吃沙里面天那贝路，偏比皮巴嘞，阿里个马昂英个，乌脚面罗烧的英个，提巴马提罗崩山庙么烧家务，偏乌罗罗格罗鲁马罗提罗崩山庙烧里西家嘞，阿都罗提高的都崩的米罗，阿里崩山嘞阿巴古来没摔拉贝，皮马英吉尼亚古 A 崩山顶部阿来的，阿罗都是在崩山没，阿都罗乌脚面个偏皮嘞。马奥英啊，礼拜都得回来，新牛江我吃冰啊。礼拜都来啥家包？新牛江里来倒家包。哦咦，阿妈古罗三叔在路没听呢，阿妈刚没在路没啦。明天我爸也前夜等着干嘛？老瓦格在路帮你个把机在路没的。老瓦格在 cross 马虎步阿妈的 ，English 是龙 ，T 崩山崩嘛，瓦龙得他啦。哎那个西洋一级队也等给他。伊人去英路考嘞，阿达达的是，阿达西京阿周边在路标了马奥英嘞。哦，一级队阿达西京太慢啦。阿诺巴个一节拉路米罗乌脚面个，马奥尼，阿巴个一节都木布，没一撇节的，阿古他路开来，路边没加一部手臂路嘛，偏偏开来，这老鸟来拍拍个毛呢比路标比鸟大，是毛家娃嘞。你怎么熬夜？你诺巴个第一嘛都没打算呢拉你嘛啦，马奥尼个没来边呢，毛巴个马爷，都没打算出来来的下路木布，这老对呗，第一没人呢你嘛呗，比罗第二个在印度前米路呢来你的嘛啦。阿爸，这下阿土没听呢，阿王阿边咪表嘞，没地方阿王耶，别人来看他们家好木拉路吧，马王阿边咪没来吧嘞，挨到里头楼内没听木阿妈耶，阿爸阿边楼对没搞那屋，谁就有个叫阿在桥水楼个那个阿多古蒙多下了，哪来多里多阿比，多里个来没搞下了屋，两多阿让嘛阿跑腿没把门的没多人下屋，阿多古看到肯定撇多了，阿王阿表的马王阿，阿婆子在哪把的路边表来的，第二个乌脚面阿，没在哪里马王耶。都他妈的没拉啥的，个都给他拿来都当没表呢，都干么家也不留手嘞。哎，那么多乌脚面的昂奴个，都罗阿爸哎，你个十来比少家嘞。别个你妈都罗阿爸手都普及交喇叭嘞，阿里普及交喇叭呢都，
ဧတရီကလည်းမပြတ်ရောက်လာတော့တယ်ဒီဘိုးကြီးကိုအောင်ကမောင်ရဲဆိုင်ကိုခေါ်လာတယ်ဘိုးကြီးကမောင်ရဲဆိုင်မှာပဲမနေ့စားညစာစားပါတယ်မောင်ရင်ကအဘိုးကြီးတမင်းစားပြီးတဲ့အခါတရတိငပြောသည်တစ်ညက်စားရာကြီးချပေးတယ်အဘိုးကြီးကအဲ့ဒီအရာကိုမစားဝင်ဘူးမောင်ရင်ကအဘိုးကြီးနဲ့မနေ့ချင်းဆိုင်ကုန်းမှာဝင်ထိုင်လို့စားတော့အဆင်ပြေလားလို့မေးတယ်ပြေးပါတယ်ဗျာမောင်ရင်တို့ဆိုင်ကလက်ရာကကျုံမီချက်တဲ့လက်ရာနဲ့တူတယ်အမေကမဥပင်သူပါဟင်းချက်တမင်းချက်အလွန်ကောင်းတယ်ဗျာအဘိုးကြီးကပြောတော့မောင်ရင်လည်းအော်မဥပင်သူလားကျမရဲ့ဇာတိကလည်းမဥပင်ပါပဲပေါ်တော်မူဘုရားနာကပါလို့ပြန်ပြောလိုက်ပါတယ်ဒီလိုစကားသမီးပြောတာကအစမောင်ရင်ကဒီဘိုးကြီးနဲ့ယဉ်ကျေးသွားတယ်ဒါကြောင့်မောင်ရင်ကအဲ့ဒီအဘိုးကြီးကြိုက်တဲ့ဖလန်တောင်မွေးကျော်ခရမ်းကျင်းဒီမိဘတို့ကလပဲဟင်းစားတာတွေအထူးစီမံပေးတတ်ပါတယ်နေခဲ့တဲ့နိုင်လောက်မှလည်းအဘိုးကြီးကိုလဘေးတော့ဖိတ်ထားပြီးတော့လဘေးတွေပြောတိုက်တယ်ဒီအဘိုးကြီးနဲ့ကိုပူကာကလည်းခင်မင်းယဉ်ကျေးသွားပြီဖြစ်တယ်တခါတည်းအဘိုးကြီးကမောင်ရင်ဆိုင်မှာလဘေးတော့ရင်ကိုပူကာနဲ့၎င်းမောင်ရင်နဲ့၎င်းညနေဆောင်နေ့ဒီစကားလက်ဆုံးကြားနေတတ်တယ်တခါတည်းမှာလဲကိုဘူကနဲ့စစ်တူရင်ထိုးနေတတ်တယ်။အဘိုးကြီးကကိုဘူကရဲ့အချောင်းကိုတစားတစားမေးမြန်းလေတယ်။မောင်ရင်အချောင်းကိုလည်းတစ်ခေါက်ကိုတစ်ခါအနေငယ်မေးမြန်းတတ်တယ်။ဒါကြောင့်ကိုဘူကကမောင်ရင်ကိုမောင်ရင်ခမားနဲ့ကျုပ်အချောင်းကိုတော့တစ်ခေါက်လိုက်အတော်လေးကိုတည်သွားပြီ။ဘယ်တော့လောက်ကြာရင်ကျုပ်တို့နှစ်ယောက်အချောင်းကိုဝတ္ထုရေးပြမယ်မဆူနိုင်ဘူးနော်လို့ပြန်ပြောတော့မောင်ရင်ကလည်းရေးချင်တဲ့အချိန်ရေးဖို့လို့ပြန်ပြီးပြောလိုက်ပါတယ်။တနေ့မှအဘိုးကြီးကတမင်းစားမဲ့အချိန်ထက်အများစွာနောက်ကျလာလေတယ်။အဲ့ဒါလို့ရောက်လာတော့မောင်ရင်ကအဘနောက်ကျလာကြည်လားလို့မေးတော့အဘိုးကြီးကနောက်ကြလာတော့မပြောနဲ့မောင်ရင်အင်းကကလေးတွေကအပြည့်စုံလုံးမထားဘူးရေချိုးမလို့လို့တော့ရေတင်မထားဘူးရေတင်ပြီးပြန်တော့လဲဆက်ပြာမရှိဘူးတယောက်ကစပိန်နဲ့ပြေးပြီးဆက်ပြာဝယ်ပြီးတယ်ဆက်ပြာရောက်လို့ရေချိုးပြန်တော့လဲမျက်နှာသူ့ဘွားကမရှိပြန်ဘူးရေချိုးပြီးလို့ဆက်လေးတောက်မလဲလို့ကောဆက်လေးကကုန်းနေပြီဆက်လေးထွက်ပြေးဝယ်ပြန်တော့မိချစ်ကဂတ်စ်မရှိဘူးအိုးဗျာပြေးစုံတယ်ကိုမရှိဘူးအခုမှမဟုတ်ဘူးပြူဘဝတစ်လျှောက်လုံးမပြေးစုံခဲ့ဘူးအဖိုးကြီးကချူတန်းပေါင်းညှိလိုက်တယ်အဲ့တော့မောင်ရင်ကမပြေးစုံတော့ကစိတ်ပြက်စရာလည်းမဟုတ်ဘူးညှဉ်းညူစရာလည်းမဟုတ်ပါဘူးအဘရဲ့မပြေဆုံးခြင်းရဲ့ပေါ်မှာဂုံယူရမှာဘာကြောင့်လဲဆိုတော့ဘဝဆိုတာရဲ့တည်ဆောက်မှုမန်တိုင်းကမပြေဆုံးမှုနဲ့တည်ဆောက်ထားတယ်မို့လားအဲ့တော့ဒီလိုစဉ်းစားရအောင်လားဗျမပြေဆုံးတာကဘဝပဲဘဝဆိုတာကမပြေဆုံးခြင်းပဲမောင်ရင်ပြောချင်တာကတော့ဒါပါပဲလို့ဆိုတော့အဖိုးကြီးကမောင်ရင်မျက်နှာကိုအံ့ဩတဲ့မျက်နှာနဲ့ငေးကြည့်လို့ဗျို့လို့ရေးရွလိုက်ပါတော့တယ်မောင်ရင်ရဲ့ထူးခြားတဲ့အပြုရွှေခဲချီဆက်တဲ့ဦးမျိုးကမော်ဘီမှာဝယ်ပြီးပြစ်ထားတဲ့ချမ်းကိုရောက်ပါတယ်အဲ့ဒီကမောင်ရင်ကအောင်ကျမအမီနဲ့အဲ့ဒီချံကိုဝယ်ယူလိုက်တယ်အဲ့ဒီချံကမောင်ရင်တခါကလာပြီးနေတဲ့ချံပါမောင်ရင်ရဲ့ဘွားကွယ်ပြောင်းလဲဖြစ်စေခဲ့တဲ့ချံလဲဖြစ်တယ်မောင်ရင်ကအဲ့ဒီချံကြီးကိုဝယ်ပြီးတဲ့နောက်ချံကိုရှင်းဖို့အတွက်အလုပ်သမားတွေငားပြီးချံကိုသွားရောက်ခဲ့တယ်ချံကြီးကတီယိုပင်အုပ်ကြီးတွေဝေယုံပင်ကြီးတွေကြောင့်အုပ်ဆိုင်နေတယ်အောင်ကျမကချံကြီးအတွင်းကိုရောက်တဲ့အခါမှာမောင်ရင်ကိုအမီရင်ချံကြီးကလည်းမဲမောင်နေတာပဲကြောက်စရာကြီးလို့ပြောလိုက်တော့မောင်ရင်ကကြီးပါတယ်သမီးအဲ့ဒီချံကြီးထဲမှာအမီတယောက်တည်းနေခဲ့တာဘာကြောင့်နေလဲဆိုတော့ငါသမီးလေးအသက်ရှင်မှုနုံမမိုးရောင်ဒီချန်ကြီးထဲမှာချန်ဆောင်လုပ်ခဲ့ရတာလို့ပြောတော့အောင်ကျမကမောင်ရင်မျက်နှာကိုငေးဆိုက်ကြည့်လို့နားထောင်နေတယ်။မောင်ရင်ကရွှေခဲချီဆက်တရေဦးမျိုးရဲ့အိမ်မှာအိမ်ပေါ်လုပ်ခဲ့ရပုံ။တရေသမီးမိမိကြီးကနှိမ့်ဆက်ပုံ။မိမိအနေနဲ့ရဝေးမှာထားခဲ့ရတဲ့အောင်ကျမဆိုတဲ့သမီးကလေးမျက်နှာကိုထောက်လို့ခေါင်းကိုခံခဲ့ရပုံကိုပြောပြခဲ့တော့အောင်ကျမမျက်လုံးအိမ်မှာမျက်ရည်တွေရိပ်ဝိုင်းလာပါတယ်။နောက်ဆုံးမှာတမန်ကျိုးတို့လိုမျက်ရည်တွေတလောစီးကျလာပါတော့တယ်။မောင်ရင်ကအောင်ကျမရဲ့ခေါင်းကသမီးလေးတွေကိုပို့ရင်ကသူကိုယ်တိုင်တူးခဲ့တဲ့ရည်တွေကိုပြတယ်။ရည်သားဖို့တော့မှမရှိဘူးသမီး။ဘုန်းကြီးကျောင်းကပေါတူးငါပြီ။အမေတယောက်နဲ့တွေ့ခဲ့တဲ့ရေတွင်းလို့ပြောတော့အောင်ကျမကရေတွင်းကိုငုံကြည့်လို့ဒီမိမိကြီးဆိုတဲ့မိန်းမကြီးကဘလို့အညိုးနဲ့အမေပေါ်မှာဒီလောက်ဒုက္ခပေးရတယ်လေလို့မေးတယ်။မောင်ရင်ကအောင်ကျမကိုဒီအညီအကြောင်းဆက်လက်ပြောပြတယ်။အဲဒီနောက်မှာတတိဦးမျိုးပိုင်းနဲ့ဆက်ယုံနေအကြောင်းကိုရှင်းပြတယ်။အောင်ကျမကအောင်နှခန်းကိုသွားနေကရင်ကမောင်ရင်ပြောသမျှကိုနားထောင်နေတယ်။သူ့ရဲ့နှလုံးသားမှာလည်းတတိဦးမျိုးမိသားစုအပေါ်မှာနာကြီးသွားပါတယ်။အဲဒီနောက်မှာတော့မောင်ရင်ကခြံရှင်းတဲ့လူသမားတွေကိုထားခဲ့ပြီးဆိုင်ကိုပြန်လာခဲ့တယ်။ဆိုင်ကိုရောက်တော့အဖိုးကြီးကြောင့်နေတာကိုတွေ့ရတယ်။မောင်ရင်ကတန်းတန်းကိုရွှေပြုံသီးနဲ့ပစုံရောချက်ထားတဲ့အရေးတောင်ရေးတစ်ခွက်မကြီးသေးငပိချက်တစ်ခွက်ငါးလေးအိုးကန်ရေးတစ်ခွက်နဲ့အဘိုးကြီးအတွက်ဓမင်းပြင်ပေးဖို့ပြောလိုက်တယ်။အဘိုးကြီးကလည်းသူ့ရဲ့ဓမင်းပကံပေါ်မှာရွှေပြုံသီးဟင်းရည်ကိုဆန်းလိုက်တယ်။ငါးလေးအိုးကန်ရင်ကအနှစ်တီးကိုလည်းလောင်းချလိုက်တယ်။ပြီးတဲ့ကကောင်းစွာနေလိုက်တယ်။ဒီနောက်တော့မကြီးသေးငပိချက်ကိုမြုပ်လို့မိန်ချက်စွာနဲ့စားတောင်းနေတော့တယ်။မောင်ရင်ကဇပွဲတစ်ဘက်ကထိုင်ကုန်မှလာထိုင်ပြီးအဘိုးကြီးဓမင်းစားတာကိုကြည့်နေတယ်။အဘဓမင်းစားလို့မိန်နေမလားလို့မေးလိုက်တယ်။မိန်ပါတယ်မောင်ရင်အတော့ကိုမိန်ပါတယ်အဘိုးကြီးကခြေခြေနဲ့နဲ့ကြီးပြန်ပြီးပြောတယ်ဒီကမအောင်ရင်ကအဘရဲ့အဝတ်အစားတွေဘသူလျှော်ပေးတုံးလို့မေးလိုက်တော့မြင်မြဆဆဝတ်တာမှမဟုတ်ပဲမအောင်ရင်ရဲ့အဲ့တော့ရေချွင်းနဲ့ပဲတထဲတလီကိုဘာသာလျှော်တာပေါ့မိဘူးလေးပါလေးထိုးဖို့လိုတဲ့ခါကျရင်တော့ကြော်မြိုင်တို့မိဘူးထိုးတဲ့ခါရောပြီးထည့်ပေးလိုက်တာပဲအဘိုးကြီးကပြန်ပြီးပြောတဲ့ခါမအောင်ရင်ကဒီလိုလုပ်ပါဗျထမင်းလာစားတဲ့ခါမှာလျှော်ဖို့ရှိတဲ့အဝတ်အစားတွေကိုယူလာခဲ့ကျမတို့ဆန်ကတောင်းဝန်ယူပြရစီလို့ဆိုတယ်ဒီတော့အဘိုးကြီးကခေါင်းကိုညှိပြရင်ကပြုံးတယ်ဒါကြောင့်မအောင်ရင်ကလည်းဘာပြုံးတာလဲအဘလို့မေးလိုက်တော့ဒီလိုမအောင်ရင်အသက်ကြီးလာတဲ့အခါမှာတပိပိဆုပ်ယုပ်လာတယ်။ကိုလုံးနိုင်တာရဲ့လို့ဘာမှမမေ့ရမရှိတော့ဘူး။အခုလဲကြည့်မနက်အိယာထအပေါ်ပါသွားပြီးမျက်နှာသစ်ကော်ဖီလေးတစ်ခွက်တော့ဟိုလျှောက်ဒီလျှောက်
အင်းကိုရောက်လာတဲ့ဧည့်သည်နဲ့စကားလေးပါလိပြောဧည့်သည်ပြန်သွားတော့ရေချူးရေချူးအင်းကအုပ်ကလေးပါလိရှော်ပြီးတော့ထမင်းစားဘူးသူဆိုင်ကိုထွက်လာထမင်းစားပြီးတော့တီးတမောအိတ်အဲရကနိုးတော့နေလေစားကော်ဖီတော့ပြီးတော့ရောက်လာတဲ့ဧည့်သည်နဲ့စကားလေးပါလိပြောဧည့်သည်ပြန်သွားတော့ဟိုဟာလေးကောက်ကင်လိုက်ပြန်ချလိုက်နဲ့ညနေဆောင်းသွားပြန်ရောအဲ့တော့ညနေစားဒီဆိုင်ကိုလာစားထမင်းစားပြီးအိမ်ပြန်ရောက်တော့ဖះလေးပါလိရှိခိုးပြီးအိတ်ရပြန်ရောဒီကြားထဲမှာအောင်ရင်ကဝတ်စားချော်တဲ့တောင်းကိုယူလိုက်ပြန်တော့အလောတကူကကျော်သွားပြန်ရောတနေ့တနေ့အိတ်လိုက်နိုးလိုက်စားလိုက်တောက်လိုက်စကားပြောလိုက်နဲ့အချိန်ကြီးကုန်သွားအောင်ဘာမှကိုအထိပ္ပယ်မရှိဘူးဘဝအထိပ္ပယ်မဲ့နေတယ်ရွေချက်မဲ့နေတယ်ပြတ်တန်းချက်တွေမဲ့နေတယ်အဲ့ဒါကိုတွင်းပြီလို့ပြုံးမိတာပါအဘိုးကြီးကပြောတဲ့အခါမအောင်ရင်ကလည်းအဘစိတ်မဆိုးဘူးဆိုရင်ကျမတခုလောက်ပြောချင်တယ်ဘာကြောင့်လဲဆိုတော့ကျမကဆရာလုပ်ပြီးပြောသလိုဖြစ်နေမှာဆိုလို့ပြောပါဗျာပြောပါဒီလိုမျိုးစပါဘူးလွတ်လွတ်လပ်လပ်သာပြောပါအဘိုးကြီးကပြောတဲ့အခါမအောင်ရင်ကဒီလိုပါရဲ့ဘဝဆိုတဲ့အရာမှာအဘပြောတဲ့အထိပ္ပယ်တွေရွေချက်တွေပြတ်တန်းချက်တွေကိုမရှာပါနဲ့ဘဝဆိုကလေးကအဲ့ဒီအရာတွေကသူ့ဘာသာသူပါပြီးသားလို့နားလည်လိုက်ပါဘဝဆိုတဲ့အရာရဲ့အဆုံးစွန်သောအထိပ္ပယ်ကိုလည်းမစင်းစားနဲ့သူကသူစပြီးသူအဆုံးနဲ့သူပြည့်စုံပြီးသားပဲသူအထိပ္ပယ်နဲ့သူရှိပြီးသားကဲဆိုကြပါစို့အတာတစ်ဖက်ဖက်ခတ်ပြီးပြန်နေတဲ့ငှက်လေးပြေလေးညင်းထဲမှာရင်းနှွယ်ကစားနေတဲ့နင်းစီပွင့်မနက်မိုးလင်းတာနဲ့အရှိမိုးကိုဆက်ဝိုင်းကထွက်လာတဲ့သူရိယာနေမင်းညအမှောင်သွားတာနဲ့နက်ပြရောက်မိုးကောင်းငင်းကြီးမှာတွေ့ရတဲ့အခြေတရားတွေမိမတယောက်ကအယူမှုချင်းနေတဲ့ယောက်ျားတယောက်လမ်းပေါ်မှာပြေးလွှားဆော်ကစားနေတဲ့ကလေးအဲ့ဒီအရာတွေကသူ့ဘာသာသူဖြစ်နေတာအဲ့ဒီအရာတွေမှာအထိပ္ပယ်ပါလေပြတ်တန်းချက်ပါလေလို့မေးလို့မရနိုင်ဘူးနင်းစီဘန်းကဘာလို့ပွင့်နေတယ်လဲမေးရင်နေစီဘင်းကဖြင်းနေမှာမဟုတ်ဘူးအဲ့လိုပဲနေမင်းကြီးကိုလည်းဘာကြောင့်များအရှိဘက်ကထွက်ထွက်နေရတယ်လို့မေးကြည့်ဖြေးဖို့အဖြေမရှိဘူးအဲ့လိုအရှိကထွက်နေတာကနေရဲ့အလုပ်ပဲနေရဲ့ဘဝပဲနေရဲ့အနေအထိပ်ပဲနေရဲ့ပြတ်တန်းချက်ပဲအဲ့ဒီသဘောအတိုင်းပဲပွင့်နေတာကနေစီဘင်းအလုပ်နေစီဘင်းဘဝအတောင်တစ်ပြက်ပြက်နဲ့ပြန်နေတာကငှက်ရဲ့အလုပ်ငှက်ရဲ့ဘဝလမ်းပေါ်မှာပြေးလွှားဆော်ကစားနေတာကခလေးရဲ့အလုပ်ခလေးရဲ့ဘဝဘာလဲလို့ထပ်ပြီးမေးစရာလုပ်ကိုမရှိတော့ဘူးအဲ့လိုပဲတက်ကြီးရွယ်ကိုအဖိုးကြီးတယောက်ရဲ့ဘဝကအိတ်လိုက်ထားလိုက်တလုံးလုံးနဲ့လှုပ်ရှားလိုက်စကားလေးပါလိပြောလိုက်ပြန်အိတ်လိုက်အဲ့ဒါကူကအထိပ္ပယ်ရှိနေတာအဲ့ဒါကူကပြတ်ထန်းချက်ရှိနေတာအဲ့ဒါကူကရည်ရွယ်ချက်ပြည့်နေတာအဲ့ဒါကူကအဖိုးကြီးဖြစ်နေတာမို့လားအဖိုးကြီးဖြစ်တယ်ဆိုတာကပြသားချက်တခုလည်းမဟုတ်ဘူးလုပ်ငန်းတခုလည်းမဟုတ်ဘူးအဲ့ဒါအကုန်ပဲအဲ့ဒါအဖိုးကြီးရဲ့ဘဝဖြစ်စဉ်ပဲအဖိုးကြီးရဲ့ခင်ဗျာပဲအဖိုးကြီးရဲ့ပကြီးကားပဲအဖိုးကြီးရဲ့ဂီတပဲအဖိုးကြီးဆိုတဲ့အရာအလုံးကအဲ့ဒီထဲမှာပြည့်စုံပြီးသားပဲဘာများအဲ့ဒီထဲမှာအဘအနေနဲ့ထပ်ပြီးရှာဦးမှာလဲမောင်ရင်ကတလုံးချင်းပြောပြတယ်အဖိုးကြီးကမောင်ရင်ရဲ့စကားဆုံးတဲ့အခါဟေးလို့ရေရွတ်လိုက်တယ်အဲ့နောက်မှာတကူတဲ့စင်းဆိုင်ကခေါင်းတဆက်ဆက်ညိတ်နေပါတော့တယ်ဒီနောက်တော့မှကျုပ်သဘောပေါက်သွားပြီမအောင်ရင်ကျုံရင်ထဲမှာလင်းသွားပြီမအောင်ရင်ကျေးဇူးတင်လိုက်တာမအောင်ရင်အဲ့လိုဆိုပြီးလက်ဝန်းဘက်ကိုပူကက်လို့မအောင်ရင်ဘက်ကိုလှည့်ပြီးလက်အုပ်ချလိုက်တယ်မအောင်ရင်ကလက်ကိုကပြီးတားလိုက်တယ်ဒီကအဖိုးကြီးကသူ့ရဲ့လက်အုပ်ချခြင်းကိုဖြုတ်ပြီးထမင်းကိုဆက်ပြီးစားဖို့ဟန်ပြင်လိုက်တယ်မအောင်ရင်ကအဖိုးကြီးကိုကြည့်လို့ခြေနဲ့ဆွာနဲ့ပြုံးလိုက်တယ်အဖိုးကြီးကမအောင်ရင်မျက်နှာကိုလှမ်းပြီးကြည့်လိုက်တော့မအောင်ရင်ပြုံးနေတာကိုတွေ့ရတယ်မအောင်ရင်အပြုံးကအဖိုးကြီးကိုအသက်တလောက်ကြီးနေပြီဒါလေးတော့မသိဘူးလားလို့လောင်ပြောင်နေတဲ့အလားတချက်တည်းပြောလိုက်တာနဲ့တခါတည်းသဘောပေါက်သွားတယ်အတော့ကိုညံကြီးတဲ့လူသားပါလားလို့ချင်းမွန်းနေတဲ့အလားရှင်ပြပြောရှင်နေတဲ့အပြုံးမျိုးဖြစ်ပါတယ်ခြေခွဲဝမ်းနေတဲ့အပြုံးမျိုးနဲ့လည်းတူပါတယ်အမှန်စစ်စစ်ကတော့မောင်းအောင်ရဲ့အပြုံးကိုတီချတဲ့အနေအထားပဲပေါ်နိုင်စွမ်းမရှိအကွက်လျောင်းသွေးထားတဲ့စိန်မွေးရဲ့မျက်နှာစာရီလိုဝင်းတောက်တဲ့မျက်နှာစာရီသို့မဟုတ်ပွင့်လင်းတဲ့စိန်ကွက်တွေလိုဖြစ်နေပါတော့တယ်ကိုဘုကတထင်းဦးမျိုးကိုတွား၍တွေ့ချင်းရွှေခဲထည်ဆက်ယုံကခြေစည်းအတက်ကြရကြောင့်များစွာပဲရှုံးပုံနေပြီဖြစ်တယ်အထည်ဆက်ယုံတထင်းဦးမျိုးကနှလုံးရောဂါရပြီးတော့မှအလုံးမလုံးနိုင်ပဲရှိနေတယ်။ဒါကြောင့်သူ့ရဲ့သမီးအကြီးမိမိကြီးကသာဦးမျိုးရဲ့လုပ်ငန်းတွေကိုဝင်ရောက်လှုပ်ကင်နေရတယ်။အမှန်စစ်စစ်တရေဦးမျိုးရဲ့လုပ်ငန်းတွေမှာအထင်ဆိုင်အောင်တစ်ခုတည်းကသာရှုံးပေါ်လာမှမဟုတ်ဘူး။ဘေးစကော့ဆက်ယုံအဝေးပြေးကားလုပ်ငန်းမင်းတုံပတ်တာလုပ်ငန်းအားလုံးလိုလိုရှုံးပေါ်နေပြီဖြစ်တယ်။မိမိကြီးကဦးမျိုးရဲ့နေရာမှာအစားဝင်ရောက်လှုပ်ကင်နေတာကြောင့်ကိုဘူကားနဲ့မကြာခဏတွေ့ဆုံရတယ်။ဒီအချိန်မှာမတ်အောင်ရဲ့မွေးစားသမီးအောင်ကျော်မလေးကလည်းစတန်းအောင်သွားပြီဖြစ်လို့တက္ကသိုလ်ထံကိုတက်နေပြီဖြစ်ပါတယ်။တနေ့မှာတော့မိမိကြီးနဲ့ကိုဘူကာတို့အထဲဆက်ယုံမှာဆုံးမိကြတယ်မိမိကြီးကကိုဘူကာကိုဟဲ့ဘူကာလို့လမ်းခေါ်တယ်ကိုဘူကာကမကြားချင်ဆောင်းနေတယ်မိမိကြီးကစိတ်ဆိုးလာပြီးတဲ့နောက်ကိုဘူကာရှေ့မှာလာလို့ရက်လို့နေကငါခေါ်နေတာမကြားဘူးလားလို့မေးတယ်ခမရအတန်ကိုတော့ကြားပါတယ်ဒါပေမဲ့ကျုပ်ကိုခေါ်တယ်မထင်ဘူးခမရအင်ကဒရိုင်ဘာကိုခေါ်နေတယ်အောင်းမေးလို့လှင့်မကြည့်တာကျုပ်ကခမရအင်ကဒရိုင်ဘာမဟုတ်ဘူးခမရတို့ဆက်ယုံကအထဲတကူဝယ်နေတဲ့စေစုပန်းရိုင်လုပ်ငန်းရှင်ဦးဘူကာလေးဗျာအဲ့လိုမကုန်းမကန့်မျက်နှာနဲ့ပြန်ပြီးပြောတော့မိမိကြီးကလည်းဆွေးဆွေးခုံမတက်ထွားလာထွက်သွားတယ်အောင်မလီကြီးကြလိုက်တာဘာရန်ပေါ်မှာမြောက်လဲကြော်တကောင်လို့ဂျွန်းထိုးနေရတဲ့တရဝါကစက်ကပ်ဖွဲ့ကြီးပြတ်သွားလို့ထမင်းငက်ပြီးမသိအောင်ငါကားကိုမောင်းခိုင်းပြီးထမင်းကျွေးခဲ့တဲ့ဂျေးစုကိုမေ့သွားပလားမြောက်လဲကြော်ရဲ့မိမိကြီးကအဲ့ဒါလိုရန်တွေ့တယ်ကိုဘိုကာကလည်းမခုံးမခန့်ပြုံးနေခမားပြောသလိုကျုပ်ကမြောက်လဲကြော်တကောင်ဆိုရင်တော့သတိသမီးအထယ်ကြီးနဲ့အိမ်တော်ကြာသွားတဲ့မြောက်လဲကြော်ဖြစ်လိမ့်မယ်ထင်တယ်ဒီမှာတော့မိမိကြီးမာနာကြီးတာဒီမောက်မာတာဒီလျှော့ပြီးတော့ခမားတို့ရဲ့ခေတ်ကကုံသွားပြီးဆက်ယုံနေအားလုံးရုံးပေါ်လို့ဘဝပြတ်တော့မယ်အချိန်တွေကိုလည်းနားလည်မှာပေါ့ကိုဘကကတလုံးချင်းပြောလိုက်လေတော့တယ်မိမိကြီးကလည်းခြာခနဲ့လှဲ့လို့ထွက်သွားပါတယ်
အထပ်ပါပြပြတီဖြစ်ပွားပြီးတော့မှအသိမကြခင်ချိန်တွင်းမှာပဲကိုဘုကပြောတဲ့အတိုင်းပဲတတိဦးမျိုးရဲ့လုပ်ငန်းတွေကအရှုံးပေါ်နာမကအကျွေးတွေတင်လာပြီးတော့မှဒုတိပီစည်းလာတယ်အဲ့ဒါကြောင့်မလို့စက်ရုံတွေနဲ့လုပ်ငန်းတွေကိုအပြီးပိုင်ရောင်းချပြီးအကျွေးတွေဆက်ရပါတော့တယ်နောက်ဆုံးမှာတော့တေဝါခန့်ချန်းစွာနဲ့စားလုံးတွေတန်ခဲ့တဲ့အင်ကြီးကိုပင်ရောင်းချပြလိုက်ရတော့တယ်တတိဦးမျိုးရောင်းချတ
တန်တဲ့အဆောင်ရောင်တွေကိုလည်းပြီးပါတယ်ကိုဘူကာအတွက်နေစရာအိမ်စီးစရာမော်တော်ကားစသဖြင့်ဖန်တီးပေးထားတယ်ကိုဘူကာကရွှေခဲထည်ဆိုင်ုံကိုပို့ထားပြီးတော့မှချန်တဲ့ဆိုင်ုံတွေကိုလှည့်လေလို့ကြီးကြပ်ကွက်ခဲ့တယ်တတိဦးမျိုးရမီသားစုကတော့ကြောင်မြောင်းဘက်မှာရှိတဲ့အယူကုံရက်ကအတွင်းရှိသုံးမင်းနကန်ပြင်းအောင်အင်္ဂလိပ်ကိုပြောင်းရွှေ့နေထိုင်ခဲ့ရပြီဖြစ်တယ်အိမ်တော်ပရိဘောဂတွေကလွန်စွာမှများပြားတာဖြစ်တော့အဲ့ဒီအင်္ဂလိပ်မှာထားဖို့အတွက်မဆန်တာကြောင့်ပရိဘောဂအဟောင်းရောင်းတဲ့ဆိုင်ကိုရောင်းချပစ်လိုက်ရတော့တယ်ကိုဘူကာကအဲ့ဒီပရိဘောဂအဟောင်းတွေကိုပြန်လဲဝယ်ယူထားပြီးဦးမျိုးတို့နေထိုင်တဲ့အိမ်ကြီးမှာပဲပြန်လဲထားခဲ့ပါတယ်။တနေ့မှာတော့မအောင်ရင်ကကုဘူကာကိုဒီမှာကုဘူကာတခြားမှာမနေပါနဲ့။ဦးမျိုးတို့ရဲ့အိမ်ကြီးမှာပဲလောလောဆယ်နေပါ။အိမ်ကြီးကိုလည်းခြုံရင်တဲ့နေရာတွေကိုမူလပုံတန်တိုင်းပြန်လဲပြုပြင်ထားပါလို့မှာကြတယ်။ကုဘူကာကလည်းမအောင်ရင်စိတ်ချဆောင်ရွက်မှဖြစ်ကြောင်းခရီးပေးတယ်။တနေ့မှာတော့ကုဘူကာကတတိဦးမျိုးနေထိုင်ရာအယူကုံရက်ွက်ရှိနေအိမ်ကိုတွားရောက်ခဲ့တယ်။ဦးမျိုးကအင်ရှိကန်ဖျားစင်ရှိဖျားကလေးပေါ်မှာပလက်လက်နေတယ်။အင်းကြီးမှလည်းဆေးပလင်းတွေကော်ဖီပကံတွေကိုတွေ့ရတယ်။မိမိကြီးကကုဘူကာကိုမြင်တော့ရှင်ဘာလာလောက်တာလဲလို့မေးတယ်။ခတ်တော်တာပဲတော်မိမိကြီး။အန်ကယ်ဦးမျိုးနေမကောင်းမှုကြောင့်သတင်းလာမိတာပါ။အဆိုးမမြင်စမ်းပါနဲ့လို့ဆိုလိုက်တယ်။အဲဒီနောက်မှာကိုဘူကာကဦးမျိုးနေမထိုင်ပြီးတော့မှဂျမ်းမကြီးချင်းတွေကိုမေးတယ်။မြေဝဲစားသုံးနေတဲ့ဆေးမီတွေ၊ဓာတ်စာရီအမီတွေကိုရေးမှတ်တယ်။ဦးမျိုးကတော့နေတဲ့မကောင်းဖြစ်နေုံသာမကအဥ္စာပြဿနာပြီးဂျုံတွေ့နေရသူတွေရဲ့ထုံးစံတိုင်းလွန်စွာမှညှို့ချုံလျက်ရှိပါတယ်။တတိယကတော့ဒေါခင်မမကတော့အကောင်စားပါတိတ်လုံးကြီးကိုဝတ်ထားစေပဲ။မိမိကြီးကကိုဘူကာအတွက်ကော်ဖီတစ်ခွက်လာချပေးရင်ကကိုဘူကာတို့ကတော့မော်တော်ကားတွေပါနေတဲ့အတော့ခံကြနေပြီပဲလို့ငေါ့တော်တော်ပြောလိုက်တယ်။ဟန်မကြပါဘူးထုံးမိမိကြီး။မြောက်လဲကြော်ကမြောက်လဲကြော်ပါပဲ။နောက်လဲမြောက်လဲကြော်ပဲဖြစ်အောင်ပါပဲ။ဟိုဘက်တန်းကနေဒီဘက်တန်းကိုခုန်ကူးတာဆိုတော့နည်းနည်းပုံပြောင်းသွားတာပါ။မြောက်ကတော့မြောက်ပါပဲလို့အေးအေးဆေးဆေးပြန်ပြောလိုက်တယ်။နေစမ်းမအောင်ကိုဘူကာရဲ့။ကျမတို့စက်ရုံနဲ့လုပ်ငန်းတွေကိုဖွယ်လိုက်တာကအရင်ကအိမ်မှာအိမ်ပေါ်လှုပ်သွားတယ်မအောင်ရင်ဆိုလို့မေးလိုက်တော့မဟုတ်ပါဘူးဗျာ။ဒေါ်အောင်ကျော်မဆိုတဲ့ချမ်းသာတဲ့မြို့သမီးတယောက်ကဝယ်လိုက်တာ။သူကပဲကျုပ်ကိုအလုပ်ခံထားတာပေါ့။ခင်ဗျားပြောတဲ့မအောင်ရင်ကမော်ဘီမျိုးအထွတ်မှာထမင်းရောင်းစားနေရစေဗျ။ကိုဘုံကားကအဲ့ဒီလိုပြန်ပြီးပြေတော့မိမိကြီးကနေပါဦးထောအောင်ကျော်မဟလာဒီနာမည်ကိုကြားဘူးတလို့ပဲလို့ပြေတော့ကိုဘုံကားကလည်းထောမိမိကြီးရေခင်ဗျားကြားဘူးတယ်ဆိုတော့လည်းဟုတ်မှာပေါ့ဒါပေမဲ့ခင်ဗျားကြားဘူးတဲ့အောင်ကျော်မဆိုတဲ့နာမည်နဲ့ဒီအောင်ကျော်မကတော့တခြားစီနာမည်တူးမှုလို့ပြစ်ပါလိမ့်မယ်လောကကြီးမှာလူတူမရှာနာမည်တူမရှာလေလို့ပြောဆိုတယ်ဒီနောက်မှာတော့ကိုဘုံကားကတတိဦးမျိုးကိုငွေတစ်သောင်းကတော့ပြီးပြန်ခဲ့တယ်အဲ့လိုပြန်ခဲ့ရမှာမော်ဘီမှာရှိတဲ့မအောင်ရင်ရဲ့ထမင်းဆိုင်ကိုတန်းပြီးတော့မှပြန်ခဲ့တာဖြစ်ပါတယ်။ကိုဘူကာကမအောင်ရင်နဲ့တွေ့တော့ကဲမအောင်ရင်ခမည်းပြောတဲ့အတိုင်းဦးမျိုးနေမကောင်းတာကိုလည်းသွားကြည့်ပြီးပြီ။ခမည်းမှာတဲ့အတိုင်းငွေတစ်သောင်းလည်းသွားပြီးပြီ။မိမိကြီးကတော့သူတို့စက်တီဝယ်တာခမည်းလို့ထင်းနေတယ်။အဲ့ဒါနဲ့ကျုပ်လည်းလှက်ပတ်ပြီးညင်းခဲ့ရသေးတယ်လို့ဆိုတော့မအောင်ရင်ကခေါင်းညိတယ်။ဒီလိုပါကိုဘူကာအခုရှင်လောက်ရတဲ့အလုပ်တွေကမန်နေဂျာအလုပ်တွေမကပါဘူး။အခုအပိုအလုပ်တွေလည်းပါပါတယ်။အဲ့ဒီအတွက်လည်းကျမကတသက်ဂျေဆုဆက်အောင်ပါ။မအောင်ရင်ကဆိုလို့တော့ကိုဘူကာကစတဲ့နာဘမအောင်ရင်ကျုံမမြောက်လဲကျော်လို့အပြောခံပြီးဒီကောင်မနဲ့တွေ့နေရတာဗျဒီလိုဆိုတော့မအောင်ရင်ကနောက်ဆုံးကျတော့အဲ့ဒီမြောက်လဲကျော်နဲ့တတိသမီးအကြောင်းဆက်ပြီးတော့မှပေါင်းဖက်သွားကြအောင်မယ်နော်အဲ့လိုဆိုတော့ဘူကာကလည်းမအုပ်မချွတ်ဗျကျုပ်ကလူပြူဗျသူကတခုလက်ခမည်းမလို့မစည်းမဆိုင်ဆက်ဆက်တက်ပလီလို့ဆိုပြီးရီမောနေပါတယ်အဲ့ဒီအချိန်မှာပဲအဖိုးကြီးကထမင်းစားဖို့ဆိုင်ကိုရောက်လာပြီးဖြစ်တယ်ဒီအဖိုးကြီးစပွဲကိုထိုင်လိုက်တဲ့အချိန်မှာပဲမအောင်ရင်ကမိဘဘက်ကိုလှည့်လို့တန်တန်ကြီးအဖထမင်းစားမိတကားဒီတော့ရဲ့ခင်မွန်ချင်ရဲ့ငပိချက်ရဲ့ကလပဲဟင်းညိုရဲ့ငမင်းစီပြန်ရဲ့တို့ဇာကမလွှားပွင့်ဒီပြုတ်ထားတယ်လို့ပြောလိုက်တော့တန်းတန်းကအဖိုးကြီးအတွက်ထမင်းဟင်းလျာတွေလာပြီးချပေးတယ်အဖမနေ့ကညနေစာလာမစားပါလားမောင်ရင်ကမေးလို့တော့မနေ့ကညနေကနေမကောင်းမှုလीအဲ့ဒါနဲ့ညစာမစားပဲကော်ဖီလေးတစ်ခုပဲတောင်းနေလိုက်တာအဖိုးကြီးကဆိုတယ်အဖရေနေမကောင်းဖြစ်လဲကျမတို့ကိုအကြောင်းကြပါအဖတယောက်တည်းပဲဦးအားနာဖို့မရှိပါဘူးဒီမှာကတန်းတန်းကကျမကိုအောင်ကျော်မကိုစိတ်ဝင်မောင်မှရှိကြတာပဲမောင်ရင်ကအဲ့ဒါလိုဆိုတယ်ကောင်းပါပြီမအောင်ရင်အခုဖြစ်တာကလည်းအနေချင်းလေးပါတကယ်ဖြစ်ရင်တော့မအောင်ရင်တို့လူစုကိုပဲအချောင်းကြားရမှာပေါ့အဖိုးကြီးကဆိုတယ်ဒီကမအောင်ရင်ကမနေ့ကအဖနေမကောင်းတော့ဘာလုပ်လဲဘာစိတ်တောက်လဲလို့မေးလိုက်တော့စိတ်မတောက်ပါဘူးဗျာအစာမစားဘဲနဲ့ကော်ဖီပူပူလေးတစ်ခွက်တောက်ပြီးကမ္ဘာတန်းထိုင်နေလိုက်တာပဲအဖိုးကြီးကဆိုတော့မအောင်ရင်ကကောင်းပါလေပါကမ္ဘာတန်းထိုင်နေဆိုတာကဘဝရဲ့အစိတ်အောက်တွေကိုဖြည့်ပြီးတဲ့ဖြည့်စည်းပဲပြီးတော့မိမိအဖြစ်မိမိတဘာဝကြီးကိုလည်းအာဟာရထည့်ပေးလိုက်တယ်လို့ပဲလှုပ်တဲ့အလုပ်လှုပ်ရမယ့်အလုပ်ပဲလို့ဆိုတော့အဖိုးကြီးကဘယ်လိုဘယ်လိုမအောင်ရင်ခုနစကားလေးပြန်ပြောပါအောင်ကျုံမဖမ်းမိလိုက်ဘူးဒီလိုပြန်ပြီးဆိုတော့မအောင်ရင်ကပထမပြောခဲ့တဲ့စကားကိုပြန်ပြောတယ်သို့တော်လည်းမြန်မာလိုပြောခြင်းမဟုတ်
အလွန်ငုံမကောင်းတဲ့လေးဦးလေးသိန်းနဲ့အင်္ဂလိပ်စကားနဲ့ပြောလိုက်ပါတယ် Meditation is the antidote to all the poisons of your life. It is the nourishment of your authentic nature. မယန္တလင်းတော်ကြံမှာအင်္ဂလိပ်တလုံးစောက်ပြီးမောင်ရင်ဆိုင်မှာလှုပ်လှုပ်တဲ့တန်းတန်းနဲ့ဇင်ဝင်းမောင်ရဲ့ချင်းကြီးကလွှဲထားတဲ့ပုံပြီးတပူးတူတဲ့ဖြစ်လာတယ်။ဒါကြောင့်မောင်ရင်ကသူတို့နှစ်ဦးကိုအကျဉ်လင်များပြီးအတိမတ်ပြုတ်ပေးလိုက်ပြီးဖြစ်တယ်။သူတို့ကလည်းချန်ကြီးအတွင်းမှာပဲအင်္ဂလိပ်တလုံးစောက်လို့ပြီးထားပါတယ်။ဒေါ်ဒေးဗျူကကျမ်းမကြီးမကောင်းမဲ့တချောင်ချောင်ဖြစ်လာတယ်။နောက်ဆုံးတော့အိယာထဲမှာဘုံဘုံလဲလို့လူမမာကြီးဖြစ်သွားတော့တယ်။ဒါကြောင့်မောင်ရင်ကဆရာဝန်ပြင်ပြီးဒေါ်ဒေးဗျူရဲ့ကျမ်းမကြီးကိုကြက်မက်ကူတာတယ်။ဒီနေ့မှတော့ဘိုးကြီးကမောင်ရင်ဆိုင်ကိုထမင်းလာဆိုင်ကမောင်ရင်ကိုမတ်ဒေးဗျူတယောက်ကိုအချင်းကြီးဘလို့လဲလို့မေးတယ်။မတတ်တာပါဘူးအဖရေမောင်ရင်ကပြန်ပြီးပြောတော့အဘိုးကြီးကဒေါ်ဒေးဗျူကိုတွေ့လူကြောင်ပြောလို့တော့တယ်။ဒါကြောင့်မောင်ရင်ကဒေါ်ဒေးဗျူရှိရာအင်္ဂလိပ်စီကိုခေါ်သွားပါတယ်။အဘိုးကြီးကဒေါ်ဒေးဗျူကိုတွေ့တော့အာဘီစကပြောတယ်။အဲဒီနောက်မှာဒေါ်ဒေးဗျူရဲ့ဘေးမှာရှိတဲ့ဆေးပလင်းတွေကိုကောက်ယူကြည့်ရှုတယ်။ဒီနောက်တော့ဘယ်ဆောင်နဲ့ကုနေတာလဲလို့မေးတော့မောင်ရင်ကဒေါက်တာအောင်သက်တင်နဲ့ကုနေတာလို့ဆိုလိုက်တော့အဘိုးကြီးကဒေါက်တာအောင်သက်တင်လားသိတယ်သိတယ်သဘောအလွန်ပြည့်တယ်။သူ့ဘေးနဲ့ကျုံနေလဲလွန်ရင်းကြီးကြတယ်။ကောင်းပါလေကောင်းပါလေလို့ပြောဆိုပြီးအဘိုးကြီးကဒေါ်ဒေးဗျူရဲ့မွေးတက်ကလေးကိုမေးပြီးတော့မှတော့ချက်ပြီးလောက်ရမယ်ရရတွေကိုမအောင်ရင်ကိုပြောပြတယ်။အဲဒီနောက်တော့ဒေါ်ဒေးဗျူကိုလောက်ချီခိုင်းပြီးခொနဲ့စုဘုရားရှိခိုးနီကိုတိုင်ပြေးတယ်။ဒေါ်ဒေးဗျူကလိုက်ဆူရတယ်။ပြီးတဲ့ကဘိုးကြီးကဒေါ်ဒေးဗျူကိုဒီလိုမတွေးပြရဲ့။ကိုယ့်ကိုကုသပေးနေတဲ့ဆရာဝန်ဒေါက်တာအောင်သက်တေကိုလည်းလေးလေးနက်နက်မြတ်တာပို့ရမယ်။ပြီးတော့ကိုသောင်းနေတဲ့စီရီကိုထုတ်လုပ်တဲ့လူတွေကိုလည်းမြတ်တာပို့ရမယ်။အဲလိုဆိုပြီးတော့မှမြတ်တာပို့ပုံပို့နီကိုသင်ပြပေးတယ်။ခொနဲ့စုဘုရားရှိခိုးကိုလည်းဆောင်ရွက်မှရေးပြီးတော့မှဒေါ်ဒေးဗျူရဲ့ခေါင်းထဲမှာကတ်ထားပေးလိုက်ပြီးမတွေးပြူဟောဒီမှာဘုရားရှိခိုးဆောင်ရွက်ကတ်ထားတယ်။အဲဒီတိုင်ဖတ်ပြီးရှိခိုးပြီးတော့လို့မှာကြခဲ့တယ်။အထက်ပါပြပြတီဖြစ်ပွားပြီး9ရက်လောက်ကြာတဲ့ခါမှာတော့အဘိုးကြီးတမင်လာစားချိန်မှာမောင်ရင်နဲ့စကားပြောပြပါတယ်အဖကြီးဟိုမှာလမ်းလျှောက်နေတာကဒေါ်ဒေးဗျူပဲခေါင်းကောင်းကြီးနလန်ထပြီဒေါက်တာအောင်သက်တင်လဲတော်ပါတယ်အဖကြီးရေဒီယာလဲဆွမ်းပါတယ်ဘလို့နီးမြလဲအဖကြီးမောင်ရင်ကမီးတယ်ရေဒီယာမဟုတ်ပါဘူးမောင်ရင်ဒီနီးကဟိုရှိနေပေါင်းများစွာကပြည်မြို့ရွာပဲရဲ့နေကျော်တန်းမှာနေခဲ့တဲ့ဆရာကြီးဦးသာကရဆိုတဲ့ပုဂ္ဂိုလ်ကြီးအစပြုပြီးလုပ်ခဲ့တဲ့အသက်ကြီးတဲ့ဆေးကြီးကျန်းစာဥတွေဘာတွေလဲရှိပါတယ်ဒီဆရာကြီးကရှမ်းပြည်နယ်ဒီဘောမြို့မှာစော်ဘွားကြီးရဲ့ပိရိကတိုင်မှာအလုပ်လုပ်ပြီးတော့မှနှစ်စီလို့ပြန်လာတဲ့အခါမှာသူ့ရဲ့တပည့်900လောက်ရှိတဲ့အထက်ကတဝက်ချွတ်ချွတ်လောက်ခွဲလို့အနေစာရောက်ကုန်တော့ကိုတွေ့ရတော့ဆရာကြီးကအထက်ကကုသိုလ်ကံကိုထပ်တန်းအောင်မပြုတ်လို့တဲ့အတွက်အသက်တူချမ်းတူတယ်လို့စဉ်းစားမိတာနဲ့ကျန်တဲ့တပည့်ဒီအသက်ရှိအောင်အထက်ကုသိုလ်ကံထပ်အောင်လို့တိခိမြတ်စွာဘုရားကအစခေါရမမြတ်စွာဘုရားဒီခொနဲ့စုတော်ဘုရားရှိခိုးကြီးကိုသင်ကြားပြသခဲ့တယ်အဲ့ဒါကိုပဲကျန်းပြည့်ပုံနှိပ်ပြီးဖြန့်ဝေခဲ့ကြတယ်ဆရာကြီးဦးသာကရရဲ့ကျန်တဲ့တပည့်တွေကအဲ့ဒီနီးနေပဲအသက်ရှိကြရတယ်။ကျောကအဲ့ဒီကျန်းစာအုပ်ကိုဖတ်ပြီးကလေးကကျုံနဲ့နီးစတဲ့လူမမာတွေ့ရင်အဲ့ဒီတိုင်းလှုပ်ပေးတာပဲ။မသိတဲ့လူတွေကကျုပ်ကိုဆေးကုတယ်လို့ထင်နေတာ။ကျောကဆေးမကုဘူးမအောင်ရင်အဘိုးကြီးကရှင်းပြတယ်။ဘာပဲဖြစ်ဖြစ်အဖကြီးအဲ့ဒီလိုယောဂဝိညာဉ်ခံစားနေရတဲ့သူတွေရောက်လာရင်တော့အဖအနေနဲ့ရရပေးတာမှန်ပါတယ်။ဒီနီးကရှေးဆရာကြီးတွေလှုပ်ခဲ့တယ်ဆိုတော့ပိုးပြီးကောင်းတာပေါ့။မအောင်ရင်ကပြောလိုက်စမှာပဲဒေါ်ဒေးဗျူကလမ်းလျှောက်နေရကနေအနီးကိုရောက်လာတယ်။အဲ့ဒီကအဘိုးကြီးကဘလို့လဲမတွေးပြူနေကောင်းသွားပါလားလို့မေးတော့ဒေါ်ဒေးဗျူကနေကောင်းသွားပါပြီနေတိုင်းလည်းခொနဲ့စုဘုရားရှိခိုးကိုရှိခိုးပါလေလို့ပြန်ပြီးဖြေတယ်ပြီးတော့ဆရာဝန်ကိုလည်းမြေတားပို့ရမယ်နော်အဲ့ဒီဆရာဝန်ကြီးကျမ်းမာမှာထက်မြက်မှာကို့အတွက်နေရာကြမှာမို့လားကိုတောက်တဲ့ဈေးကြီးကိုဖော်ဆက်တဲ့လူတွေကိုလည်းမြေတားပို့ရမယ်အဲ့ဒီဈေးကြီးအစွမ်းထက်မှာကို့အသက်ရှင်မယ်မလားပြီးတော့ဆရာဝန်နဲ့ကုသတဲ့အခါမှာဆရာဝန်ရဲ့စကားကိုတိတိကျကျလိုက်နာရမယ်အဲ့ဒီလိုပဲမြမသမားတို့နဲ့ကုသတဲ့အခါမှာလည်းပဲသမားတို့ရဲ့စကားကိုအတိအကျလိုက်နာရမယ်လူတယောက်ဖို့အသက်ကအဖို့ထန်ဆုံးပဲအဲ့ဒါကိုနားလည်ပါမတွေးပြူအဘိုးကြီးကစိတ်ရှိလက်ရှိပြောတယ်အဲ့ဒီနောက်တော့အဘိုးကြီးတမင်းစားမယ်အပြုမောင်ရင်ကတန်းတန်းကိုခဝဲသည်ကြိုချက်မုံလာဥတုတ်ငရန်စီပြန်ဟင်းနေတဲ့တမင်းပြင်ခိုင်းလိုက်တော့တယ်အဘိုးကြီးကမင်းရှက်စွာနဲ့စားတော့နေတယ်ကိုဘိုကကမောင်ရင်ကိုနှုတ်ဆက်တယ်အဲ့ဒီနောက်အဘိုးကြီးကိုလည်းနှုတ်ဆက်တယ်ပြီးတဲ့ကသူတို့ရဲ့ဇပွဲမှာဝင်ထိုင်လို့မောင်ရင်အရွေးကုန်ရက်ွက်ထဲမှာဥမျိုးတို့ငှားပြီးနေတဲ့အိမ်ကိုအိမ်ရှင်ကနှုတ်တပြီးပြီးဖယ်ခိုင်းနေပြီကျုပ်လည်းအဲ့ဒီကို၂ရက်တစ်ချိန်၃ရက်တစ်ချိန်လောက်ရောက်ပါတယ်အဘိုးကြီးရဲ့ကျမ်းမာကြီးအချင်းတွေကိုသွားကြည့်တာပါကိုဘကကဆိုတော့မအောင်ရင်ကဦးမျိုးရဲ့ကျမ်းမာရေးအချင်းကြီးအထွက်လဲပါတာပေါ့လေမိမိကြီးအချင်းကြီးမပါဘူးလားကျုပ်ကလူပြူမိမိကြီးကတခုလဲဆိုတဲ့စကားမျိုးတွေမပြောနဲ့နော်အဲဒီကကိုဘကကမပြောပါဘူးဗျာမပြောပါဘူးအချင်းမမျက်စိမရှိဘူးမလားဒီလိုဆိုပြီးတော့မှကိုဘကကရီမောလိုက်တယ်ပြီးတဲ့ကရီနွေးချင်းတစ်ခွက်ကိုမောတောက်လိုက်ပါတယ်အဲဒီကမအောင်ရင်ကကိုဘကမှားနေပြီထင်တယ်လူမာကအရာတိုင်းလောက်နင်းနေကမျက်စိမရှိဘူးအချင်းတခုထဲမှသာမျက်စိရှိနေတာအဲဒီရှိနေတဲ့မျက်စိကလည်းအမြဲပွင့်နေတာဒါကြောင့်တခြားလူမမြင်တဲ့အလှတွေကိုမြင်တွေ့နေတာပေါ့အဲ့ဒါကြောင့်မလို့အချက်မှမျက်စိရှိတယ်အဲ့ဒီမျက်စိကလည်းပွင့်နေတယ်မောင်ရင်ပြောချင်တာကတော့ဒါပါပဲလို့ဆိုတယ်ဒီစကားကိုကြားတော့အဖူကြီးကလွန်စွာသဘောကျသွားတယ်ကောင်းပါဗျာကောင်းပါကျုပ်တသက်လုံးကြားဘူးတာကတော့အချက်မှမျက်စိမရှိဘူးဆိုတာပဲကြားဘူးတယ်အခုမောင်ရင်ပြောလိုက်မှအရာအလုံးကမျက်စိမရှိဘူးအချက်တခုထဲမှသာမျက်စိရှိတယ်ဟဲ့လားဒါလို့ဆိုပြီးတော့မှအဖူကြီးကရီမောတယ်အဲ့ဒီနောက်မှာတော့မောင်ရင်ကကိုဘူကာကိုထမင်းကျွေးဖို့တဲ့တန်းတန်းကိုထမင်းပြင်ခိုင်းတယ်တန်းတန်းထမင်းပြင်ပြီးတဲ့အခါမှာကိုဘူကာဟာထမင်းစားတယ်
Tapi saya nggak mau yang gugup gaga. Tadi umi orang kita belum lama mau yang umi leto mau yang le. Lepas kalau nanti biar sih ramai. Nibo naik itu lom ngabis jambi. Air lom abis jambi mau bingu khola biro ma. Kalau jika orang nggak minat lini cuma thale bolu sulai pare. Cuma ma thala gak bumi kau metine. Takut sih ramo. Air cangga mau yang cangsui no mimi jika lebih ni mampu. Cuma cangga lemi biar ma be. Buka gak sulai to mau yang le. Siapa malah biar biri. Ibu ya, jom ni mah jom lagi. Buka lagi biar biar balik. Dia cuma buat juga, temen satu api bibir lu. Jinu jen tahu ni deh. Tilo jinu jen tahu ni inga. Kubu kan ni mahu jinu akan kaku ye sambil dia liat. Jauh cian lu biar lagi biar lu, wemi biar lagi tu. Mahu inga leh kuat kuat lah, jiba leh, jibi deh nato. Apa biar lah hodie? Era seno jom mah. Apa cian lu lupa lagi? Mahu inga suri. Eri kaku buka kat temen gula satu api. Perlu biang biang malah mahu inga lu biri. Telaru acih biba kubu kaya. Tadi umi uji ka jema ilah kau nama busro. Cina mah jenah English lom tetap sah biaya ame. Ini dah ru YouTube buru le, ini mohon lom nama sesi biaya ame. Mimi jika Yesuane mah mabu, siluinga ni mohon le sah demi ini mahu bayar tu biaya ame. Nibo lom lom la, cajau tu depan le pan di biaya ame. Tadi umi ni kau nara ka lansau lu ya, ini dah lomu huran dapat biaya ame. Biro le teru ini mah ledu leda hunari na, pibu labu keliri abu bija ame. Ailo buru kamal le mimi jine teri tu pibu galu dili. Elok kubu gai, cemaru sengu lala ni de yejo tu sri kau le dili malah. Di kau ni juga kunci dalam mabai rumah orang yang asuhi. Buka kau kau dah ni ni nak tahu ni deh di dalam malu. Mau ni biar deh ibu bungsan gua cuma sihir mama mimpi buaya. Kami apa dah kami asuhi biar. Cukup kalau ibu bungsan yang ane. Bagus biar aja kalau lembah wenai nu pergi tuah kau mabia. Terus ni sah mabai buka kau suara. Enak jam rumah orang yang a. Tu salu mabai ibu bungsan jangan gua suhi deh. Biar kau area tu cello. Tapi pelai mabai gua yang udah mabai. Flint estimate lu kau deh. Salu kongjam mabai kamen cikgu tu cebar deh. Ada lu tu cebar deh na. Kubuka gunung itu bilai de. Tapi macamai kalau malu kubuka, pakubuka kalau tempat itu ni, melayan dengan canggu seni bija barai. Kalau tempat kau sampai gunung ini kan, kongja mereka dah dah di gunung ini, insan mereka kau kau jaga kau jubi, abu jika pernah jadi de. Mau ini mesti pernah siapa abu jika, ini pernah jadi kah masa dah gugur. Mau ini, hari ini gua pernah jadi kah sahaja alam kau nama. Lain sana lebu ni de. Ati tu baca dah beri jujur kah le, kurang kah ni lama mien ni de. Di mana labi ni mereka garu nilai dana. Sungguh dua hari tu ia biasa usahari, kau dah ikhari biang bi apa senarai mebiu, adalah sulai itu mau yanga. Ayo biang bi jadu apa hasilu bercemaga, senapju barai apa ayo lili nene biang bi olai barai. Tadi umi muda tu mian dalin canggu biang bi, mian dalin doa masih dia jekengah mau yang ni tengke dia cene ma, cina si biang English lungu mau yang kurang uzi salu ni de. English a koko yoyo ne kengah mama si lari, si lenga jigo modane saudemi bayi di dalam lu, ayo mama si dia tengke si gu temlu yang si mian thapa barai. Lihat sendiri gula bibi susun tu dengan bida le. Di English selalu ada kisah mama awang yang a. Ye jauh tu suruh tengah English gu. Lihat maru gu cicak botang bihkan ye de. Cenai masih dia mesti gule. Lihat maru gu ngaya mishen bu ye jauh tu gu kaisi ge de. Langsung bida kamera mama awang a gubuga gu kalu. Ke gubuga I. Ingal le sah bibi. Si le tu bibi miri le tu bibi. Tadi umur gu shubi jin shubi cahbi lalu sulai do buka ga. Nampi mana gu bershubi lai melu biasa bi. Yang gu biasa le. Nada ni mana maru gubuga ha. Sebagai terasa yang agak terkaji di sini juga, tadi umi orang yang ingin sebut, umi orang mampu masih dia, tu ni dah memang cangkir yang ujau dekah, mampu gay, yang kerja ini aku jauh betul lulu belu suruh mimi jaga le, hau dia kubuka, cuma le jauh betul lulu belu mimi biar le, kubuka ngah biar ni, cina biar biar na umi bapa gule lu, jauh betul lulu mabiar ni angkai, di sini aja ngah angkai lu bayar cang, mau yang aku cang sama pih buat hara di cang mo, tu mimi jaga buat hara le, air orang aku di cang aku doji biji lemah sih bu, mili lemah sih bu. Nabi bawa ni ni doji be, mau yang mau ni memeri mati yau teh niya syara. Tukum ya sah sah sulu hubaga bawa ni jangga, sanjai hingjang li dalam sah syari. Biro wali gu kurang kau biro ma, tu nebu degli telung kurang tua la. Tu tabu siya bu adua le jiring gu kurang tua le. Time di cian jika aku lo eri dong aci ni mau dobu, mienya time, aje siem biro ma aje awatan le biasun le cian jipian ibi. Cian ni malai biro engli telung si le, siem ibi biasun nebo, kubu gaga siem biar le. Tadi sesi ni sesi janda siya be, di cian gu aku betul bayi dale, tadi umi gu ambil le. Di sana panjang arah beri insyaaji ubai bubiya. Di sana gua duga webi turu beri ni adu kau tuh yang seneng kira. Adi English ala tu nebu subi sautah kira lu. Kubu gaga biar mi biar le. Di sana mau mampu gaya. Mau biar le beri insyaaji nama gua cabut lu gaya. Tadi umi gua biar biar le. Angge ye ubai busu laga. Nama ji beri lagna insyaaji be. Huru sauri bahari le jiri le. Kubu gaga biar mi biar le umi gua tersungli aku biar mi amma yad lu. Tuhui dua bar le. Hobi hobi angge kangang mami bi. Jauh tu si malak nak mibu le, ada cawan ni mah siapa piat tuame, bawa piat tuame lu hobi le. Tu lah ini ye dah le, hosan anggez si mah sihir le. Malai dah gue, cawan ni mah biu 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 nuarabe.
Tadi umiuga biang-biang biang yang amnya ini jiwain larori. Di nama ro gubuga bagu lelu, mabu gai. Adi beri lagana siya ubai buji si ma. Angen ini tak halau do, lagana taji jendiri. Umiuga biar ro gubuga ga. Jizi amlu babu angen. Di insa ronga tu be panaya da, tu be akabi da. Adi akagu ji biro ma, penin sekali biar ro cenoro nama lebu. Di mana dia luga songsong dale biasi osari, mauca biang yang melu, hotu terasi. Di ro mimi jiga. Ubai buji garo hora poli, tapi macam ni ni garo eladi biang yang bu. Lensa ramah mimi mabul, wimi biar bale. Tua mimi je, kamyah lensa mimi mimi mimi. Diluji biar agam malay mabio. Cepat tu jang jahbule, diluji garu ke kini kini di terdah mabule. Terus biar jahsen cincin biar esaka. Tung dah bawang list kengen lah, kena beri lau ne hora le. Lagi nasi la leca jana, tu di tanari bale lobi hora mabule. Kalau bawa biar sahun ulah webabi, lagi nasi ya lau ni dale. Tapi macam hoi no alam mana le, ye dia rujuk dia seni le, acana seyan itu mula mabule. Engkau biza jangan lipat. Taya desa ngah bi insur esau lipa bi lobi ni dia. Taya macam tu beri jadi arwi taya desa ni garo atau liti awal dia. Terus dia jenjeng biar agaru diluji ga taya dah tak mau buat kan kau nara. Air atau mimi ji tu biar mama ba. Mami zoi no atau mimi ji lo mida zoi atau biar dia kau semua. Kubu gaga sesi lagi biar biar. Kubu gaga teri umi uria biar siri ku. Ema gua demi rumah dia tangan ini cabi dia. Teri umi gua ema gua yaudah. Tapi biar tu mimi ji gua tu abi. Engo orang naga lepas jisu lor. Todo, ayuh orang agan ni, abang gua jisu le. Air nama teri umiuga. Peri lagan asia ubai bujiga, atau gua segu kau nama. Hari tu sah utara engli mana niara, angkai biar segi chan dalai dalu sure. Enane ye jungal apa malu utara, nyapa jang ausensi amlugu, mimi jiga biore. Air segu le ubai bujiga alon kau nama. Nyapa amasenya busur ane ya kena bo. Biro bebe lu luma mati apa le, taya senya ramlu ebuli, umiuga biobar. Kubu kaga mimi jigu, miklu di, sihirnya klu di kupiata biar nao. Ari canggah truk kebari. Di lobi angge biri nama mawin ye temen saya gua tuarai. Mawin angge gubuga gua tuhi tuhi jin. Belum le gubuga. Tadi umi uru gua cangga ima niya cahbi ke belalu mire. Niya cahbi ke bari mawin. Umi uga angge li gua cairunu. Aba ubai buji gua cimu le dama biar bani do. Gubuga gua biar leka mawin angge biar ni. Di cima buji gua temen sabu tu saya gua jual lari. Ari gua mawin angge gubuga tadi ji umi uru mida zugu. Mian le cangga si ima niya cah tapi bi pisau. Ari cangga angge Abuji bang cahne insu biro ma limpiu tha jang sian biar le. Tiaga abuji ka kahat zat zat ni ni. Jauh beri lekana siap si kahat sama. Adi tadi umiu lekana ku cibu le. Cahna jawan dia kani kongkong siap masihlah. Mui doa le melu hobi le. Atau ku cahna le lu. Aku lu rojim ya mereka. Tu mian cahma lah bi miku kani ada buah. Atau ku tanah bu kau ni. Atiaji biar sura thamiu ku biola. Naku kerega seni le lu ka bahama mabie bu. Atiaji biar bi ma biar doa le tu garo. Atau ku menida matang tapian ni ma. Abuji kah pipi jinnya biar le, kubu gaga le, hau deh bayi. Mau ni nama ke abu sendiri buat gaga meluun siapa? Umiyo ye tangai kau tuis sura sih le, tu gaga Malaysia kau tua lalu deh sobi, saya tu le meyap. Di mana tu mizah tu baru pilih deh sura le mati bu. Mimi jinnya kau tuis cari gaga, mimi le sura tu mizah gaga lo, pelan ganjil tu mabio besar tuan ye, sihnya biro mah song tuan siapa? Agu jana gaga umiyo ye dok mama ye, tapi aji mimi jie dah bejana. Terus jana orang aro, sui mius sura mane bu bo, agu lo mui tuan tiang mah bom lajar bu. Terlepas senja aje, atau mana bu kau nak lusur eh, di rumah orang yang ni bawang kubu gaya. Tapi mama ruh ya tuli, mai ke esur eh kau ni gosih dila. Alu mira kubu gale, tiri tiri. Kamiya mira mai ke gosih tiri. Tengah kamiya eri kau ni gula mai jai putih eri. Eri lo jai di atau mimi jine dah mampir dengan terjah tiri mana. Eri kau ni galu zulip jadu abi, aku tahu ni malu sur eh. Tanya kubu gaya. Tadi umi ruh cembi ga, sabiak sabiak umi akingu tiri dila. Mau yang mira kubu gaga. Di bawah mau ni. Terus leh air mama sih jarobu, air ni gua sayu ni gua jambi, piung ni gua piung tua jambi. Umi aku ni leh lom lom jarobu, tu dah mangkong leh jang kemiati je ni mula. Aku ni jangan pilih kau ni li, kubu gaga sulai tu, mau yang aku leh. Hote hote, mangkong mangkong, air kiri gua payau tua bela, adlu mila de. Mangkong leh gua setak dua tak biru ma, cangsen tua bi. Tu bi umi aku ni jaga robi, piung ni gua jidar gua mati ya atuh ni de. Umi aku ni mai ma jaga robi, piabu tua yang kau malu cerau jodoh sial. Aku luar China orang ini sangat niat syarik. Apa aja nama mereka dolar ini? Lu jauh na, kami ada orang gomini dia. Tukar yang lederos ilabu malai de, kubu gaga subar de. Apa aja kat mana sabi dua bi pebar de. Taja, tenja biusu gomilu, sini jangan tahu ni de. Ada apa aja kat? Mau ni, nau nau biade bi biade guru, madui biru tandan lu semua mau lu nyala rusi kat. Hurazah di rezah sudulu, jabi ni babi. Cuka le sah sura aku, atau aku wadu sana bi biade. Ada wadu sana bi biade mati kat sah sanga, naya biade de. Tiada mimi ji, tiada mao ye. Tapi mesra tu boleh abian pi bi me, mao ye ngam mimi ji la putar mana? Adalu lili nenep biori. Cuma kalau dilihat timu apa ye? Ludiawa nizi bingoji biro ma,
Nancy Banga County, Nancy Zuga Sule Lubionida. A man got on Nancy Banga Sura Mobu. Nancy Wenle Kauna Mobu. Nancy Bingo Gibioma. Nancy Wenle Sugo, Sombia Tambu Bini de Luga. Kabaji Bogani Piachin Piao Dome. Nancy Banga Nancy Zugaro, Kababa Machine Umabe. A man got on Nancy Banga Nancy Zuga Bubioma Kauna Lemhobu. Nancy Zuga and Nancy Banda Bubioma Sura Lemhobu. Tamaro Began in Nancy Bingo Mia de Luriga. Nancy Wenle Sugo, the leader Chazi Puebi, Tambu Taman Dijara. တကယ်ကအဲ့လိုတံပိုးတမ်းမလို့မရဘူးအခုလည်းမောင်ရင်အဖြစ်ပြက်မှာမောင်ရင်ကကောင်းတယ်မိမိကြီးကဆိုးတယ်ဆိုတာကဒီဇလဲရဲ့အပြင်ဘက်ကလူတွေကန့်တတ်ချက်အမှန်ကမောင်ရင်နဲ့မိမိကြီးကနင်းစီပွင့်နဲ့နင်းစီဆူလို့ပဲခြားနာမှုရဲ့လို့ကျွန်မပြင်မတွေ့ဘူးမောင်ရင်ပြောချင်တာကတော့ဒါပါပဲလို့ဆိုတော့ဘူးကြီးကလည်းရောင်းရမ်းလို့ပြောလို့ရေရွေးလိုက်ပါတော့တယ်စိန်ဝင်းမောင်အတွက်ရွှေတေစေသားရော်လိ
နဲ့ကိုဘိုကရဲ့ဇေယျကင်ကုသပေးနေတာကိုမှတ်တင်စီတယ်။ဦးမျိုးကပြန်လဲနလန်ထလာပြီ။အစပထမတော့ဝရန်တာမှာလမ်းလျှောက်နေရပြီမဲ့အခုတော့ခြံတွင်းကိုဆင်းပြီးလမ်းလျှောက်နိုင်ပြီဖြစ်တယ်။ကိုဘိုကနဲ့မအောင်ရင်တွေ့တဲ့အခါမှာကိုဘိုကကမအောင်ရင်ကိုမတ်အောင်ရင်ဦးမျိုးကြီးကတော့နလန်ကောင်းကောင်းထပြီးခြံထဲဆင်းလို့လမ်းဒီပါတီလျှောက်နေပြီလို့ဆိုတော့မအောင်ရင်ကဒီလိုနလန်ထစာမှာဈေးဝတဲ့အစာကပိုးပြီးအရေးကြီးတယ်ကိုဘိုက။ဒီရချင်းမှာဂရင်းတွေးမဲ့အစာလေးတွေစားလိုက်ရရင်တခါလေလူပေါင်းပြန်ပြီးဖြစ်သွားမယ်။မိမိကြီးကတမင်းကောင်းကောင်းချက်တတ်တာမှမဟုတ်ပဲအဲ့တော့ကျမတို့ကတမင်းပို့မယ်ပို့တဲ့အခါမှာလည်းကျမအနေနဲ့ပို့ရင်စားမှာမဟုတ်ဘူးအဲ့တော့အဘကတမင်းချက်ဟင်းချက်ဝါသနာပါလာတယ်လူမမာကရင်တွေ့အောင်အဘကချက်ပြီးပို့တာလို့လိမ့်ပြီးပြောထားမယ်မကောင်းဘူးလားကိုဘကလည်းအဲ့ဒီကျန်စုကိုသဘောတူပါတယ်ဒါကြောင့်မလို့အဖိုးကြီးလာတဲ့အခါမှာဒီအကြောင်းအရာကိုပြောပြတော့အဖိုးကြီးကရည်တယ်အဲ့လိုသူ့ရဲ့နာမည်ကိုသုံးထားခြင်းတွေ့လေခံကွက်ဖို့မရှိချောင်အဖိုးကြီးကပြောပါတယ်ဒါကြောင့်မလို့မအောင်ရင်ကတမင်းဟင်းလျာကြီးစီမံပြီးဦးမျိုးလိုစီကိုပို့ပြီးတယ်တမင်းကြံကိုတော့ရဲကျော်သူဆိုတဲ့တငယ်လေးကလာပြီးယူရတယ်။ရဲကျော်သူကိုလည်းဘေးရင်လက္ခဏာဆရာကြီးဦးပိုက်ပူစီကထမင်းလျာတွေယူချောင်းပြောပြထားတယ်။ပထမနေ့ထမင်းပူရမှာရဲကျော်သူကိုသုံးမပြုဘဲနဲ့ကိုဘုကကိုယ်တိုင်ပို့ပါတယ်။အကေဟိုဘေးရင်လက္ခဏာဆရာကြီးဦးပိုက်ပူကြီးကအကေနေကောင်းပြီးနလန်ထတွေချားလို့အတော်ပဲဝမ်းသာနေတယ်။အခုလိုနလန်ထစားမှာဂရင်းတွေးမဲ့အစားတော်ကောင်းကလေးတွေချက်ကျွေးခြင်းလို့ပါဆိုလို့အဲ့ဒါကျွန်တော်ယူလာတယ်။ကိုဘုကကပြောပြီးတော့မှခြောက်ကနဲ့ပြုတ်ထားတဲ့ငါးစင်ချက်ကြီးကိုဦးမျိုးရဲ့ရှိကိုခြားပြီးလိုက်တော့ဦးမျိုးကဘေးလက္ခဏာဆရာဦးပိုက်ပူကြီးကတကယ်လဲစေတနာကောင်းပါလားမှန်စံပါတယ်များပါလေအဲ့လိုဆိုပြီးဖွင့်ပြီးကြည့်တယ်ဟောရာကချက်တန်းပါလားမဆလာနန့်ကိုသိနေတာပဲဟောရာကတော့ခင်မုံရွက်ချင်းဟောရာကငပိတောင်းဟောရာကတို့စရာကြီးဟောရာကပန်ထွေကျော်အဲ့ဒါလိုဟင်းနေကိုတကူချင်းလိုက်ပြီးပြောနေတယ်ကားပေါ်မှာတမင်းအုပ်ကြံသေးတယ်ကျွန်တော်ယူလာခဲ့မယ်တမင်းစားပြီးစားဖို့လေပူတင်းဖုတ်ပေးလိုက်သေးတယ်ကိုဘိုကကပြောဆိုပြီးတမင်းအုပ်နဲ့ပူတင်းပကံကိုယူပေးတယ်ဦးမျိုးမိသားစုကတမင်းစားကြတယ်ဦးမျိုးကတော့တမင်းစားလို့အလွန်ကမှမိန်ချောင်းကူပူကကူပြောတယ်။ထမင်းစားပြီးတဲ့အခါမှာလဲပူတင်းနဲ့ရင်းနှီးချမ်းကိုစားတော့တယ်။မိမိကြီးနဲ့တော်ခင်မမကလည်းထမင်းနဲ့ဟင်းကိုချီကျူးကြတယ်။စားလို့ကောင်းကြလဲဝန်ခံကြတယ်။အဲ့ဒီချိန်ကစားပြီးမအောင်ရဲ့ထမင်းဆိုင်ကထမင်းချမ်းကြီးနဲ့ထမင်းအုပ်ကြီးကဘေးရင်ဆရာကြီးဦးပိုက်ပူကြီးရဲ့ထမင်းချမ်းအဖြစ်နဲ့မရန်တလင်းတော်မှာရှိတဲ့ဦးမျိုးတို့မိသားစုနေထိုင်ရာခြေထန်ရှိအိမ်ကလေးကိုမှန်မှန်ရောက်နေပါတော့တယ်။မအောင်ရဲ့သူ့ရဲ့လောက်ရက်ဒီအထွက်ကျေနပ်နေတယ်။ဒီအချိန်မှာဆိုင်တွင်းကိုဒရိုင်ဘာတန်းမောင်ဝင်လာတယ်။တန်းမောင်ကိုမြင်တော့မအောင်ရင်ကအလို့တန်းမောင်ပါလား။ငါစီကိုလာလေသလားပြုံးပြုံးရွှေရွှေနဲ့ဝင်ပေးလိုက်တယ်ဒီလိုမအောင်ရင်တန်းတန်းနဲ့ကျုံတွေကခွဲသေးတာမဟုတ်ဘူးလीတန်းတန်းကိုစင်ဝင်းမောင်ကယူလိုက်တယ်ဆိုတော့ကျုပ်ကဒီတန်းကြည့်နေလို့မရဘူးဒီကောင်ကိုမရခိုးမှုနဲ့ထောင်ထဲထည့်ရမယ်အဲ့လိုထောင်းနဲ့မောင်နဲ့ပြောတယ်ဒီမှာတန်းမောင်တန်းတန်းကိုနင်ပေါင်းတာလည်းမဟုတ်ဘူးပြစ်ထားခဲ့တယ်ကလမကိုနင်ခိုးပြေးသွားတယ်အဲ့တော့တန်းတန်းကနောက်ကြားယူတယ်ယူတဲ့ယောက်ျားကိုနင်ကမရခိုးမှုနဲ့ဆွဲမယ်ဟလားတရားသဖြင့်လည်းလှုပ်ပါတန်းမောင်ရင်တန်းတန်းနောက်ယူတဲ့စင်ဝင်းမောင်ဆိုတဲ့အခြားလူမှမဟုတ်ပဲသူ့ရဲ့သားသမီးလိုနေတဲ့ကောင်လीအဲ့တော့ရှင်းရှင်းပြီးမယ်စေဝင်းမောင်ကိုပြဿနာမလုပ်နဲ့တန်းတန်းကိုကွာစားလက်မှတ်ထိုးအဲ့ဒီတော့နင်ဘယ်လောက်ရရင်ကြီးနေမလဲမောင်ရင်ကမေးပြီးတဲ့နောက်တန်းမောင်ရဲ့မျက်နှာကိုအခဲခတ်သလိုကြည့်တယ်တန်းမောင်ကစီကရက်တလေးကိုထုတ်ပြီးနှကမ်းပြမှာဟန်ပပါတိလို့မိညီဖွာရှက်လိုက်တယ်မိကိုဒီကိုဟူးကနဲ့မှုတ်ထုတ်လိုက်တယ်အဲ့ဒီနောက်မှာရော်ကြီးပြီးမှာကစေဝင်းမောင်ပြီးမှာမှမဟုတ်ပဲမောင်ရင်ကပြီးမှာကျုံနေပဲပြောထွက်ပါမလဲတန်းမောင်ကဆိုတော့မောင်ရင်ကနင့်နေနဲ့ပြောမထွက်လဲငါပဲပြောပါမယ်ဟိုမှန်ဘုံလေးကရွှေလေလက်ဝတ်လက်စားတွေအားလုံးက10သားရှိတယ်အဲ့ဒီ10သားကိုနင်အကုန်ယူသွားလက်မှတ်ထိုးပြီးအဲ့လိုဆိုပြီးရွှေမှန်ဘုံကိုယူခိုင်းလို့ရွှေတဲ့ပစ္စည်းတွေကိုထုတ်ပြီးတန်းမောင်ကိုချိန်တွေပြတယ်။အဲ့ဒါလိုချိန်တွေလိုက်တဲ့အခါမှာ10သားကျော်ကျော်လောက်ရှိပါတယ်။မအောင်ရင်ကနှုံးမဘူးအလွတ်တလုံးကိုထုတ်ပြီးအဲ့ဒီထဲကိုထက်ရုံသွားပြီးတော့မှကွာရှင်းပြဆဲချောင်းလက်မှတ်ထိုးပြီးအဲ့ဒါနေယူသွားလို့ဆိုတယ်။တန်းမောင်ကလည်းတန်းတန်းကိုရုံကိုခေါ်သွားပြီးတဲ့နောက်ကွာရှင်းပြဆဲချောင်းအမှုကိုပြုလုပ်ရတယ်။တန်းမောင်ကကွာရှင်းပြဆဲပြီးတဲ့အခါမှာမအောင်ရင်ဆိုင်ကိုပြန်မလာတော့ဘဲနဲ့ရုံကနေထွက်ခွာသွားပါတယ်။တန်းတန်းအဆိုင်ကိုရောက်ပြီးတဲ့အခါမအောင်ရင်သူကတက်တက်လာပြီးညစ်တာရွှေတဲ့စေသားတော်ပေးတာမများဘူးလားလို့ဆိုတော့မောင်ရင်ကမများပါဘူး
တမောင်ဒီလိုလာပြီးလုံမယ်ဆိုတာကငါသတင်းကြားနေတာတလားလောက်ရှိပြီတန်တန်တို့ဆိုင်သားကစေချဘူးကော်ဒရာဆိုတဲ့ကောင်းလေးငါ့ကိုလာပြောတယ်လीလို့ဆိုပါတယ်အတက်ပါပြပြတွေဖြစ်ပေါ်ပြီးဆေးရဲလောက်ကြားထဲခါမှာမက်ကလမကမောင်ရင်ဆိုင်ကိုရောက်လာတယ်မက်ကလမကမောင်ရင်ကိုမြင်မြင်ချင်းပြေးလို့ဖတ်ပြီးရှာကြည့်နေတဲ့ငိုကြွေးတယ်မောင်ရင်ကလည်းချွတ်မွားတယ်ပြီးတဲ့နောက်မက်ကလမကတမောင်လीတမောင်မောင
အဲ့ဒီနောက်မှာတော့မက္ကလမကတန်တန်းကိုနုညွတ်တောင်းပန်နေတယ်တရားကတန်တန်းကကလမရဲ့နင်းကောင်ကအပြစ်မမြင်ပါဘူးတန်းမောင်ဆိုတဲ့ကောင်ကလှည့်စားတာကိုနင်ခံရတာပဲထိုးတွေကညီမတွေပဲပြီးတာတွေမပြောနေတော့ကောင်မရဲ့လို့ဖြောင်းပြရှာတယ်မက္ကလမရောက်ပြီးသုံးလောက်ကြားတဲ့ခါမှာဈေးကကလာလေးခေါ်ထားတာကမောင်ရင်ဆိုင်ကိုရောက်ရှိလာတယ်ကိုတန်းမောင်တယောက်ရွှေအတုကိုလိမ်ပြီးပေါင်မှုနဲ့ချုပ်တဲ့က
ောင်းကြီးသူ့ကိုခံပြီးသူ့ရင်တက်ရှာတော့အဲ့လိုပစ္စည်းမျိုး၁၀သားလောက်တွေ့တယ်ဆိုပဲသူထားတဲ့မိမလည်းငိုပြီးအိမ်ပြန်သွားပြီလို့ဆိုတယ်အနီးမှာထိုင်နေတဲ့ကိုဘူကာကပြုံးတယ်ဒီအခါမှာကလားလေးကော်ဒရာကသူ့ကိုကျွန်တော်အချုပ်မှာသွားတွေ့တယ်ဒီအမှုနဲ့သူကထောင်ချမှာပဲတဲ့ထောင်ကလွတ်လာရင်မောင်အောင်ရင်ကိုတတ်မယ်တဲ့အဲ့ဒါလာပြီးသတိပေးတာလို့ဆိုတယ်မောင်အောင်ရင်ကအဲ့ဒီကလားကလေးကိုဒီလိုလာပြီးသတိပေးတာယေရှုတင်ပါတယ်ရော့ရော့မင်းသုံးဖို့အဲ့လိုဆိုပြီးတော့မှငွေတချို့ကိုထုတ်ပြီးပေးလိုက်တယ်နေပါအောင်ကော်ဒရာရဲ့တမ်းမောင်ကိုထောင်ကြီးချုပ်ကိုမပို့သေးဘူးမလားအခုခက်ချုပ်မှာပဲမို့လားဒီလိုဆိုတော့တနာပါတယ်အော်နီယိုနီယိုပြည်ကလာတဲ့ယောမင်းဦးဆိုတဲ့ကောင်လေးငါကိုဆွန်ပလွန်ယူတထုပ်လက်ဆောင်ပေးသွားတယ်တမ်းမောင်ကဆွန်ပလွန်ယူသိကြိုက်တာပေးလိုက်ပါအချိုးထဲမှာစားရတာပေါ့အဲ့လိုဆိုပြီးမောင်ရင်ကသူ့ကိုယ်တိုင်အင်မိုကိုတက်ပြီးငါပြောရနဲ့ထုတ်ထားတဲ့ဆွန်ပလွန်ယူထုပ်ကိုကလားလေးကိုပေးတယ်ကလားလေးကလည်းနှုတ်ဆက်ပြီးပြန်သွားပါတော့တယ်ဒီလိုပြန်သွားပြီးနောက်တနေ့ညနေမှာကလားလေးကမောင်ရင်ရဲ့ဆိုင်ကိုတစ်ချိန်ထပ်မံပြီးပြန်ရောက်လာပြန်တယ်ကိုတမ်းမောင်တောင်မီကမှမရှိတော့ဘူးမင်းညကစေယုံပို့လိုက်ရတယ်ဝန်နေတအားသွားလို့စေယုံကြီးခေါဝါမှာတက်ပြီးစေကုနေရတယ်။သူကတော့ဝန်ရောကဖြစ်တာမဟုတ်ဘူးတဲ့။မအောင်ရင်ပေးလိုက်တဲ့ဆွန်ပလွန်ယူစားပြီးမှအဲ့လိုဖြစ်တာတဲ့။ကလားလေးကဆိုတော့အနီးမှာရှိနေတဲ့ကိုပိုကာကပြုံးတယ်။ဒီလိုပြုံးပြီးတဲ့နောက်မအောင်ရင်ရဲ့ဆွန်ပလွန်ယူကိုမတင်ခါရင်ဓာတုဗေဒပူကြည့်ပေါ့။အဲ့လိုဆိုတော့ကလားလေးကဆွန်ပလွန်ယူတထုပ်လုံးကိုကိုတန်းမောင်ကအင်နာနဲ့ပြစ်ချလိုက်ပြီးတော့တခုခတ်တာကအဲ့ဒီဆွန်ပလွန်ယူကိုသူတယောက်တည်းစားတာမဟုတ်ဘူး။တခြားအချုပ်သားတွေပါစားတာ။တခြားအချုပ်သားတွေကတော့ဘာမှမဖြစ်ဘူးလို့ဆိုတယ်။ကိုပိုကာလည်းပြုံးသွားပြန်တယ်။မအောင်ရင်ကလည်းတမ်းမောင်စီပို့လိုက်တဲ့ဆွန်ပလွန်ယူကတမ်းမောင်ကဘယ်ကလာအရင်စားဖို့မလို့သူအရင်ရောက်နေတဲ့အချုပ်သားကြီးတွေကိုအရင်ကြွေးရမှာပေါ့အဲ့ဒီလူတွေစားလို့ချင်တဲ့ဖန်သားကန့်နေတဲ့ဆွန်ပလွန်ယူတစ်ခုနှစ်ခုလောက်သာစားရမှာပေါ့အဲ့ဒီတစ်ခုနှစ်ခုကဝမ်းမများသွားတဲ့သဘောလေးရှိမှာပေါ့ဂေါ်ဒရာရဲ့စီယုံကိုလိုက်သွားပြီးပြောပါဘာမှမဖြစ်ပါဘူးဝမ်းနှုတ်တဲ့သဘောပေါ့လို့မောင်ရင်ကဆိုတော့ကလားလေးလည်းမောင်ရင်ကိုနှုတ်ဆက်ပြန်သွားပြန်တယ်ဒီအချိန်မှာပေရင်စီယာဥပိုက်ဘူးဆိုတဲ့ဘူးကြီးကမောင်ရင်ဆိုင်ကိုထမင်းစားဖို့ရောက်လာတယ်မောင်ရင်ဆိုင်မှာပြက်ပြက်နေတဲ့အချောင်းရတွေကိုလည်းဘူးကြီးကကြားသိပြီးဖြစ်ပါတယ်စင်ဝင်းမောင်တန်းတန်းနဲ့ကလမားတို့ကတန်းမောင်ရဲ့အကြောင်းကိုပြောဆိုနေကြတယ်။မောင်ရင်ကလည်းစင်ဝင်းမောင်ကိုရန်သူဖြစ်တဲ့လူကြီးတဲ့အစားအသောက်ကိုဘလို့အကြောင်းနဲ့မှမစားမသောက်ပါဘူးလို့ဆိုပါတယ်။ဒီတော့ဘေးရင်ဆရာဘူးကြီးကအစားအသောက်ကတိတ်ပြီးအရေးကြီးတယ်မောင်ရင်။အဲလိုဆိုတော့မောင်ရင်ကဟုတ်တယ်ပါ။အစားတခုကနံပါတ်1တန်ရှင်းရမယ်။တန်ရှင်းရမယ်ဆိုတာကမညစ်ပတ်တာတခုတည်းမဟုတ်ဘူး။အစိတ်တော့ကင်းစင်ရမယ်။နံပါတ်2အဲ့ဒီအစားအသောက်ကစားပြီးအစားချင်ချက်တဲ့အစားအသောက်ဖြစ်ရမယ်။နံပါတ်3စားကောင်းတဲ့အစားအသောက်ဖြစ်ဖို့လည်းလိုတယ်။နံပါတ်4အာဟာရပြည့်စုံတဲ့အစားအသောက်ဖြစ်မှလည်းကောင်းတယ်။အဲ့တော့အစားတခုကအဲ့ဒီအချက်၄ချမ်းနဲ့ညီမစားတင်တယ်။မောင်ရင်ပြောချင်တာကတော့ဒါပါပဲလို့ဆိုတော့အဖူကြီးကကျုပ်ကတော့စားကောင်းရင်စားနေတာပဲ။အဲ့ဒီအချက်၄ချက်ကိုမသိပါဘူးလို့ဝန်ခံလိုက်ပါတော့တယ်။မောင်ရင်အဝတ်ရှော်တာဖြူတယ်မလား။ဒရိုင်ဘာတန်းမောင်ဟာရွှေအတုတွေလိမ်ပြီးတော့မှပေါင်မှုနဲ့ထောင်တစ်နှစ်ကျသွားပြီဖြစ်တယ်။မောင်ရင်ကထောင်ချနေတဲ့တန်းမောင်ကို15ရက်တစ်ချိန်ထောင်ဝင်စားပို့ဖို့တောင်းဝန်ယူထားတယ်။သို့တော်လည်းထောင်ဝင်စားကိုတော့တန်းတန်းနဲ့ဇင်ဝင်းမောင်ကတောင်းဝန်ယူပို့ပြီးပါတယ်။ဘယ်ရင်လက္ခဏာစရာဥပိုက်ဘူးဆိုတဲ့အဖူကြီးကမောင်ရင်ဆိုင်ကိုအချိန်မမဲလာပြီးသမင်းစားနေစေပဲအဘိုးကြီးကလည်းသမင်းစားတယ်လို့ဆိုပြီးမဲ့လေသမင်းကိုကောင်းစွာမစားနိုင်တော့ဘူးသူ့ရဲ့တဖုံအားတွေပြော့လာတာကြောင့်မလို့သွားတွေကပြုတ်ထွက်ကုန်ပြီဖြစ်ပါတယ်ဒါကြောင့်မလို့ဆံပြုတ်ခေါက်ဆဲပြုတ်လောက်ကိုသာတောင်းနေရှာတော့တယ်မောင်ရင်ကဒီအဘိုးကြီးစားတော့ဖို့အတွက်ဆံပြုတ်ကိုတော့လကောင်းခေါက်ဆဲပြုတ်ကိုတော့လကောင်းကိုယ်တိုင်ပြုတ်ပြီးတယ်တနေ့မှတော့အဘိုးကြီးကဆံပြုတ်တောင်းရင်ကမောင်ရင်နဲ့စကားပြောတယ်ဒီမှာမောင်ရင်ကျုပ်ကတော့ဒီအသက်အရွယ်အထိဖြစ်တယ်လို့နေခဲ့ဖြစ်တယ်လို့စားခဲ့ဖြစ်တယ်လို့နေပဲအခုလို့အဘိုးကြီးအရွယ်ရောက်လာတာပဲမောင်ရင်မကိုဘဝကိုဖျက်ဆီးတဲ့နေရာမှာကျုပ်လိုပဲလားဒါမှမဟုတ်နီးစနစ်တွေဘာတွေရှိပါသေးလားဘူးကြီးကမေးတယ်အဲဒီကမှမောင်ရင်ကတောက်လက်စရေနူးချမ်းကိုမော့ချလိုက်ပြီးတဲ့နောက်ဒီလိုပါအဖမေးတယ်လို့နေနီးထိုင်နေတီးကြပုံစံရေလို့တော့မရှိဘူးသူလိုငါလိုပဲဒါပေမဲ့တနေ့မှအဖအခုမေးတယ်မေးဖို့မျိုးပဲကျမဘာသာကျမပြန်မေးမိတယ်ဒါမှမဟုတ်တွေးကြည့်မိတယ်ဘာရဲ့အဲဒီကမှကျမကဘဝကိုအချက်ဆယ်ချက်ကင်ဆယ်ပြီးဖျက်ဆီးနေတာကိုတွေ့ရတယ်အဲဒီဆယ်ချက်ကနံပါတ်1လွတ်လပ်ခြင်းဒါမှမဟုတ်လွတ်လပ်မှုကိုမြင်နိုးခြင်းဒါမှမဟုတ်လွတ်လပ်မှုကိုအထီးကဲမခံခြင်းနံပါတ်2တကိုယ်ရတကာရဘဝကိုနှစ်သက်ခြင်းအိမ်တော်မပြုတ်ခြင်း
Number 2. Mieta. Puma kisa ni mabata de mieta. Number 3. Say eja mugu ya zi do kama tempo amya ji. Nga. Midi kisa guma adeda malu chin. Adeda lu miyu sa jin. Chao. Midi logo loa di pisi biyo muyang luta chin. Kone. Midi kisa guma li nan dati. Pongdi gaja matwa. Alenten dhulu abyang lue di panti muri ni loka inda chin. Shi. Kuo dhuwa lolo dhruba dhuwa lolo. Tanna yin zong kong zong piyang lo bida chin. Ku. Tanna mamai lili ganga mani da chin. Tase. Tuzan ang obo yari go sewen zamu shi jin yelup chate. Mao yin ga toto lele biyang bi pilek de. Apuji ga kaunta zaza nye ni li de. Chinao nye mi de na apuji ga. Mao yin lakang biu thare secha go roti ya bi. Eri secha de ma bhe echa ka adhika cha tle lu mi de. Mieta ga adhika cha li me eba. Mao yin ga biyang pi ba de. Mao yin apuji ne saka piyong ni zima bhe. Mi wu bago lelu tantan go. Tantan no sewen maung lu. Tantan go tangwen zamba bu bu la. Tine tangwen zamba bu ame ni li lu lambi tri bi de. Eri ga sewen maung la. Bigger about a town is a now so many. Good amount of the Dabi Pussy and Ludo Budu, PMP Lady. Did you lose a guy on his in Dema by Gubuga Yalare, Gubuga? Maui, Umiogaro di Dega Chanete, Tegegu, Lugamba Gripe Dabi. Tamela Gangan Sanami, Chanese me a bini by Rama Sinibi. Do a bini do a duji launide, Jobin Elo do ya a baby be deep yetabe. Maui, Akunida Maya, di Puji di Malu Subare. Maui, you got a Zondia, Biane Pioso Jimabu in it, Pionuda, Nibare. အထက်ပါပြပြတွေဖြစ်ပါပြီးသိပြီးမကြတဲ့အချိန်မှာတော့အောင်ကျော်မကသိပြန်ပါတိုင်းနဲ့ဘွဲရတော့တယ်မာသိပြန်ဘွဲအတွက်တက်ခွင့်မိသားကြောင့်မလို့စပီးတက်နေရတယ်အောင်ကျော်မပညာရေးကိုမအောင်ရင်တဲ့ကူပူကလူကအထူးစိတ်ဝင်စားကြတယ်ဒီလိုနဲ့ပဲချင်းကာလပြင်းပြောင်းတဲ့အခါအောင်ကျော်မကမာသိပြန်ဘွဲကိုရပြန်တယ်ဒီကမှအเจ้าမှာဆရာမပြေလောက်ကန်ပြီးတဲ့နောက်အင်္ဂလန်နိုင်ငံမှာပညာစပီးတင်ဖို့အတွက်မ
တခြားပစ္စည်းကလိုအပ်ရင်နိုင်ငံခြားကသွင်းလို့ရတယ်တကယ်လိုအပ်ရင်နိုင်ငံအစိုးရကလည်းလက်ပိုက်ပြီးကြည့်နေမှာမဟုတ်ဘူးသွင်းစရာရှိတာသွင်းပါပဲသွင်းလို့မရတဲ့ပစ္စည်းကတော့မြေကြီးပဲရှိတဲ့လူဦးရေတိုးတက်လာတဲ့အခါနေစရာမြေကြီးတွေလူလာလိမ့်မယ်အဲဒီလိုလူလာတဲ့အခါမှာနိုင်ငံခြားကနေသွင်းလို့မရဘူးတဘာဝတစ်ခုကိုစဉ်းစားကြည့်ဘေးကိုချက်မရတော့အပေါ်ကိုတက်သွားရမှာပဲအဲ့တော့ရန်ကုန်မြို့အနေထားနဲ့ကြည့်ရင်လက်ရှိအဆောင်တွေနေရာမှာအထက်တွေအများကြီးပါတယ်အဆောင်တွေအစားထိုးရတော့မယ်အဲ့တော့လုံမယ်ဆိုရင်တော့တခြားလုပ်ငန်းတွေထက်စောက်ရည်လုပ်ငန်းထူထောင်တာကပိုပြီးတဘာဝကျလိမ့်မယ်ဒါကြောင့်ဆောက်လုပ်ရေးဖမ်တစ်ခုကိုထူထောင်ရမယ်ဖြစ်ကြတဲ့ဆန်လို့လို့တော့မဖြစ်ဘူးဆောက်လုပ်ရေးအင်ဂျင်နီယာတွေလျှက်စစ်အင်ဂျင်နီယာတွေပြည်သူကတွေကအစပြည့်ပြည့်စုံစုံခံထားပြီးလုပ်ငန်းထူထောင်ရမယ်မြေနေရာပေါ်မှာခြေပြုတ်ပြီးတော့မှလုပ်ရမယ့်လုပ်ငန်းဆိုတော့မြေပိုင်ဆိုင်မှုတွေနဲ့ပတ်သက်ပြီးအရှုပ်ရှင်အမှုခင်းနေလေအများကြီးကြုံတွေ့ရလိမ့်မယ်အဲဒါကြောင့်ဆောက်လုပ်ရေးလုပ်ငန်းထူထောင်မယ်ဆိုရင်ကျမတို့လုပ်ငန်းရဲ့ပင်တဲ့အကြံပေးဝတ်လုံတဦးလည်းလိုအပ်လိမ့်မယ်အဲဒီဆောက်လုပ်ရေးလုပ်ငန်းကိုချစ်လက်တဲ့အဖွဲ့အစည်းပုံစံနဲ့သွားရမယ်အဲဒီလုပ်ငန်းကြီးတစ်ခုလုံးရဲ့ဥက္ကဋ္ဌကကိုဘုကလုပ်ရမယ်အတွင်းရေးမှုတို့အမှုဆောင်တို့ကတော့အင်ဂျင်နီယာတွေပြည်သူ့ကတွေပဲထည့်ရမယ်။ကျမတို့အဖအပင်လက္ခဏာဆရာဥပိုက်ပူကြီးကိုလည်းအဆောင်တွေစောက်တဲ့နေရာမှာနေကောင်းရတာရွေးတာတို့အခါပြေးတာတို့အတွက်ပင်တိုင်ခန့်ထားရမယ်။မောင်ရင်ကအဲ့လိုပြောတော့ကူပူကနေစမ်းမအောင်မောင်ရင်ကဘယ်နေရာမှာပါမလို့လို့မေးတယ်။ကျမကဘယ်နေရာမှာမှမပါဘူး။ကူပူကတော့လုပ်ငန်းကလူတဲ့ငွေကိုထုတ်ပေးမယ်။ပြီးတော့ကျမပြောချင်တာကအဲ့ဒီလုပ်ငန်းကိုဘယ်တော့စမယ်ဆိုတာကိုတစ်ခါတည်းဆုံးဖြတ်ပြီးလှူရှားပြီးတော့အဲ့ဒီလိုမောင်ရင်ကအကြံပေးလိုက်တယ်။ဒီလိုမောင်ရင်ရဲ့လုပ်ငန်းကအကြီးကြီးပြချက်ချင်းစားလို့မဖြစ်ဘူး။အနည်းဆုံး၄လလောက်အချိန်ယူရမယ်လို့ကိုဘူကကပြန်ပြီးပြောတယ်။အဲဒီလိုမောင်အောင်ရင်တဲ့ကိုဘူကဆောက်လုပ်ရေးလုပ်ငန်းထူထောင်ဖို့စကားပြောနေစင်ပါပဲ။ဥပိုက်ဘူးဆိုတဲ့အဖိုးကြီးကဆိုင်ကိုရောက်လာတယ်။အဖိုးကြီးကကိုဘူကနဲ့မောင်အောင်ရင်စကားပြောနေတာကိုကြားနေရတယ်။သူတို့အနေနဲ့ဆောက်လုပ်ရေးလုပ်ငန်းလုပ်ကြမယ်လို့လည်းနားလည်သွားတယ်။အထက်ပါတိုင်းပြောဆိုကြပြီးကိုဘူကကဆောက်လုပ်ရေးလုပ်ငန်းစတင်ဖို့အတွက်လုပ်ကိုင်နေပြီဖြစ်တယ်။မောင်အောင်ရင်စီကငွေထုတ်စရာရှိတာတွေကိုထုတ်တယ်။လုပ်ငန်းရဲ့ရုံးခန်းနေရာအထက်နေရာတွေကိုရှာဖွေခဲ့ပြီးမြေနေကုန်းဘက်မှာရပါတယ်။နေရာဝယ်ယူပြီးတဲ့နောက်ရုံးခန်းအတွက်ပြင်ဆင်ရတယ်။အလုံးစုံပြင်ဆင်ပြီးတဲ့အခါမှာတော့ရုံးဘွဲကိုဖွဲ့စည်းလို့ခံထားတယ်။အဲဒီနောက်မှာဆောက်လုပ်ရေးအင်ဂျင်နီယာတွေ၊ပြည်သူ့ကတွေ၊လျှက်စစ်အင်ဂျင်နီယာတွေခေါ်ယူခံထားရတယ်။အလုံးစုံပြီးတဲ့အခါမှာကိုဘူကာကဆောက်လုပ်ရေးလုပ်ငန်းရဲ့အမိကိုမိတို့မိဖို့မဲ့ရမယ်ဆိုတာကိုမောင်အောင်ရင်ကိုမေးတော့မောင်အောင်ရင်ကမိုးတီအောင်ဆောက်လုပ်ရေးလို့အမိမဲ့ပေးလိုက်တယ်။ဒီအခါမှာကိုဘူကာကအဲ့ဒီမိနဲ့စိုင်းဘုတ်တွေဆောက်ရစတဲ့နေလိမ့်စာကတ်တွေရိုက်နေပါတော့တယ်။အလုံးစုံဆင်းသင့်ပြတဲ့အခါမှာသူ့ရဲ့ရုံးခန်းကိုအင်ဂျင်နီယာတွေ၊ပြည်သူ့ကတွေကိုစုံကြည်စွာနဲ့ခေါ်ယူလို့ဆောက်လုပ်ရေးလုပ်ငန်းအဖွဲ့အဖွဲ့စည်းဖို့အစီအစဉ်ပါတော့တယ်။ဒီအခမ်းအနားကိုပင်လက္ခဏာဆရာကြီးဦးပိုက်ဘူးကို၎င်းမအောင်ရင်ကို၎င်းအထူးအေတော်ဖြစ်ဖိတ်ကြားလိုက်ပါတယ်။ရှီလျားတဲ့ဇပွဲရှိကြီးအထိတ်မှာလွန်စွာကြီးမားတဲ့ကလထိုင်ကြီးတလုံးချထားတယ်။အဲ့ဒီကလထိုင်မှာကုဘူကာကထိုင်ပါတယ်။ဂျန်နဲ့ကလထိုင်မှာတော့ရေရိုးကလထိုင်တွေသာဖြစ်ပါတယ်။မြက်လာကမိုးတီအောင်ဆောက်လို့ရေးအဖွဲရဲ့အတွင်းမှုဖြစ်နေပြီ။ကုဘူကာကတော့အဲ့ဒီဖွဲရဲ့ဥက္ကဋ္ဌဇပွဲကြီးမှာချထားတဲ့ကလထိုင်တွေမှာလူစုံတက်စီဖြစ်နေပြီ။ဦးပိုက်ဘူးကြီးတော်မှရောက်နေပြီဖြစ်တယ်။ကလထိုင်တလုံးသားလည်းလက်လက်နေပါတယ်။အဲ့ဒီကလထိုင်ကမောင်ရင်ထိုင်ရမယ့်ကလထိုင်ဖြစ်ပါတယ်။အစည်းအဝေးစကန်ကြီးမှာမောင်ရင်ရောက်ရှိလာပြီဖြစ်တယ်။မောင်ရင်ကခါတိုင်းဆိုင်မှာဝတ်နေတဲ့အခါဝတ်တဲ့အဝတ်စားကိုပဲဝတ်ဆင်ထားတယ်။လက်ဝတ်ရန်တာဆိုတာထူးထူးခြားခြားဝတ်ဆင်ထားခြင်းမရှိဘူး။မောင်ရင်ရောက်လာတဲ့အခါမှာဥက္ကဋ္ဌဖြစ်တဲ့ကူဘူကာကလေးစားသောအဖြစ်မှတ်တပ်ရက်လိုက်တယ်။ဂ
channel tu dia leh jauh yang bijak lagi jari. Mau yang ah tanya apa lu biobi, tu kali kalau tanya mahu tanya lagi. Soalnya kami mada yang kita lulus dia mah, engineer tu uga pialu mahu tanya ni, jam jam ni. Tu kali sebab apa malah nampak utau lu, mau yang aku susu wah cini ni, ada aku buka ka, engineer tu tanya lagi. Dia ka engineer ka mahu tanya di bawah ni, aku buka gula ka pial ni, ada nama mau yang aku. Kami ada mau yang malah lu miro, hub ada cuma mau yang mah, mau yang alat pialu ni. Kami ada sebagai terasa tadi umiu inga info malah. Jauh jauh dah orang ada iman ni dah li, jauh gua memang bila. Ada orang kami agak jauh ya usaha usaha begi ada li lu sulit, tidak mahu yang agak. Ada orang cuma usaha dia usaha, piu dia malah lu piang bi miro tu ga, piu bar lu piang piu. Piu dia soalnya sih ni ne bahama piu sih amalu awu, cuma tahu cerita be, cuma agak tahu macam mana suhi ni lah. Ada sih tengah lepa, tidak kan kan kau lihat ni piu lepa gua buka, lagu TV awa piu lepa. Cuma tu dia le jauh yang bilaku dia lejar apa itu, air lu ga segu segu ni tengah lepa lor. Mau ye lo mew samia, tapi malu kubu gaga mau ye temen saya gua jauh lari. Mau ye ni sekarang semai temi biar ni de. Kilo mau ye, jangan lupa kalau alu sabu alon seni pilih. Tapi macam jangan lupa kami juga labi alu ada masih di bumi. Kubu gaga biar lo, kilo lupa alu amai tu mesin le kubu ada kubu biar am apa. Mau ye ngas kasar kubu gaga, kalau lupa biar mak kuha kubu alu biar am arung biar mimi lai de. Kilo le kubu gaga, yang kami mana ni le luri gaga saya woi ni tunggu sih de ma, ni gaga atau gua di gaga jari. Agak itu yang lebih sih yang kat deh. Ada jom ni mian tu sih ni agak ni tua lu lalu, luar kuda ni ada mana miri uem. Pih luar ni tak kah ni sah. Pih dah ni air tak kah ni mah ayat jangui dengan seni najawam. Alu lola yang luar rumi mian agak, kubai kah ni jagum. Kami ni le, akan bai ni jagum ini sudah jang uzah bibi, cunya mah lu pih biolo, kubu gaga. Mau yang biri aje angak kau mah. Tapi mian gue ni mian kau mah. Tiada sura gak, akan ni jang matuai gue biar tuan mah lu pih mian biolo. Taka di lola mah. Ni ya tu kakak sihir itu risi ga, ngui di karo, pih bejin kau dengan kau tu kaum. Siapa yang lalu akan guwele lulusi karo ngui langen ya me. Ero, lihat dari sahur esok baru, apa tahun dah guwele bu pungsan mius sabi, asal dah kah sihir punu yang sihir ya me. Ero ada kah langen ya me. Nampi lo eri akan di kalle, luni akan di teh, sihir bu mian ma bo. Eri akan dia saudau sainu, teh sainu, sebenarnya sainu lulu yang sah kerja, teh tuan sesabi sah ma bo. Akan di sah dengui ga, apa akan di sah bu, jeni pih dua bisu lo, semua pohonan abu. Mau yang ah aduh biola kubu gaga, kami apa biola awak ni gua lelu masih busu ingo, perlu lelu mula mau yang lu milo, mau yang ah, gua lelu masih gua baca gua biang waya me, seno sah bisa kerja, seno sah me tak pungsan gua lumi yang hita me, tak ada jolong pola bisu la ne, awak yang tunggu kan gua bisu sah hita me, biro ini buat sari, akan buat sari gua, sah mui mu awak gua lulus ni ajaun, terus gua biobi sah kaya me, sah mui biro hita le akan gua terbawa sari ajaun, terus gua nabu me, elu doa biro ma, asal orang sah biro ne awak ni akan ya bu. Gue izin tuan ada seni tu pelang, seno pandi juga me. Alu jauh bi wajah seni di letu yang, seno ka sabi lupa me. Siapa bi suruh kanggu, cajai luru bi yang namu, poy kali pali abang kami rumah lupa me. Era gue jauh bi seni ada seni, thamamu cuba me. Aku kerja nama bija ba, mau yang apa orang kubu kali hebat beji de, mau yang kami agak atau kuda tabe. Biro jauh yang mudi yang solo ilungan ne pada lu, pali biasa ham le bija bau, kubu kaga mide. Thaga di lupa, solo ilungan ni kata macam ada cintai dan ni de. Amiannya naujarai, era tabawa be, eri tabawa gua anaya aw, susu bibu lure, mian bibu lure, mian ane esau ye jidu gua mami dorale miane, esau ye jidu gua le macam si jimu mian le mian me, muri awang esau ye jidu kau le lu tijang pini awang lu lawa me, eru mian me tijang me, be swift be sure, eru mian pini awang lawa me, amang aru lu ngaya tabawa gua mian ye makamu gua miane, cuma lu jenaga eru mian le mian me, kau le kau me, naru gua ajar be jenaga. Seno lo ngan makan murga tau miari, tiaw cintu ada kisah malay kari tau ni de. Ho nari nanti tiaw cintu ada kisah makan kagum tau demu. Kagum tau ne sulu murosa ke gule tau ne. Pisi di bari wera labeng kagum tau. Cenen ni hari mas sabeng umi mian tau bija. Sabeng ngak kau sume. Kalau le mian mu, cijin shaw kalau le mian ibu, sili makan mu. Biro lese miri le ajan tau ne. Asal ne gama bide ibu ajan thonta de. Erari le ada ne sun cuita. Nyabe lolo de akama adu tepi ngaro. Lu one lo ada kisah ri. Sela lau naru baru eri ni hari maro mido wa mebo. Jangan ni hari malam matang demu. Lulu time ini sekarang pion ini ni hari malay. Miri teh ni ramai macam biasa ni. Alau ya tiga tawang ah balai sudah. Kubu kat dia ada tini lulu macam bu. Alau tu mata ujian tu bawa ni bu lulu. Mau yang ngah silia soalnya biar biar. Tiada sih dia mau ni. Mian muka ku uzah bi nama kau ni muka. Kau ni nama mian ni muka. Tiada ku ga mian ni beri bagai cerita. Kubu kaga sorang kat dia tu mau yang ngah. Cuma biar lagi tiada. Tapi lulu dia acing sah orang sih. Ubi ma bilam ye cawam lawa mekik sahu. Acing sah nane mian ni nane lulu mian bu. Sangu sangu mabu, elu sangu sangu ni kisah aku masang mabu. Biang lawa melu cuma mabu, mahu yang aku simpan. Kubu kali kau tu sesenjini, dia kubu kali.
จะมาดีตลอดเปล่าหรอน้องมาเองงานสังหาสาบิวเลยดิไอ้แนวเสร็จแล้วพี่รอกูเล่าเมื่อลงงานกูไม่เล่าเข้ามาแค่แค่บูกะเล่าตัวบ่าวเลี้ยมิวสิเดนั่นแบบดิเลือกกูเรื่องลงงานมิวส์อ่ะเดนั่นแบบนี้สาบิมาเลือกกูบินหน้าไปมาแค่แค่เรื่องมิวส์อ่ะเดนั่นแบบตัวสาบิมาแค่แค่บินหน้าไปมาเลือกกูตัวเรื่องมิวส์อ่ะเดนั่นแบบลีเลือกกูเรื่องงานอาสากับอาสาวนี่แค่แค่เรื่องมิวส์อ่ะสุบีพี่พี่อะไรที่เรากูบูกะก็นี่บ่าวมาอย่างนี้อาสา
ေစာပြည့်ရခက်လေလိမလားအဲ့လိုပဲခြုံရှင်းရတဲ့လုပ်ငန်းမျိုးကြတော့အစာပိုင်းမှာခက်တယ်နောက်ပိုင်းကျသူကလွယ်သွားတယ်အဲ့ဒါလိုမအောင်ရင်ကရှင်းပြတော့ကုဘူကာကဟာပပကြီးပြီးတဲ့နောက်မအောင်ရင်ကတော့အတော့ကိုဆင်းဆက်သေးကြတဲ့မိမပဲလို့ချင်းမွန့်လိုက်တယ်ဒီနောက်တော့မအောင်ရင်ကအလုပ်ရဲ့အကျိုးများကလည်း၄မျိုးရှိတယ်နံပါတ်1မိမိတူတဲ့အကျိုးရှိမဲ့အလုပ်မျိုးနံပါတ်2အများအကျိုးသာရှိပြီးမိမိအတွက်အကျိုးမရှိနိုင်မဲ့အလုပ်နံပါတ်3မြင်သာတဲ့အကျိုးများရှိမဲ့အလုပ်မျိုးနံပါတ်4မမြင်သာတဲ့အကျိုးများရှိတဲ့အလုပ်မျိုးရေပေါ့အဲ့တော့ကိုလုပ်တဲ့လုပ်ကဘယ်လိုအလုပ်မျိုးစားတယ်ပါတယ်ဆိုတာကိုစဉ်းစားပြီးတော့မှလုပ်ရမှာပေါ့လို့ပြန်လည်ပြောလိုက်ပါတော့တယ်ပြောရှင်းစရာရှာခြင်းမအောင်ရင်ကကိုဘူကကိုမိုးထီအောင်ဆောက်လုပ်ရေးလုပ်ငန်းနဲ့ပတ်သက်ပြီးကိစ္စတွေကိုဆက်လက်ပြောဆိုနေတယ်ဒီလိုကိုဘူကကြီးစီးပွားရေးလုပ်ငန်းလုပ်တယ်ဆိုတာကအပြိုင်ဆိုင်တွေရှိစမြဲပဲအဲ့ဒီအပြိုင်ဆိုင်တွေကကိုနဲ့သူနဲ့သူနဲ့ကိုနိုင်စစ်တပ်ရတယ်လို့ပဲစီးပွားရေးအဆင်ပြေပြင်းလို့တော့မှပြောလို့ရတယ်ရက်ကန်းတွေထောင်ပြီးပစိုးတွေအယောင်းဝယ်လုပ်တဲ့သူကလည်းတခြားပစိုးတွေရောင်းတဲ့သူနဲ့သူနဲ့ကိုနိုင်စစ်ခင်းရတာပဲပစိုးတိုက်ပွဲပေါ့အဲ့လိုပဲအလားကုန်တိုက်ပွဲဖက်နဲ့တိုက်ပွဲဘေးစကုတ်မုံတိုက်ပွဲတွေမျိုးစုံရှိနေတာပေါ့အဲ့တော့တူနဲ့တူအနိုင်ရဖို့လက်နက်တွေတုံးကြတာပါအဲ့ဒီတုံးတဲ့လက်နက်တွေထဲမှာအပြင်းထန်ဆုံးလက်နက်ကတော့ကြော်ညာလက်နက်ပဲကြော်ညာစီးပွားရေးအဆင်ပြေပြင်းမှာလက်နက်ကြီးပဲဒါကြောင့်မလို့ရှင်းရဲ့လုပ်ငန်းမှာကြော်ညာသဘောကိုနားလည်တဲ့လူတွေနဲ့ကြော်ညာအဖွဲ့လေးတီးကြဖွဲ့ထားရမယ်အဲ့ဒီမှာကျွန်မတို့အကြံပေးချင်တာကကိုနဲ့ပြန်ပတ်တီကဘာတွေလုပ်နေလဲဆိုတာကိုသိမှသူတဲ့တောင်လုံနိုင်မယ်မလားအဲ့ဒါတွေကိုသတင်းအတိအကျရဖို့သတင်းမေးတရှိုးဒလန်အဖွဲ့လေးတောင်မှဖွင့်ထားတဲ့တယ်ဒီနေရာမှာတရှိုးနဲ့ဒလန်မတူဘူးနော်တရှိုးဆိုတာကကိုစီကလွတ်တာဒလန်ဆိုတာကသူ့ဘက်ကလူကကိုကိုလာပြီးသတင်းပေးတာလို့ဆိုတော့ကိုဘုကကဟဲ့ပပရီမောတယ်ပြီးတဲ့ကမအောင်ရင်ကဆက်လက်ပြောပြန်သေးတယ်ပြီးတော့လဲကိုဘက်ကနေသူ့ဘက်ကသတင်းကိုထောက်လန်းသလိုသူ့ဘက်ကလဲကိုဘက်ကသတင်းကိုထောက်လန်းနေမယ်ဆိုတာကိုနားလည်တာအဲ့တော့ရှင်းနေတဲ့လုံနေတဲ့အလုပ်တွေကိုရုပ်ဖြောက်ထားဖို့လိုတယ်။မပြီးမချင်းရုပ်ဖြောက်ထားပြီးတော့ပြီးတော့မှကြော်ကြတွေဘာတွေသုံးပြီးအင်းနဲ့အားနဲ့ပွဲသင်းတက်ရမှာပေါ့။အဲ့ဒီမှာတော့အားသွန်ရမှာပဲ။တပတ်လူမလန်နိုင်အောင်တအားတွန်းရမှာပဲ။အဲ့ဒါကို final push လို့ခေါ်တယ်။ရုပ်ဖြောက်တယ်ဆိုတဲ့အခါမှာသတင်းအမားတွေလည်းထုတ်ပေးရမှာပေါ့။သတင်းအမားတွေထုတ်တယ်ဆိုတာကလည်းကို့မှာရှိတဲ့စွမ်းရည်ကိုပြောင်းပြန်ပြောရမှာပေါ့။ကိုစားတဲ့အဆောက်အဦကြီးပြီးကန်နေရင်ပြီးဖို့လိုသေးတယ်။တော်တော်နဲ့မပြီးဘူးလို့သတင်းလွှင့်ရမယ်။ကို့မှာစားလို့ရပစ္စည်းပြည့်ပြည့်စုံစုံရှိတဲ့အခါမျိုးမှာပစ္စည်းတွေပြတ်သွားပြီ။မရှိတော့ဘူးလို့သတင်းလွှင့်ရမယ်။ကိုရဲ့အလုပ်သမားတွေတက်တက်ကြွကြွလုံနိုင်တဲ့အခါမျိုးမှာအလုပ်သမားတွေခိုင်းလို့မရဘူး။ဒါကြောင့်အလုပ်တွေကြန့်ကြာအောင်မယ်လို့သတင်းလွှင့်ရမယ်။တပတ်ကကိုရဲ့ပြန်ဘက်ကအနိုင်မရအောင်လို့အမျိုးမျိုးလှည့်စားရမယ်။လှည့်စားနည်းကလည်းအမျိုးမျိုးရှိတယ်။အမြင်မှလှည့်စားအချားမှလှည့်စားထင်အောင်ဝိုးတော်လှည့်စားတအားပြောလှည့်စားရဲလို့ပြည့်ရည်အမျိုးမျိုးရှိမှာပေါ့လို့ဆိုတော့ကိုဘောကသူ့ရဲ့မက်စုမှာမောင်ရင်ပြောသမျှကိုလိုက်လံရေးမှတ်ပါတယ်။အဲဒီလိုနဲ့မောင်ရင်ကမိုးတီအောင်ဆောက်လေးလုပ်ငန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကိုဘောကကိုမကြခဏပြောပြတယ်။ကိုဘောကလည်းမောင်ရင်စီကအချင်းချင်းနေယူတယ်ဒီလိုနဲ့ပဲကိုဘူကဦးစီးတဲ့မိုးထီအောင်ဆောက်လေးလုပ်ငန်းကြီးကတစားတစားအကောင့်ထဲပေါ်လာပြီးအောင်မြင်တဲ့ဖြစ်ကိုရောက်ပါတော့တယ်။အဲဒီလုပ်ငန်းကြီးကအကျိုးမြတ်များစွာရတယ်။ဒီလိုရတဲ့အခါမှာပြန်ပတ်ဖြစ်တဲ့အခြားသောလုပ်ငန်းရှင်တွေပေါ်ပေါက်လာပြီးမိုးထီအောင်ဆောက်လေးလုပ်ငန်းကိုရှင်ပြိုင်ပါတော့တယ်။သို့တော်လည်းမောင်ရင်အကြံဉာဏ်ကြီးကြောင့်အခြားသောဆောက်လေးလုပ်ငန်းတွေကမိုးထီအောင်လှီကားထောင်ကိုကျော်ပြတ်ဖို့မဆိုထားနဲ့။အမိလိုက်နိုင်အောင်တော့မှမဖြစ်နိုင်အောင်ရှိတော့တယ်။ကိုဘူကကလည်းလုပ်ငန်းအောင်မြင်တဲ့အတွက်အနှစ်ထောင်အားရဖြစ်မိတယ်။သို့တော်လည်းလုပ်ဖို့ကံပဲကြောင့်မကြာခဏစိတ်ညစ်ရတယ်။တနေ့မှကိုဘူကကမောင်ရင်ထမင်းဆိုင်ကိုရောက်လာပြီးလုံငန်းရဲ့အခြေအနေကိုပြောဆိုတင်ပြတယ်။ဒီလိုတင်ပြပြီးတော့မောင်ရင်တခင်အခန်းနဲ့မုံနဲ့လပိတ်ကိုစားတော့ပြီးအခြားသောရောက်တဲ့အရာစကားတွေပြောဆိုနေတယ်။ဒီလိုပြောဆိုနေကြမှာကိုဘူကကဒီလိုမောင်ရင်ကျုပ်အကြောင်းလည်းခမသိပါတယ်။ကျုပ်ကချမ်းသာခြင်းနဲ့လို့မဟုတ်ဘူး။ဒါမှမဟုတ်ပြောရှင်ခြင်းနဲ့ကျုပ်ဘဝတစ်လျှောက်လုံးပြောရှင်ခြင်းဆိုတာကိုမတွေ့ခဲ့ဘူး။အဲ့ဒီပြောရှင်ခြင်းဆိုတဲ့အရာကိုပဲကျုပ်ကဒရက်ဆက်ရှာဖွေတဲ့လူပါလို့ဆိုတော့မောင်ရင်က"အော်ကိုဘူကရဲ့ပြောရှင်ခြင်းဆိုတာကကျွဲပြောက်နှောပြောက်ရှာသလိုလိုက်ပြီးရှာလို့ရတာမဟုတ်ဘူး။ပြောရှင်ခြင်းမှာခြေတိုင်ရှိတယ်"အဲ့ဒီခြေတိုင်ကစိတ်ညစ်စရာလို့ခေါ်တယ်။အဲ့ဒီစိတ်ညစ်စရာဆိုတဲ့ခြေတိုင်မှာပဲပျော်ရွှင်ခြင်းကိုခြိထားရတယ်။ဒါကြောင့်ပျော်ရွှင်ခြင်းဆိုတဲ့အရာကစိတ်ညစ်စရာဒါမှမဟုတ်မပျော်နိုင်စရာနားမှာကပ်နေတယ်။နီးနီးကလေးရယ်။ရှင်တို့ကျမတို့ကနားတဲ့ဒုက္ခကိုတော့အတိမတ်ပြုလို့ရှိကြတယ်။မနားတဲ့ဒုက္ခကိုတော့သတိမနေတတ်ကြတယ်။ဥပမာလူတစ်ယောက်ကသွားကြိုက်တယ်ဆိုပါတော့အဲ့ဒီခါမှာသွားကြိုက်လို့နားတဲ့ဒုက္ခကိုသူကသေချာသိတယ်။ဒါပေမဲ့သွားကြိုက်ပြောက်သွားလို့မနာတော့တဲ့အခါမှာတော့အဲ့ဒီမနာကိုမသိဘူး။အဲ့ဒီမနာကိုစောစောကဒုက္ခရဲ့ဆန့်ကျင်ဘက်ဒုက္ခပါလားလို့အတိမတ်မပြုမိဘူး။လောကကြီးမှာတကယ်ကိုကြည်ခွဲဝမ်းနေမှုတဲ့သူမှပျော်ရွှင်ခြင်းအရာတော်ကိုအကြာနာခံစားတတ်ရတာမျိုးပြီးတော့ကျမတို့ကစိတ်ညစ်စရာတွေတွေ့လဲစိတ်မညစ်တတ်ဘူးတောင်းထားတယ်ဝမ်းနေစရာတွေ့ရင်လည်းအရန်ကရဝမ်းမနေတတ်ကြဘူးစိတ်ကတင်းထားလိုက်တယ်အဲ့ဒီစိတ်ညစ်စရာတွေဝမ်းနေစရာတွေကိုမျက်နှာပေါ်မှာအရင်နိမိတ်တွေတောင်မှပေါ်မလာအောင်လို့ဖုံးထားလို့ရှိတယ်အဲ့တော့စိတ်ညစ်စရာရှိရင်လည်းတောင်းမထားနဲ့အပိဒါညစ်ပလိုက်ဝမ်းနေစရာရှိရင်လည်းမျိုးသိမ့်မထားနဲ့ပြီးပြီးတတတဝမ်းနေပလိုက်
အဲ့ဒီစိန်ကြီးဆရာအောက်မှာစိတ်ချမ်းသာစရာရှိတယ်အဲ့ဒီဝန်ထဲဆရာအောက်မှာပျော်ရွှင်ခြင်းရှိတယ်တကယ်တော့ပျော်ရွှင်ခြင်းဆိုတာကစိတ်ရဲ့ခံစားမှုပဲအဲ့ဒါကိုရှင်ကအပြင်ဘက်မှာအကောင့်ထဲထွက်တစ်ခုကိုရှာနေတယ်လို့ရှာလို့ဘလို့လုပ်ပြီးတော့မှတွေ့မှလဲလို့ပြောတယ်ကိုဘုကမအောင်ရဲစကားကိုပြောလို့နားထောင်နေတယ်အဲ့ဒီနောက်ပြောပါဦးများလို့ထပ်ဆိုလိုက်တယ်ဒီလိုကိုဘုကရဲ့
ကျွန်တော်ကိုကြောင်းခိုင်တယ်မပြောရှင်ခြင်းကလည်းထောသာပြောက်သွားမှသူကလည်းပြောက်သွားတာအဲ့လိုပြောက်သွားတာနဲ့ထောသာကြောင့်ပြတ်တယ်မပြောရှင်ခြင်းနေရာမှာဖလာဟင်းလင်းဖြစ်သွားတယ်အဲ့ဒီဖလာဟင်းလင်းကိုပဲကျမတို့ကပြောရှင်ခြင်းလို့နာမည်ပေးထားတာလို့ပြောလိုက်ပါတယ်ခင်ဗျားနဲ့စကားပြောတာတော်တော်ကိုအကျိုးရှိပါတယ်မောင်ရင်ခင်ဗျားကဘယ်လိုရည်ရွယ်ချက်နဲ့ဘယ်လိုလမ်းညွှန်မှုမျိုးနဲ့ဘ
ရဲ့ ချမ်းမာ နေထိုင်ရင်းက ဆေးကူသားခဲ့တော့ ဘဂရိ ချမ်းမာရဲ့ အချင်းတွေကို ရောက်လာပြီဖြစ်တယ်။ ဦးမြို့မှာ သားသမီးတွေရှိသလို ခွဲလွန်သွားပြီဖြစ်တဲ့ ဦးမြို့ရဲ့အမကမွေးတဲ့ မမောင်ကွန်းဆိုတဲ့ သူတယောက်ကိုလည်း အမွေစားအမွေခံအဖြစ် သားအမတ်အဖြစ်မွေးစားခဲ့ပူတယ်။ ဦးမမောင်ကွန်းကို ဦးမြို့က အိန္ဒိယပြည်ကလကတ္တမြို့ကို ဆေးလွတ်ပြီး ပညာသင်ခိုင်းတယ်။ မမောင်ကွန်းက ပညာကို ဆုံးခန်းတာ မသင်ဘဲနဲ့ ကလမတ်တူနဲ့ အိမ်အောင်ကြခဲ့တယ်။ ကလကတ္တမှာပဲ ဆက်လက်နေထိုင်ပြီး မြမပြူကလည်း ပြန်မလာ ဦးလေးဖြစ်သူ ဦးမြို့နဲ့လည်း ဆက်သွယ်မလုပ်ဘဲနဲ့ ဆက်သွယ်ပြတ်တောက်သွားတယ်။ သို့တော်လည်း သူ့ရဲ့ မိမ ဝမ်ယောဂါနဲ့ ကွယ်လွန်သွားတဲ့အခါ မြမပြူကို ပြန်လာတယ်။ ဒီလို ပြန်လာခဲ့တော့ နောက်ဆုံးမှာ ဦးမြို့နေထိုင်အောင်မှော်ပြီးမြို့ မယန်းတလင်းချံကိုရောက်ရှိလာပါတော့တယ်။မမောင်ကွန်းကမိမိကြီး ဒေါက်ခင်မမ စာသူတို့ချွချွငင်းငင်း နေထိုင်ရတဲ့အဖြစ်ကို မြင်ပြီး စိတ်ပြက်သွားတော့တယ်။ ဒါပေမဲ့ ဒါကလည်း နေစရာမရှိတာကြောင့်မလို့ ဦးမြို့ရဲ့အိမ်မှာ မိကိုကပ်ရက် နေရတော့တယ်။ မမောင်ကွန်းက ဦးမြို့ကို အငယ် ဘာမှ အာမငယ်နဲ့ မူလ အခြေအနေရောက် ကျွန်တော် ပြန်ပြီး စူးစမ်းပေးမယ်လို့ ဆိုတယ်။ ဒီတော့ ဦးမြို့က ဖြစ်နိုင် မယ် မထင်ဘူး မမောင်ကွန်းရေ မင်းမှ အဲ့ဒီလို အရေးချင်းမျိုးမရှိဘူး မင်းခုပြောတဲ့ စကားတွေက မင်းအကြောင်းကို မသိတဲ့လူတွေ ဆိုရင်တော့ အတော်ကို အားရဖို့ ကောင်းတယ်။ ငါက မင်းအကြောင်းကို ကောင်းကောင်း သိလို့တော့ ငါ့ဘူ အားမတက်တဲ့ အပြင် နားကလောတယ် ကွာ လို့ ဆိုလိုက်တယ်။ သို့တော်လည်း မမောင်ကွန်းက ပြန်လဲ ခြေပ ပြောဆိုခြင်း မပြု ဘဲနဲ့ ငြိမ်လို့သာ နေတယ်။ မမောင်ကွန်းက အိမ်မှာ နေသည် မရှိ ဘဲနဲ့ ရန်ကုန်ကို နေတိုင်း သွားတယ်။ ဆက်သွယ်ရမယ့် လူတွေနဲ့ ဆက်သွယ်တယ်။ တွေ့ရမယ့် သူတွေနဲ့ တွေ့ဆုံတယ်။ ဒီလို လုပ်နေရင်က ရန်ကုန်မြို့ အလယ်မှာ တိုက်ခိုက်တကန် ဝယ်ယူပြီး ရုံးခန်းတစ်ခု ဖွင့်လှစ်ပါတယ်။ သူ့ရဲ့ ရုံးခန်းမှာ ငွေတောင်းပြူ သွင်းကုန်ထုတ်ကုန် ကမ္ပဏီ ဆိုတဲ့ စိုင်းဘုတ်ကို ချိတ်ဆွဲထားလိုက်တယ်။ သူ့ရဲ့ ရုံးခန်းမှာ မန်နေဂျာ ဆေးရေးဆက်ကြီး ပြာတာက အစ ပြေဆုံးသွား ရှိတယ်။ မမောင်ကွန်းက Land Rover ကားလေးတစ်စီး ဝယ်ပြီးတော့ မှ စီးနေပြီ။ မြမပြေပြန်ရောက်ပြီး အချိန်ကာလ အပြင် တနေ့တောင်မှ မရှိ သေးဘဲနဲ့ မိန်းမ နှစ်ယောက် ယူထားပြီး ဖြစ်တယ်။ တတိယတယောက် ယူဖို့လဲ ဆိုင်းပြင်းနေပြီး ဖြစ်တယ်။ သူ့ယူမဲ့ တတိယတယောက် မိန်းကလေးက ယောက်ျား ရှိတယ်။ သို့တော်လည်း မိန်းကလေးရဲ့ မိဘတွေက ဒီ မိန်းကလေးရဲ့ ယောက်ျားနဲ့ သဘောမတူတာကြောင့် စော်တင်း ခွဲပြစ်လိုက်ပြီးတော့ မှ တခုလည်း မပြည့်တယ်မဲ့ ဖြစ်ရရှာတဲ့ မိန်းကလေးပါ။ မမောင်ကွန်းက ဒီ တခုလက်မ ကလေးကို တတိယမြောက် မြန်ငယ် အဖြစ် စင်းရင်းသွင်းဖို့ မိန်းကလေးရဲ့ မိဘတွေကို လကောင်း အတော်တွေကို လကောင်း ငွေကြေးတွေနဲ့ သိမ်းသွင်းတယ်။ နောက်ဆုံးမှာတော့ ဒီ မိန်းကလေးက မမောင်ကွန်းရဲ့ တတိယမြောက် မယား ဖြစ်သွားပါတယ်။ မိမိကြီးက မမောင်ကွန်းရဲ့ အခြေအနေကို မြင်တွေ့ရတော့ သူ့ရဲ့ ဖခင် ဦးမြို့ကို "ဒယ်ဒီ ကိုကွန်းကတော့ ဒီအိမ်ကို ပြန်မလာပေမဲ့ တနေ့အတွင်းမှာ အတော်ကို ကြီးပွားသွားပြီး သွင်းကုန်ထုတ်ကုန်ကမ္ပဏီ ပိုင်ရှင် ဖြစ်နေပြီ။ သူ့ရုံးခန်းကို ကျွန်မ ရောက်ခဲ့တယ်။ မန်နေဂျာတွေ စေးရေးတွေ ပြတာတွေ နဲ့ ပြည့်ပြည့်စုံစုံပဲ သူကလည်း ကား တဝီဝီ နဲ့ ဒီနေ့ခေတ် လူကုန်တဲ့ လောကမှာ ဝင်ဆက်နေပြီ ဒယ်ဒီ မကြခင်မှာ သမီးတို့ ရောင်းပစ်ခဲ့ရတဲ့ ရွှေခဲ အထည်ဆက်ဝင် လုပ်ငန်းတွေ ဘေးစကွတ်မော့ လုပ်ငန်းတွေကို သူ ပြန်ပြီး ဝယ်မယ် လို့ တောင်မှ သမီးကို ပြောလိုက်တယ်။ အားရကြပဲ ဒယ်ဒီ သမီးတို့ ဂုံသိက္ခာကို ကိုကွန်းက ပြန်ပြီးတော့ မှ ဆယ်ပေးမှာပဲ ဖြစ်တော့မယ် အခြေအနေ လို့ ဆိုတော့ ဦးမြို့က ခေါင်းကို ဖြင်းညင်းစွာနဲ့ ရမ်းတယ်။ အဲ့ဒီနောက် မထင်မှန်တဲ့ သမီးရေ ဒီ ကောင် ကြီးပွားတယ် ဆိုတာ ဒယ်ဒီ မယုံ ဘူး။ သမီး ပြောသလို သူ ကြီးပွားတာ ကို မျက်စိ နဲ့ တက်အပ် မြင်ရတယ် ဆိုရင် လေ ပို့ပြီးတော့ ရင်လေးဖို့ ကောင်းသေး တယ်။ ဘာလို့လဲ ဆိုတော့ မဟုတ် တဲ့ နည်းနဲ့ ကြီးပွားတာပဲ ဖြစ် ရမယ်။ ဟုတ် တဲ့ နည်းနဲ့ ကြီးပွားဖို့ ဆိုရင် ဒီလောက် မြင်မြန် ဆန်ဆန် မဖြစ် နိုင် ဘူး သမီး။ နောက်တစ် ခု ငကွန်းက ယိုးတတာ စိတ် ရှိ လက် ရှိ လုပ် ရမယ် အလုပ် မျိုး ကို မွေး ခင်းက ဝါသနာ မပါ ဘူး ဦးမျိုးက ဆို ပါတယ်။ အထက် ပါ ပြည့်ပြည့် တွေ ဖြစ် ပွား ပြီး တိတ် မကြ ခင် ချိန်မှာ တရင် စာ ကြီး တွေ မှာ ငွေ ဆက် ကို အတုလုပ် တဲ့ ခန်း ကြီး တစ် ခန်း ကို ပေါ်ထုတ် ဖမ်း ဆီး လိုက် ပြီး ဖြစ် ကြောင်း ထပ် ပုံ နဲ့ တကွာ ပါ လာ တယ်။ ဒီ ခိုင်း ရဲ့ ခေါင်း ဆောင် က မောင် ကုန်း နဲ့ ကိုပုကာက အဲ့ဒီ သတင်း စာ ကို ယူ ပြီး ဦးမျိုးတို့ စီ ကို လာ လို့ ပေး တယ်။ မိမိ ကြီး နဲ့ ဦးမျိုးက သတင်း စာ ကို ဖတ် ပြီး တဲ့ နောက် တူ ဦး မျက်နှာ တူ ကြည့် တယ်။ အဲ့ဒီ နောက် မိမိ ကြီး က "ဒယ်ဒီ ပြော တာ သိပ် မှန် တာ ပဲ" "ဒီ ကိုကွန်း က တော့ တသက် လုံး ခေါင်း ကျိုး ပေး မယ် လို့ မဟုတ် ဘူး" လို့ ဆို ပါ တယ်။ ကိုပုက ဦးမျိုး အိမ် က ပြန် လာ ပြီး တဲ့ နောက် မောင် ရင် မုံဆိုး ကျွမ် သမင်း ဆိုင် ကို သွား ရောက် ပါ တယ်။ မောင် ရင် က လည်း သတင်း စာ ဖတ် နေ တယ်။ ကိုပုက ကို မြင်တော့ မောင် ရင် ကနှုတ်ဆက် စကား ပြော ပါ တယ်။ ကိုပုက ကလည်း မောင် ရင် နီး မှာ ရှိ တဲ့ ဂလက် ထိုင် မှာ ဝင် ထိုင် လို့ သတင်း စာ ထဲ မှာ မောင် ကွန်း ရဲ့ ဓာတ် ပုံ ကို ကြည့် ရင် အဲ့ဒါ ပေါ့ ဦးမျိုး ရဲ့ မွေးစား တာ ဦးမျိုးက သူ့ အရင် ကို ပြန် ပြီး မွေးစား ထားတာ အရင် ကလကတ္တမှာ နေ တယ် မြမပြူ ကို ပြန် ရောက် တာ တနေ့ တောင်မှ မပြည့် သေး ဘူး လို့ ဆို ပါ တယ်။ မောင် ရင် ကလည်း ဒီ သတင်း ကို ဖတ် ပြီး ဖြစ် တဲ့ အတွက် ပြုံး နေ အဲ့ဒီ နောက် တော့ တိုင်း မီ ကို နောက် ဆက် ပေး တဲ့ အလုပ် ထဲ မှာ ငွေ ဆက် ကို အတူ လုပ် တာ က တော့ အဆိုး ဆုံး ပဲ လို့ ထင် တယ် ဒီ ညင် နေ တဲ့ စီးပွား ရေး တွေ မှာ ဈေး နှုန်း တွေ ကတောက်စား ဖြစ် ပြီး တော့ မှ မတိမညင် ဖြစ် သွား နိုင် တယ် အဲ့ဒီ လို့ ဖြစ် သွား ရင် အများကြီး အကျက်တီး ဆုပ်ကုန် နိုင် တယ် ဥပဒေမှာ တော့ ဘယ်လို ဆို ထား လဲ ကျွန်မ နားမလည်ဘူး
Pemain dan nabi bebo luar itu cuma sih mati ni deh. Tiap muka jualan itu ga, thamnya tak kuat sura. Kau dia jiwa cina bu aduh. Tetapi bilang orang ni cari deh. Padahal ni aku mah matau deh. Jasa muzi belu, lili ni nabi lai deh. Tiap muka, ayam cina aja ni luar mula. Kubu gaga sura, cina aja naga abby mabu. Cina orang luar ni mah, abby mana ni ye, abby si dia ni ni mesti mabu. Aku mah mangkong aro abby si dia ni gua tumbuh dah. Aro tu gua pemain dan abby bete nabo, mah orang sura bade. Tiada cuma bayar temen sabu itu, pelajaran siapa, ubai budi senggol jauh lari. Mau yang kalau ubai budi itu temen bimbo, lalu tu malu guma jari. Hari ni aku guna cabi, ngan cakap ibu guru tuan lu si suju seni. Ubai budi kalau mau yang cabi dia ngan cakap guru. Mau yang si dia nak guru jisuh cuma le, cabi mah hari macam jauh besar guru bau. Terus tu bi besar guru habi ari. Ubai budi si tuan ni cakap ni, tercakap ngan juni bi pada dua ari. Belu pada le, mana kata agak ni belu, mau yang ngan mili. Ngan orang tu je ada bukli lay sabu le bia. Era jang dua orang ngah jangan pilih dah. Ada yang orang ngah ro, tapi yang ni ane eri dua orang macam kebu. Agul lu ada jibi ane lari kahaja ro. Mana ika abi ban cuchat dua lapo. Era jang mau yang ngah yang cakup, masanya mau bubia. Ubay buji ika bimbang susu ni piori. Eri ika mau yang ngah. Sana orang lu bi yang mau, taruh ku piulai me, piye thau me. Mau yang thau me piye jawab me lu suka. Mau yang ngah yang cakup, si nu cijai suma piu bale. Di nado jang yo suma terhina ni thau ne. Eri nado jadu mui jadu ni di telu. Sana ni ngah tebi jawab bale. Tiada cuma ubai punya kubu kaga sekarang biar ni jalan. Tiada biar yang mereka kau itu lama jangan kau sekarang uti dua le. Ubai buji kau niat apa pun, tuh bacaan biar lihat masih bu, tuh dole. Tiada mampu kau. Mereka kau itu lama dah garu atau kau suri kau. Seno ni kerap kau pegu me, seni itu seni daru. Niat ini niat apa ni? Malam mengapa niat apa ni? Tadang tiada lama juga lo, cili dia apa jam beli macam ni, beli beli mana? Tiada dia belur dia jauh kau ni lo suri. Ayat nama lo ubai buji kau, mahu yang jauh beli yang yang cakap tangjau ni, mesti esok ni sahaja dua baru le. Nama dia Zaya Jodin. Mau yang aku ubah buji ku agunyi beli asir. Tua siapa nak biar buat taytun bi? Cepat tua le tua aku biasa buat taytun le. Ubah buji ku mau yang aku lontar aku le. Ubah buji ku le kubu karu ya salo ilungan ni atau akah biar ilungan tak kuhe nebi. Allah deh mesti. Akah biar le asal awal ni ya cina ini gule. Ubah buji ku asal tuh ni jimat hari. Macamana saudara le mimi akah biar le asal ni dapat dulu. Mido mibang lawa mesra ku kubu karu jangan beli asir. Acheh kala jangan ke bibit de. Mau yang sih ku, mungkin sah yang dia jual ni, angkau mak hilang mak. Tada buat jual tu, England ni aku cuta habis je balik. Ada tahun ni ni baru juga umur ye ima, ima pun lekai le mau yang a, ada ngah sebiji habis. Tapi memang mau yang a, yoi jasin ni masih, yoi ni baru dia. Ada juga ni ni masih dia. Tadi buat juga balu ku mak lekai ni masih dia tu. Ejen soalnya na yubi, ni masih dia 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 jadi ku mak. Yoi mak je bi, kemarin dia bawa mian ni le. Di tadi buat juga, apa ini dah lulu mau yang sih ku jual lagi sih le. Mau yang ada ribu jilid dari gua wechan biri, gua jadi topan ni. Tapi malah mau yang saya mah beliin siapa ubai buji jauh labi. Apa ini ni jauh na jauh mulu, teribu jiba jauh labar le. Saya mah lalu ni dia maklum mah tanda satu ruga le. Teribu jigo mieno bielu babi, kiri ujo biu jare. Ami rilu kuajare. Tiada sekarang malah ber teribu jini bu, tiada sekarang siya sauta biri. Adi siya gua le ami rilu siya lu kuajare. Mau yang ada teribu jigo kiri ujo biu bi, sanyu gua kualalu mana zat minjui le. Teribu jiga kau semua masanya siapa? Tajam sambil biar bintai de. Ubay buji kah teribu jigo ngui sih luaran de. Adalu luaran inga. Keh, yaitu imaji teribu gu miao me. Tiada ni siapa lah lu ubay buji kah miao teribu jiga. Siapa temari tempiari adainu lupa ye. Ni ram ni siapa ibu ubay buji lu piye piye. Anika ubay buji kah. Taru taru kore. Ani imaji de maklum maga ubay buji ubay gu lensu inga. Mani siapa ibu lu biola balu taru kore adalu miao. Aman gu biola taru kore apa. Tercuka ayu amanai biola mesi bu. Teribu kalau piang merdaku, orang itu boleh jalan taruh koralu, ubai buji kah piang pilih. Ini nama orang yang teribu itu sambil tadi, tahun sebut orang kujil luaran. Biar si buat uji sahaja di ulah pihbar. Saya kah milong cendera api, teribu kah biola nama orang yang semua mangu. Semua mai milong piang biola macam mana? Ini nama milong tapi lagu. Tiga siapa tu jual suruh. Teribu si kah siapa tu jual semua mangu terdahulu. Teribu piang dahulu kah ubai buji nama orang itu sangat biar jalan. Ubai buji kah Jenis jenis itu aku mahu tahu lagi deh nak. Teribu jika lo kemarin dia bawa mian ini, mahu yang aku diam terima mula lo miro, mahu yang a. Di lupa ini. Teribu lo jadi dari bari dua bi diam terima ini me, kau ima gula terima bari. Cuma kan jangan naib yang nace tuin, ia agak tali sih. Ini cuma gula tanzin bi ane. Lari siapa pihaji kemarin janji ma bari ni dia terima dapat. Ini lo terima ni lo terlihat ini macam ni u, terima apa sih dia? Pama aku mesti teribu lo biar bi, tu bawa sih deh. Di lo ubai buji ka. Mahu yang a bawa sih dia lelu miro. Cuma bapa mampir di dalam usia baru, pihak pelai dia kah. Dia cuma sahaja mah morogali rezeki, labirum aja de. Eri kabau kalung erus sen lalu, mahu yang gua mire.
mau yang ada lumba ku. Di mana tengah? Memilih ani itu awal yang sura ka ani berbagai sahle. Alu milih tengah ka. Cenoga nengah jama tuabi cawat ni raba. Awang cuma ni cawat ni bapa. Cenoga mian dah tengah pilih lukan apa jalan lah. Mau awang cuma ka ani si ku lujung balik de biasili labu lah. Alu tuabi atuh biri. Di lupa yang tengah ka. Cenoga nengah mau jawab lu kau balik. Mau yang ka ubai buji ku kuen tangbi. Mau jawab ku ekan de. Mau jawab yang miba miba ku dikau jiri. Mau jawab yang miba dah tengah pilih sura yoga ku songsan de. Mau yang ka mau jawab ni sekarang pilih de. Sekarang ni supaya melihat sekarang mah, mesti muda mungkin terbi mini lah bah. Mau jawab ni berbincang mesti kah lazim lu jangan mah le. Mau jawab ni berbincang ni kah mah, mah orang itu ubah budi ka. Hukum ni sekarang pilih ni tu, mah orang ini mungkin ka. Terus sekarang ni ubah dia bah. Kau ni jangan roti dua belah lu pilih lo, mah orang ini pilih ni. Di lupa ni. Di kau ni ko orang jemaah ka, di ko lalai daga. Tu yang melayu jaga dah belu pilih dia malah. Air oleh jemaah itu melayu mo. Air oleh nenek bapa tu yang lu di kau cia ni tu bo. Air lu mah orang ini mesti lu sihat jauh ni tadi. Acha mesti lu lembaga tu kuat ni malah. Di luar biar orang ubah budi kita jibian ni, di luar tu, aku lu megu ni pelai tu, atau aku lihat dua belah lu mili. Di luar, cuma mili megu ni gua kau lihat, lusi pasi biar mili. Tapi macam tu pilih kita amanin mau, leh mili ni tapi macam lu biar mili. Ada ubah budi kita, hobi. Mau yang ni ni awak sekarang biar ni dah ucap leh mili, sekarang ni leh jangan ni arah. Belu jangan kau lihat leh ni lu mau yang apa biar ni dorong lu biar mili. Di luar apa ini, leh biar ni lu atau memang aga nak kau ni lagu bodoh lagi sih. Baca orang suruh leh ni lu aga. Tu ia besar gulu memihang kuai jenis apa be? Ane cakap ni juga keliru soin, lain biaya. Terus besar keliru gulu keliru ni utah lesi de. Lungai luya keliru garu nak kahang gulu ni pulih si de. Luji mana yang lorang mian aku pada lesi de. Nampi lor mau jawab ni lika. Sekarang biaya kalau tain, cakap minggu macam mana lain panen sah lesi de. Tiada cakap zaman ni sebab sekarang biaya mulu papian ni dah. Tapi tadi mulu lu suruh ubai buji ka. Kahang tu sesuatu ni, air ni auto. Mau yang aku aduk teri kau nak belu suri. Tiada cakap apa kubu kaka mereka ada sini jauh lebar le. Mau yang aku lakukan gula jilu. Kubu kaga di gua melakukan menyandar lindunga umur yang ingu wengi diri. Umur netui bulu kisah tadi masih bau. Mimi jin netui bulu ada tenelu suruh kubu kaga melom biu dua. Amma memang ini adi gua wengi diri. Kamiya biu dulu mimi jin netui bulu mabu umur tu mama angkong kisah biu wengi lah. Alu wengi le suruh aku kamiya belu lebi diri lelu miro mau yang aku. Senkaya payne magama show ni di payne. Menyandar lindunga show ni kah ni yang ni be. Mau yang aku belok ubai buka, habis habis jimau biar malu deh. Kubu kaya wadana. Tapi malu mau yang aku tu ye sayang alat malu ku. Awal hari ni lewat le sari ku ujian kau ubi le sang bini deh. Sebab mau aku lepas naik dulu le sori ku, subuh ni deh. Pamis di teh yar. Makelah mau aku nak ganek, pati ilung di teh yar. Mianlah aku sejuk ni duit yar. Siapa aku yang ni deh toribu juga le sori tu ye deh dalam ni. Kriba cuma aku yar bade. Toribu juga lonsa aku hantar ni deh. Atau ber cai tiu tu amlu lu subar deh. Mau dah ber toribu. Cariu ko di dalam jinnya berada ni malay. Cuma kata orang yang mabo cariu tapi lelu jare, tiada orang yang beliau melu mahu yang asuh le. Tiada cuma kubu kaga sahing dengan orang lain. Tolong beli juga cariu tuan lula. Cepat ni lagi lu kubu kaga suruh mahu yang apa? Cepat lu suruh lah. Cariu ko beri orang mahu tuan lulu melai de. Di luar mahu ni, umur kan dia kau tuan bila. Ada cariu pihak kubu jinnya lu biola tunggu hasil tuan bi. Cuka le pupu melu kiri kan thali lu pupu melu ba. Ada cuma mahu yang gua labi biola ba lu kubu kaga suruh. Aku rasa dia tu pun labi kuen tahu na boli. Tapi macam yang mami jin leh datang main suruh acam labi kuen tahu yang macam ni. Mau yang aku suruh kubu kaga. Nampi macam zaman ni mau ni. Puka lu lusi mah, cundu biar macam ni sahre segat mati aku. Mami jin lu teridi mati aku, humor leh lalu biar mami pialo mau yang aku. Mau buku buka. Tapi orang asing aku mami jika mian lejar dekang lalu boleh tajin tama. Aku rasa ini jin aku tidur abili, sih aku air lu macam nobu, sih aku tenji dekat abili, kansar dekat abili. Pawar aku lontar aku yang main lulu nahlai abili. Ada mimi jika sahabat saya ujiza sekarang membiayai kan kau ni lupa tu. Mian tu apa mimi marilah jauh jauh dia gula kena kah. Aceh tu aja dia mau bunuh. Aku jenah lepas lelu sulit. Tak kurang sih dia mau ni. Kami apa lah tu bawa cara. Tapi mak ujian dia bapa mahu dia bulu biayai kah. Kubu kah sebab kah jenis yang gua mau lagi. Eh no. Tapi baru mau ni. Tadi kah aje macam apa. Alu zakali nenek biayai ni. Coro lengan ni alu ni mah. Aceh saya lengan nenek cara. Era jauh tu ibu nenek nana show mau bawa lu. Lu show buat senjata hari. Pelau show me. Pero show me sura ku cahitiu ka bian lama, ma awang yungu tenpia me lu kubu kaka suri. Longan shong bo lu pariya de kei saam yu ma, alu tu ma shore ni ka anyan zong me. Tita bubi piwa no ayyesa zong me, anye liya miya zong me. Lu li gu gulu runga kho dong biro ma, alu ma shi de ka ma mao to bie da ka ma lo ten song alo be. Piro kubu kaka piwa ang me, aku ke siwa yi sura ka isi di nyine siwa yi mo bu no, seta de lu lawa la lu jama ma jakana piwa ke da be. Bisko mo long yi bisko mo sepwe be, athe long le te sepwe be, ala gong long le ala gong sepwe be. Kita alung alung yang lembek, kita alung yang sepuh. Tu nak guna senoi ara. Sebab tu senjata.
ကျွန်မတို့ကလုပ်ငန်းတွေအများကြီးရှောက်လုပ်ထားတာပဲအဲ့တော့ဆင်းမျက်နှာတွေအများကြီးဖြန့်ထားတာပေါ့တဘာဝချင်းမတူတဲ့ဆင်းမျက်နှာအမျိုးမျိုးဖြန့်ထားတယ်လို့နားလည်ရတယ်အဲ့တော့ဆင်းမျက်နှာအလုံးမှာကိုကကြီးအနိုင်ရမယ်လို့မျောလင့်မထားဘူးရှင်တော်ထူထက်တဲ့နေရာမျိုးမှာကိုကအနိုင်ရခြင်းရမယ်ခြောက်သွေးပြီးရေရှားတဲ့ဆင်းမျက်နှာမျိုးမှာတော့ကိုဘက်ကရှုံးရှင်ရှုံးနေမှာအဲ့ဒီတဘာဝကိုနားလည်ထားရင်အရှုံးပေါ်နေတဲ့လုပ်ငန်းအတွက်စိတ်နှောက်ယှက်ဖြစ်စရာမရှိဘူးရှင်ကိုကျွန်မပြောပြမယ်ကျွန်မတို့ထဲဆက်ုံကအရှုံးမပေါ်သေးဘူးအရှုံးနဲ့အမျက်ကြားတဲ့ကမာဂျင်မှာတန်းနေတာအဲ့ဒါဘာကြောင့်ဖြစ်ရတယ်လဲဆိုတော့တရုတ်ပြည်ဘက်ကအထည်တွေဝင်လာလို့ပေါ့အဲ့ဒါကလည်းခိုးပြီးဝင်လာတဲ့လမ်းကြောင်းပဲတနေ့ကသတင်းစာမှာဖန်စီပိတ်အုပ်တွေအကြောင်းပါလာတယ်သက်ဆိုင်ရာကမျက်ကြည့်မပြတ်ပါဘူးဆပြီးတော့ပိတ်နေပြီမကြခင်မှာအဲ့ဒီလမ်းကြောင်းပိတ်သွားမယ်ဒါပေမဲ့တခုစဉ်းစားကြည့်ရမယ်သူစီကမလာလို့ကိုပြည့်စီရောင်းရတယ်ဆိုတာလေကောင်းတဲ့သဘောပါမဟုတ်ဘူးကိုပြည့်စီကကောင်းလို့တန်လို့ဝယ်တဲ့လူများတာပဲလိုချင်တယ်ရွေးချယ်စရာမရှိလို့ကိုတယောက်တည်းအနိုင်ရတာမျိုးဘာလုပ်ရမလဲအခုကိုဘုကဆက်ယုံကိုကင်နေတာကအထင်မြင်များထွက်ရေးကိုဦးစားပေးပြီးတော့မှအရေးအတွက်အထိကလုပ်နေတာကျွန်မလိုချင်တာကအထည်ကောင်းကောင်းထွက်ရေးကိုဦးတည်စေချင်တယ် quality drive ဖြစ်စေချင်တယ်အဲ့ဒီခါကျရင်ဘယ်ကဘာပဲဝင်လာဝင်လာမှုစရာမလိုဘူးအဲ့လိုပြောတော့ကိုဘူကကသူ့ရဲ့မတ်စုစာကိုထုတ်ပြီးမောင်ရင်ပြောသမျှကိုတလုံးမထင်လိုက်လန့်ရေးမှတ်တယ်မောင်ရင်ကကိုဘူကရဲ့လုပ်ပုံကံကိုကြည့်လို့မတိမတာပြုံးတယ်ကိုဘူကမောင်ရင်ပြုံးတာကိုမြည်တိသွားတော့မောင်ရင်ခမည်းပြုံးလိုက်တယ်လို့ပဲဘာကိုသဘောချပြီးပြုံးတယ်လို့မေးတော့ကိုဘူကစိတ်မဆိုးဘူးဆိုရင်ကျွန်မဘာကြောင့်ပြုံးတယ်ဆိုတာကိုပြောပြမယ်စိတ်မဆိုးပါဘူးမောင်ရင်ပြောပါကိုဘူကကပြောပြီးတော့ secret လေးကိုထုတ်ပြီးမီနီဖွာဆိုင်ကနားထောင်မှုအသိအနေထားလုပ်လိုက်တယ်ရှင်ကျမနဲ့တွေ့တဲ့အခါတိုင်းဘောင်းမီအိတ်ထဲကအမတ်စုစာကလေးထုတ်ပြီးကျမပြောတဲ့စကားတွေကိုလုံးစည်းပက်စီလိုက်ပြီးရေးမှတ်တတ်တယ်။အဲ့ဒါနဲ့ပတ်သက်လို့ကျမသတိထားမိတာကြားပြီ။ဘာကြောင့်ရှင်အဲ့လိုလိုက်ပြီးရေးတယ်။အဲ့လိုလိုက်ပြီးမှတ်တယ်ဆိုတော့ကျမစဉ်းစားကြည့်တယ်။အဲ့လိုစဉ်းစားကြည့်တဲ့အခါမှာပထမချက်ကကျမပြောတဲ့စကားတွေကအရေးကြီးတယ်။မှတ်သားစရာလည်းကောင်းတယ်လို့ထိပေရတယ်။ဒုတိယချက်ကတော့ရှင်ကတိတ်ကိုသတိမိတတ်တယ်။အဲ့လိုကြီးမရင်မမှန်အကုန်လုံးမေးကုန်မှာပဲလို့ထိပေရတယ်။တတိယချက်ကတော့မအောင်ရင်ကြီးခမားဝေကျောကလေးစားပါတယ်ဗျ။ခမားပြောသမျှကိုတသွင်မတင်လိုက်နာဖို့ကျုပ်ဒီမှာမတ်စုစာအုပ်နဲ့တောင်မှလိုက်ပြီးရေးမှတ်ထားတယ်လို့ကျမကိုတနည်းတစ်ပုံအပြင်အသိပေးနေတာဖြစ်တယ်။လှုပ်ပြနေတာဖြစ်တယ်။ပထမအချက်နှစ်ချက်ကကောင်းတယ်။နောက်ဆုံးအချက်အတွက်ရှင်းနေနဲ့မတ်စုစာအုပ်ထုတ်ပြီးရေးပြနေတယ်ဆိုရင်မလုံးနဲ့တော့ကျမနဲ့ကိုဘူကရဲ့ဆက်ဆံရေးမှာအဲ့ဒါတွေမလိုဘူး။ပြီးတော့တကယ်လှုပ်တာမဟုတ်ဘဲနဲ့လှုပ်ပြနေတာမျိုးကိုကျမအနေနဲ့မျက်စိနှောက်တယ်။ကျမပြောတဲ့စကားတွေကစောင်းနဲ့လိုက်ပြီးရေးမှတ်ထားဖို့မလိုဘူး။လိုအပ်စိတ်နဲ့လိုက်ပြီးရေးမှတ်ထားလို့ရပါတယ်လို့မောင်ရင်ကပြောတော့ကိုဘူကဒီလိုရှိတယ်မောင်ရင်။ကျုပ်ကအလုပ်ကိုတိတိကျကျလုပ်ချင်တဲ့သူ။အဲ့တော့ခမည်းပြောတာတွေကိုလိုက်ပြီးတော့မှရေးထားရမှာပဲ။နောက်တစ်ချိန်မှာကျုပ်ကခမည်းပြောတဲ့အတိုင်းလှုပ်ထားပါလိမ့်ရဲ့။ခမရကကျမသားရင်မပြောမိပါဘူးလို့ညင်းခဲ့လေကျုပ်ဘက်ကထောက်ထားရတာဘို့လို့ဆိုတော့မအောင်ရင်ကဒီလိုဆိုရင်ကိုဘူကကအလုပ်ကိုကောင်းကောင်းလုပ်တာမဟုတ်ဘူးကျမကိုချီးဖို့ကြိုးစားနေတာပဲကျမပြောလို့လုပ်တယ်ပဲထားအောင်အဲ့ဒီလိုကမှားသွားရင်အဖြေကအမှားပဲမအောင်ရင်ပြောတဲ့အတိုင်းလုပ်တာပါဗျာကျုပ်သဘောနဲ့ကျုပ်လုပ်တာမဟုတ်ဘူးလို့ဆိုုံလောင်းနဲ့အမှားကအမှန်ဖြစ်မလာနိုင်ဘူးအခုကိုဘူကလုပ်နေပုံကအလုပ်ကြီးတစ်ခုလုံးမှားယွင်းတော့မှာကိုမကြောက်ဘူးရှင်းအပေါ်မှာအပြစ်ပုံချမှာကိုရှင်းကဆွေးနေပုံရတယ်အဲ့ဒါကိုကရှင်းအနေနဲ့ပြောညတ်တဲ့အချက်ပဲဘသူကြောင့်မဲမမပေါ့ဒီလုံမှာရှင်းကတာဝန်ခံတယောက်ပဲရဲရဲကြီးတောင်းဝန်ယူလိုက်ပေါ့။ဘာဖြစ်လို့ဒီလောက်တောင်မှတရေဘုံနေနေရတယ်လဲလို့ပြောလိုက်တယ်။ဒီလိုတော့မဟုတ်သေးဘူးမအောင်ရင်ဒီကိစ္စနဲ့ပတ်သက်ပြီးခင်ဗျားနဲ့ကျုပ်အခြေလေဆွေးနွေးရအောင်မယ်။ကျုပ်ရဲ့ဘဝတစ်လျှောက်လုံးမှာကျုပ်ရဲ့လိလသင်ယူမှုတွေမှာရေးမှတ်တဲ့နီးကိုကျုပ်ကအလွန်အားပြုတယ်။ဝါသနာလည်းပါတယ်။အဲ့ဒါကိုလည်းခင်ဗျားစဉ်းစားတဲ့အထက်မှာထည့်ပြီးစဉ်းစားဖို့လိုတယ်။ကိုဘူကကလေးပြေကလေးနဲ့ပြန်ပြီးပြောတော့မအောင်ရင်ကလည်းနေ့လို့ပေါ်ရပြုံးလိုက်ရင်ကရှင်ပြောတဲ့စကားမှာဝါသနာဆိုတဲ့စကားလုံးပါနေတယ်။ဝါသနာတို့အကျင့်တို့ဆိုတာတွေပါနေအဲ့ဒီဂျားတွေကိုကျွန်မဝင်လို့မရတော့ဘူး။အဲ့ဒါတွေကိုကျွန်မဖြေလည်းမဖြေရှင်းတတ်ဘူး။ဝါသနာတို့အကျင့်တို့ဆိုရင်လွတ်ထားပြရမှာပဲလုံးလို့မရဘူးအဲဒါကြောင့်ကိုဘူကတယောက်မဆုစာကိုလေးတကယ်ကန်လုံနေတာကိုထပ်ပြီးဆွေးနွေးဖို့မလိုတော့ပါဘူးဝါသနာကိုအကျင့်ကိုဘယ်တတ်နိုင်မလဲထားလိုက်ပါတော့လွင်လဲပြောပါပြောသမ ्या တွေလိုက်ပြီးတော့မှရေးဖို့ရှင်ကိုမဆုစာတွေလက်ဆောင်ပေးဦးမယ်အဲ့လိုဆိုပြီးဟဘဘတ်နဲ့ရီမောလိုက်ပါတော့တယ်ဘယ်မလဲအရှုံးမအောင်ရင်ကဘေးရင်စရာဥပိုက်ပူကြီးစားဖို့အတွက်ငမင်းပိုက်သားကိုမကြီးမဲနဲ့ကိုယ်တိုင်ချက်ပြုတ်တယ်ဒီလိုချက်ပြုတ်ရင်ကမောင်လာပင်ပေါက်တွေကိုလည်းပဲငရင်ကောင်းတဲ့အချင်းရင်းတစ်ခွက်ချက်နေပါတယ်။အဲဒီနောက်ဆေးဘဲကိုတုပ်လို့တေယုန်နန္ဒနီအပေါ်ကအုပ်တယ်။ဒီအချိန်မှာပဲဗေဒင်းစရာဥပိုက်ပူကြီးရောက်ရှိလာတဲ့အတွက်မောင်ရင်က"အော်ဒီနေ့တော့အဘကဆောတာကိုအဘစားဖို့ကျွန်မကိုယ်တိုင်ချက်နေတာ"လို့လှမ်းပြီးအော်ပြောတယ်။ဒီနောက်မှာမောင်ရင်ကဥပိုက်ပူကြီးကိုထမင်းနဲ့ခုခက်ကျွေးမွေးပါတော့တယ်။ဥပိုက်ပူကြီးကလည်းမောင်ရင်ချက်ပြုတ်ကျွေးမွေးတဲ့ထမင်းနဲ့ကိုမေရှက်စွာနဲ့စားတော့တယ်။ဒီလိုစားတော့ရင်ကမောင်ရင်ဟင်းချက်တာတေကောင်းတာကိုဒါကတော့သင်ပေးတဲ့ဆရာရှိကိုရှိရမယ်။ဥပိုက်ပူကြီးကပြောတော့မောင်ရင်က"ဒါကတော့တေယုန်ပြည်မှာအလွန်ကြော်ကြားတဲ့ဗင်ဆိုင်ဆိုတဲ့ပညာရှိတယောက်ရှိတယ်။သူ့မှာကတပည့်တွေအများကြီးပဲ။ဒီနေ့မှာဗင်ဆိုင်ကသူ့တဲလေးရှိမှဗန်းမင်ဆိုင်နေတယ်။အဲဒီချိန်မှာဗင်ဆိုင်ဆိုတဲ့ပညာရှိကိုတွေ့ချင်းလို့လူကုန်တန်တယောက်ကရောက်လာတယ်။ဗန်းမင်ဆိုင်နေတဲ့ဗင်ဆိုင်ကိုတွေ့တဲ့အခါအဲဒီလူကုန်တန်ကဗင်ဆိုင်ကိုမသိရှာဘူး။အဲလိုလူကုန်တန်ကဗန်းမင်ဆိုင်နေတဲ့ဗင်ဆိုင်ကိုဒီချိန်မှာဗင်ဆိုင်ဆိုတဲ့ဆရာကြီးနေတယ်လို့ကြားဘူးတယ်။အဲဒါဗန်းမလဲလို့မေးတော့ဗင်ဆိုင်ကကျုပ်ကတော့ဗန်းမင်ဆိုင်တဲ့လူပဲ။ခမားနေတဲ့ဆရာဗင်ဆိုင်ကိုတွေ့ချင်းတော့ဟိုတဲလေးကိုသွားပါလို့ပြောပြီးသူကတဲနောက်ကနေလူကုန်တန်ရဲ့အရင်တဲလေးကိုဝင်ပြီးတော့ခုံမထိုင်နေတယ်လူကုန်တန်ကတဲတဲ့ကိုရောက်တဲ့အခါမှာထိုင်းနေတဲ့ဗင်ဆိုင်ကိုတွေ့တယ်။
Time at Chanji, my bammy signed it to Surago Mammy Doro, Toro Tobatore. Aro Adanagine Obi. I'll go send Izama, I'll go send me Tanya Sama, Pansai Mai. Toga below Lugon Muse Rago Madida Suala Gilalu Bureau. Frezanga Kumogani, I'll go send I be shari. Ali Gajama Lugonanga, Kepansaitama, Bemelesia Vinzalu Mide. Aro Vinzanga. So the Gadido Sia Vinzanga, Kumoma Tiny Dabe. A good Kumogani Biotabi Biolade. Aroma Lugonanga, Pinaji, Sia Vinzaye. Bammy Side Luiga, the Altebe Surago the Bobatore. Dilo the Bobatoro, Namejino Lagerabe. ทุรุตุรีเสียเป็นเส้นพามะลุบยาနိုင်เลลุมีเดเออเสียเป็นเส้นกทุรุตุรีลุบยาနိုင်นางก็จั่วซายินซ่าเลยชิงแง่ยีตอดเดเอฉินแลเอ่ไลเดถ้าบาเปลุเปลี่ยนพี่เดเออลุกงนางก็ถามะซั้นดล่ะซายินจุรุเลซ่าดาเปชิงแง่แลเปยีตอดดาเปเอฉินแลเอ่ดาเปพามะซั้นลุรุโนเปลี่ยนมีเปียวเดทีรอเสียเป็นเส้นกยีเดอะกุจุเปียวนี่ดาริกะลุไดมะลุနိုင်มูตะชุกะมะซาเป็นเนซ่านี่เดถ้าบารอซาลุซ่าเลเปถ่าอูควางก็มะซาบูซายันเนตวานี่เด အလောက်ကစားတဲ့လူကလုတ်ပြီးစိတ်ကသွားတဲ့လူကိုလုတ်ချင်နေတာတချို့ကတောက်တယ်လူကတောက်နေပြီမဲ့စိတ်ကတခြားကိုရောက်ပြီးတခြားကိုစိတ်နဲ့လုံနေတယ်အဲ့တဲ့ကိစ္စမှလည်းဒီတိုင်းပဲလူကအိတ်တယ်စိတ်ကမအိတ်ပဲနဲ့တခြားရောက်ချင်ကိုရောက်နေတတ်တယ်တတ်တတ်တည်းမကြဘူးကျုပ်ကတော့တတ်တတ်တည်းကြတယ်စားရမသွားဘူးတောက်ရမအိတ်ဘူးအိတ်ရမတွေးဘူးအဲ့ဒါမဆမ်းဘူးလားလူတိုင်းမှမလုံနိုင်တာပဲဆန်းတာ
shop we do need. Arajo was sorry at Chima Masabene, do need a little bari. Mao Yin Shimia and Bomi Nema, Bami said at Chima, Bami said at Vinsan Pinni de Lubani. Tibomi Yas and Mao Yasiaga Mao Yemebo, to Miama Emo Locatunga, Emo Mao Yi. A good old Mesa and Tom Bio to me only at Kajarole, Tamins and Mao Yemo. Gunas Wimodom Yumodo, Anjo Maligu, Muji do the mini ledo. Anjo Maru me Mao Yemo. Say only go when on Josabi will like Yanole, say on Bajan the Timaji Mao Yemo. Jogo to me in Jaju Yanole, Tamija de Mao Yemo. Jolu to the pain at Pujigu, Bonubasan and Biobiabi, Ninjabi, Sia Lubianole, Joya Sia de Mao Yemovia, Jo the Boba Babi. Ailu, Chichin energy Biolidore. Ariche Mabe Sanshiku, Gubuga, Jagaliga, Yashi Lare, Kaboga, Gubuga Senare, Gubuga go Mao Yang and no Sabi Labi Dajuide, Gubuga Saudo go Tolu, Longani, a Chinigo Mao Yu Dembiare, Tilo Mao Yi. Attention Longanga Biambi Umodabi, commanded on a loaded a loaded demar. A shown bonded at a loose loot, they were on a low where she did Lubioro, Mao Yang Abione, Tilo Biomina. Mauda Mabioba and Gubugai, Jamanation a loaded, a low alum arminide, Peloma Mashomu. Gubugas with a luga, to Miaima Kamarali, Pelongangama Uzi Chelequimashibu, Lobanguilamashibu. Mao Yasu and Mimaga to Miaima Wushaya, to Piazilea, Dodume Loware, Emo Mimatia. Nias Longa Tonya Jibe, Tonyaga Nakube Bama, Donguba Bama, Tepi Lazia Jamashibu. A good season. Chamazo and Sayo Nilongani and Yaji by Navy. Shanghai Edison Nilongani and Manajaji appear. Ocho Chele Navy. Arab Yashanga, a shoney doing Lula. Ari Longani, a Luba and Winnie Alon Piao Songo, and Lemashon Nibu, a shameshi dida. Taking an energy of Yoa, a shen of Mamagabu, a chingala goody by Sangui, Loba and Yale Daguga and Yamula. A dujon Yale Daguga and Yamala, Pamela, a show of Bioido. Gubuga, Bazar Honane, Mount Yamina Gumobi Gini, and Imaji by Bujiga to Kiki Gide. He beat it out. K Mambuga, Pamela show. Tugaro a mere jimini, a shogo madu bure, Lami Miro Gubuga. Ailo Senza and Obejo nomle abai, Biambiore, Tiro Pujiga. Ailo Senza mal and Mamma Mambuga, Biolite, Gubuga. Hoba abai, Pama Shosia Mashirobau, Alo a mere jibe, Biambiore, Eriga Mao Yangale. Eri a mere jire mama, Anjo Masre, Lambi and my mama, the Dome Ludariaga, Madi Bene Luga Matewa, Jetty Nine Ezra, a Chakule, Tebi Senzame. Pido Jamaya, the meat appear. Jayu Nangera will amiate Mateame. Now Jagaro say Jim and Bowen Mini and Mimijigu, three the media, say that Bowman Pietua, Lopin and Agal and Yasima Teame. Sagatema, Colombian, Jure Shaya, Chundula Lola, Gubugalu Ludariagu. Now Lejor Gonda will be a map beamata and Mimijiga. Gubugagu lay out Jato Warome, Tijaga Lejamaru and Yasuma Teame. Pido Umuya Sayunga, Lobio Dare, Namanukalamaru, Tananuga, Umagueta Mabatania Rema, Shenda Yeti Ninagule and Yasima Teamabo. Talamiani Bayane Gubugaga, a shongo shajinagu. Ara Mao in Biojanaga. Tamaro Shino Bawariga, Broma Shomobu. A Nazon Dujon Zuri and Yadido Jame. Mao in Biojanaga or Taba Belu Subi. Sagago a song da la parole. Gubuga letter to me. The name of Mao yet means I'm Gubuga Yaulari. Gubuga name a shimano sudrube. Ubai Bujiga let means I will yaulari. Mao yinga Ubai Buji to a tributary. Tamini will be in Sibibu. Sangalo the Maru Biore. Mao Yang Ubai would mean Zara's Wego Mabe went Tainu. She knew Jan Tony Bari. Gubugaga Ladies Wemabe went Taine. Gubugaga Mao Yingu.
Mau yang wujud, biasa ada gusi de. Sekarang saya itu mau yang a. Langgan ni leh di dini si dua bi. Tajau saya yang wujud ini mah menjadi nabu. Tajau gusi je jenis sura sekarang ye. Jauh mema jual mesu sura sekarang ye. Eri sekarang nama juga luar biasa lulus sura kubu gaga. Mau ye. Kami ada mungkin jang alu gaga luar ni bi. Peri hosa ama. Tapi ni punya malay mabu, saya untuk malay mabu lulus sura. Zaman ini tapi ni punya alu gaga, saya untuk malay alu yoga. Kubu gaga sura menjadi jadi orang asal saya sembini de. Tajau peri si alu gaga lupa si ni. Mau yang aji mau mana biar mibio le. Jauh ni ni aku ingat mau benda umio ye ema, ini engkau mana niara, saya muda mu. Saja malu cuci biang me, biang me tadi menjaga ma enam biu me, kubu kaka sura. Telo sura le biang ma bo, biang ni kama me yang terlihat aku biang na kangsung me. Baca le sura cium me mima ka mimi ji me la, telo cium ma mimi ji ku, tu bini aku itu dalam kamu. Baca bibi cinga eri mida sura ku wenwa ma, umio ye mida sura ka, mimi ji ku thola ye, umio ada sibu malu ibu. Nyalan lejene sura si kumio ku, kau ni ka thobla. Mau ye sekarang sana ni biasa, thamian sana ni ubai buji ka, belum belang lidan jine. Mau ye biola jauh dari bocah rabe. Cepat sifaya pade, elaku lo mampu ka lain hari melu wensure. Hau bare mau ye, kami biola lain mesi melaya mabe. Mimi jigo jauh yuran betalu, kami ani ne bahbiosi asid le, kubu ka ka mire. Tiro ba kubu ka, sian tu bapa tu abu ka lo, pen mimi mau be juju. Kami asal leca bi bodu sesang kue dalu lo mabe bu, biro ludiya ka. Tercium mingla sauna ka lo, thabawa tamu ko tengsauna be. Najis mingla sauna garo, mai memut ku bilu tabe. Tangje mingla sauna esu no judo tabe. Ero senga mingla aku ma sauna esu lo. Tabawa tawon gu tan sauna be. Mimi ji apu garo sena letter tanga. Turi aja pi tuari me tene. Tu apu garo mai mesara. Ero senga tu amiaji nyata tau tanai ma letter po. Yau jari yang biamu miumiu le ma. Ku yutari bima gu siapu neisa dalau siap biar ebi mu mesibu. Eri yang biamu miu sien me julu musu no cemat bodu bare. Tau le tau gane. Letter me kongja si gu cemat kongja kama melu. Mau yang asuri. Kubu gagak biung ni, ada nama. Saya cakap apa? Cakap lu yang dia mubabu. Naruku gua anjung malih panggil biji malih. Tiaga mau yang gua makhu makan biung lu. Mau dah mabio bane kubu gaye. Anjung malih lelose mungkin gua mau yang ma. Anjung malih panggil biji ni, mimi jiu jiu beyam le. Mau yang gua jumat tu ye panggil biji mabo. Agu seno zaga anjung magu, amai buma sambil ada mimi magu jubiru ma. Anjung malih panggil lu cene sura gua tabawa cakap mana. Agu cuma biar le zaga gua. Sen biar le zaga gua tabawa lenjau mau deng bira. Cuma agak sih gua lujur ni dia lu biar aku bunuh. Alang sura gua buka gak yang yang bi mau yang gua lau cilai pare. Amali, muzur ibu gua nama. Mau yang agak cewa amili biar. Cewa kami agak amili utama thara. Gua buka gak biar lo pay buji gak ba. Mampu gak biar amma me. Mau yang agak mungkin sih sih luli gua cinaare. Thara malu mampu gak ni ne biar. Mau yang agak lau sih mau bu ami. Thara mau debu cewa le. Timat mela san ibi me. Mau yang agak timat san pasih mau bu. Cewa gua sangsau de. Cewa ami be. Thara jangan yang sih gua aite. Ada yang ni jenuh jauh demi lapuh sihir, tapi macam jauh sihir macam mana orang amir be, jauh ada jima amir dah gunyar mengli bo, lili ni jenuh adu biola ide, ada bapa biar ibu bapa itu macam apa be, kubu ga umiru ni dah melayan le engu biang sui lah le, mimi jenuh tu yang mungkin ga umiru ku, acara tu pun biar lu kau dah lai biar de, umiru ga le nian sanjeh mabiu, terbaru lai biar de, tapi macam lada jenuh mabiu jadi dah jauh, tapi ni ni bi macam le jenuh melayan lu, mana yang jadi bu, umiru ya jama ikaroh, adu kamu ni biar de, kubu ga ni mimi jiru lada melayan guru. Mau yang ada mbak bapa melu kubu gagu pihot hari. Pilihan siapa ubai buji kali mau yang mau ni, mampu kalau letak mengelak kisaga, pelayan lama le. Juga mengelak jamnya ubi jenul pihot hari. Air ini lama be, sulit bi jamu ne tangja dua le driver damang a, tangga lalu labi lo mau yang sanggup jauh lari. Air nau yang mau wujud ne sulit adu, mau yang gurai mendengar bi kaya gue lu, mau ibu masih le pengin jauh ne jama, siapa buat sistem bi gede, siapa bi depan lau cari acih maro. Uzin dah mangga, sesuatu ni masih ada tu ye adi pengi jama, tayar terhen tahun lalu subi cuaca dua balai. Mau yang aku ubai buji ini kaya, cangi gua gua yulu lalu maru ini seni ni. Ini cangi gua abis ni seni lala cah, aje awat aku yale. Seni lala cah malu, aje kau lu awat seni tau lu seni balai. Ini cangi gua tahun ni ika lau sini. Mau yang aku cangi dua mah, nani buru aku ni, pan lalu ni terasa seni hari, siapa yang geli di, siapa yang geli di saat biar disalai dia kah. Di cangi gua lalu sama dah lapa dua le. Mau yang ada mesra mama si bini, eli cangi itu mata bini, payah ni leh mario ni lusuh ni de, thajang ubai buji ka. Mau yang leh mesra mama si bu, cangi dia maji bini, cangi ulah bini leh dah. Mani ka ama jauh enji mi, siang leh di, malam leh di, siang ni leh yerikong leh di ni terkegu daya rabe. Tapi ni awam leh okong leh di, panu leh di ni, cangi gua leh dah ni ising dua le. Jauh ya cangi terserah suro, jauh cangi ba yobi i dua rabe. Okey nara langri di ba pau taro, jauh bu engan itu bi, mana leh kanjani leh langsalu ya bi bo. Cahaya nampak malay betul tak? Ini nalar tunggu lawan sahun itu, tuh balah.
Eng lini ka macam macam, ojo muri ni solo. Tahu ni ada guna yang ramai lu suri. Ada macam ni ngah. Hau dia pak. Cemai anak ayat tu, tadinya dalam biasa ni lah. Belu biasa dah ni solo ada. Abah nak roti ya mabo. Aku lu sewa di lelu subi. Netang ayah zaman ni si mola baru ni. Lajin kau tu ojo mak. Tapi mana ka kubuka tu selu siang ni deh. Cikgu ni macam yang sanggup main lagi biasa bi cuit dua lu. Mian tu ni engu dua lai, sayung dua lai ni lu show ni deh. Saya orang ini dua macam ni, dekat kaga umur umi dah tu ni orang ni ini malay. Mak orang ni zaman biasa mungkin dah dengar ni deh. Lepas itu mario kali ini kita makan. Saya orang itu lama yang zombie dia tu orang ni asyik. Saya orang itu mario kali zaman ini dua macam sebuah ni kena dua kena. Tapi lalu dua lalu deh. Tapi ni gua hilang dua lalu ni. Mana tu mesti ni lama kubu kaga. Mak orang ni si gua jauh lagi ni. Mak orang ni ini orang zaman biasa main orang umi deh. Hau dia kubu kaga. Hari itu dua bi cuba biasa bi bi. Tadi makan bu. Tapi tu zaman sejenis tapi bi. Enak zaman lo kubu kaga ni ni. Mian dulu engkau biar bi anak ulai ba, acing jangan semua yang mohon nama ulu bi, aku kain lai me. Nanti jangan nyata sabuai sih de, umi ulu mida zul ulai tayar bu pejalai ba. Nyata sabuai ga saya unega ini bu malu malu, mau yang apa biar de, ayat no. Umi ulu mida zul guru nyata sabuai lu biar ta, ni aku lu mabiar ni lu macalai de. Kubu gaga le mau yang biar demi aku nahtang bi biar doa de. Nanti nace jodoh kama mau yang a lizi gu doa bi angjama gu jodoh, angjama ga mau yang gu mian mian jing, amilu subi bilu pade, mau yang a le angjama gu tanya pelu. Pan nabu sahara itu nanya juga, sebab itu lalai papi de. Amiga tami itu dari Maya babu, sahara itu ibu angjama gak biar dene. Tami dari Ia babu, tami lihat dahana bima angin ini mesulu amiga sama Ia. Alun ni asal tu biar bi, kucera babu jadi nanya sejak cangkai mumiu luar tami. Adi sejak mumiu jabu sura gak, tami aku jualan buat mana ibu tenel sura. Amiga maru amianya pilih sini dah belu angjama gak biar lo. Mau yang gue lalai sesuai de, adi nama yang angjama gue, mau bima sih tu ya sanksi aku kalah de. Pulih dia ni kaya terlebih tabu, tapi boleh dah, amia balik. Amia mesti tabu sih aku semin sura ka. Adi tabu aku jiji cerita ni, panglih akang sah terlebih. Mau yang apa boleh? Di nama lo mau yang apa angjo magu, nani sih de? Angjo maga le mau yang iya ma, liang sen nani yang apa dua de? Nanti ni wen jengu yang ni bibit de, ni wen dua bi melak liang aku angjo sih de. Atas saya wen itu lomga, miang suri sate, lini bibit balik. Saya wen yang cuni yari ma, sambal sri ka, tercinta ni sate, cuni bibit balik. Tiada malu ngomah kau ni kimi nausom bo, moro kaji disi, hui lama ni. Tiga aku, susah orang ni mah, dada rapalu, poni bo baru main subi, telah mabie milutah biar lari, driver nama ngomah mau ni. Kau mah umiu dokem mama ni, mimi jiru lay balari. Teru alung ada ni dapat buat sari buat sentari. Awen lain apa malu tu mari, tensi bijalu. Kau yang lari ni lagu TV ni usah jari. Umiu kau bawa seni kama, kubu garu ga labi tuai jari. Lalu tu mari ga, ulimiu, teru ya jo shiba silu, oh yesu tau jari. Lalu ciri ga ciri. Umiu dokem mama ni mimi jiru ga, si gua sabi matuan ni di bene, saya unjuk lan mui jisuh de. Terus negara ini gua jiru an oni de. Kubu kane dua berencia ubai bujiga le jauh si nibi pido. Umiu romi dasu gu, aborda gua jawab pei koni de. Berencia ubai bujiga, abobiu abi buat hal de. Terus aborda si gua pienyi zuanet atau ajar de. Saya ulut maru ga terus ye timin jadi gua, amiu amiu biasu ni jar de. Taja saya unjuk gua lo, tato tato ni ani de. Saya unjuk gua kelama tandan, saya unjuk mau miala sarari ga jauh si ni jami. Tapi macam ni mah, kau sama orang pihau yang tersi, hujan dengan hujan lapian ni. Kau mahu lah tu kan, mahu yang kurang pihde. Saya orang lembut maru juga, lagu lewat dijapian ni. Hujan dah ayah ohi jari. Amin mahu yang labi lu ohi jari. Anjama kau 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 sembi. Mahu yang lagu labi kain hari. Anjama ni gua yowi wesong ni, mima jitu jauh lari. Di mima jika terlebih jip pihde. Besok saya orang mana jadi uga mahu yang u. Amin kau mahu dah tabel lu sure. Adik kau cah lu tu maru uga. Jodoh amin mada dah pamiya silu lelu biang biolai de. Mau yang agam bapa pemain datar itu dulu, kau juga belum ada cumi sabu biar ni. Di nama orang abadah kita tuar ni, abadah mah temen saya sebagai si dia tekan tawar ni. Ho dega sebagai duri ka, sebagai tu buat seni yang dijar ni. Sebagai tu dia kalau thay maro mau yang agam wimbi thay lai de, tu yang jawab kau mah angjama thay ni. Terjatuh thay bapa mah thay umiu thay ni. Mau yang lewat bapa mimi ji thay ni, mimi ji bego mah kubu ka thay ni. Acha kau ni maro review mialan ni, ubai buji thay mar ni. Terjatuh bapa jalan ni, ada dong lewu galai thay ni. Alang aku kang salari, aku thay jari. Mau yang diurut dah, aku hamil buat hari, aku dega hamil betul sih, pusing lah barai. Tiap hari kat dia ni mah, mau yang emosi ni tengah kencing, aku sari je barai. Kubu kat buat hari, aku sari kali hamil je barai. Mari apa mami miji, tiri bongkeli mewu yang tu, yang sih singa, kubu kat karu apa je kiri. Air orang awal buat hari, ama juzi barai, hamil papa jigo buat hari je barai. Tiap hamil jiga, kubu kat segera tema kelang lu singa, aku kiri hamil jiba je barai. Eni kali lepas jiba, eni papa jiba. Umiu ga ujian jangan mahu yang gua lambi jire. Cepat juga dok mama ni mimi jiga le. Mahu yang gua lambi jire. Mahu yang gua tanya gua tahu lalu. Aku belur dia niada sabu ga. Cuma mahu yang gua dekhi jumui raba.
Padua jumui de lelu suro, hori mengli u compute, yada sabwe balu zahasare. Miazidiga on jamazi u yadwajare. Ti mengliga, englanangan, takaduruga, tada boy you be bianaraba, tada on jamalu covare. Tugum may be bijan dumiga, a my bomb will be a kaimare. Tigliga, a my bomb, a milu bibi, quiz alu bibi, ziwin jidwa megaliba. Tugu tabibo down when you are a luar hori luabe. Tuna mega, kubu gare. Kubu gaga may be benjamagu labi bide. Ariga majamaga digligu, muibu zidi luare. Tajadri umio ye hori enima labi enzi luare. Tamada mamwege and diglima liga, tiroga jigu lajin kanga bime, pianima kanga mabu. Tilo lajin kanga the mili on jamagu jamaga, tia geniao, josabi mwege. Taja lajin kanga on jamaga, tada on jamapi dobabi, tugo subjugated meeking up. Tama beba ma tiny de mimi jibabe. Tama gulu biwalaga, mimi jigu a shak wedging mo babu. Luzo retra wat uye tamugu, a team abuse genova. Tisa unigo, di enigo jama by mare. Holoni le cotabare. DBS video, Tami Machide, Pisco Sayungo, Inse Machide Morogarine, Awebi Longa Yogu, Chama Wizard Mili Tata Anjomagu, Amyalu Jimmy Shimama, and we lawyer Babi. Adolus Rane, Holonoyat Uga, Fine Ruku Julabi, Mao Yashima Pune, Tivanega Sajuri Tetare Fineba, Mao Yanga Sajuri Boma Lama Yiture, Anjomana Tati Rigal Lama Yujare, Pidega Sajuribu, Anjomalagu Alide, Tinamara Mao Yanga. Now Yobu Janes Gagaro, Tami Anjomaga, Ti Nima, Puji Umuye. Pawaji talking mamaye. Migin to Mimiji. Migin chitu. Ubugayegu, tame, tame yuame. Era misanabe. Tasadema biojinaga. Kubugana Mimijiro and Majagama Mingla Sanjame Zuro. Mingla Shia DJ Dinia Mabe. Tronia Gajelem Yabi at Dima Bula Jayana. Tilo Bioro along a lako dijare. Tiagama Kubugaga. Cletale Damo Malanaba Gutalu. Secondary Gimiga Tonadore. Piraga Gimiga Tonyadane. Showbani de Bagan Koyo de Gushantin. Tamins Webogan Hugadiga Shoutani. Mimijigaro. Kubugae, Paluda Lelu Midi, Kubugaga, Kimiga Tangani, Contrabi. So where be my mother yet? Peter Gabrida Gukanilu, Yudi Bilu. Tiluba, Chanoa Saga dega Calantiaba. Chanoko Ludiaga Nelude at work. Tamedalu Sabu, Miaulejolu, Kimiga Tangi de Luzamilu, Biobude. Edis Gago and Mayalu, Agulu Mezaga Nima, Kimiga Tangidaba. Matana Jalu, Loma Luna and the Lalu Sanji de Pobe. Tabime Kalanga Kalama, Belu Pioro. Jaya du Bangale, Lagulawa Tijare. Mimiji Udali at Chamedwane, Elina Mounga, Tami Anjoma. Poboro Bobaro, Mimiru Urugu, Tami Emani will pick up with Ulu, Pure Deca, Anjomaga. Tayaga Tadabi, Umi Wulagong, Talking Mama Wulagong, Mimiji Wulagong, Kubuga Wulagong, Lauchilu, Kurobidena. In Jima Meditanja with Biobare, Elina of Biogenswan at Sado Jare. Peter Gadruga, Chanung was sent me to Malodomari with no Sajare. Lodomariga Mounga Laya Grojare, Mounga Elinja Mabe, Kalama, Tantan Damau, Nyala, Same Manugu. Pawama Jerry Nambu Manashi and Wujigu, Telema Yidulu and Webidi. Alunga le Bioshin Dwajare, Aina Mobu Biangere. Mao yet means a new rock, Kalamane Danangu, Lebi Labi Pete. Tamangaro, Taxi Garzi where you be, Taxi Sweni be Pete. Umio Doki Mamarua, through Nigere in Yuma, Chandas on a Biambiuma Niabi Pedo, Pawago a Jinaji Jinani Jare. Atugaro, Wego Mount and Mimijiga, to your Mamma Muri Abida, Chilian Dabi Pedro, Nature then would have mutumi only to Pietawami. ဒီအပြစ်ပြတဲ့ဖြစ်ပွားပြီးလာတန်းကြားတဲ့အခါပြည်ရန်ကုန်ကားလမ်းရှိမော်ဘီမြို့လေးရဲ့ပြည်ဘက်ကဝင်လာတဲ့မြို့ဝင်ဆိုင်ပုံဒီမှာခြေဝင်းတဲ့ချန်ကြီးတိချံကိုတွေ့ရမှာဖြစ်ပါတယ်။ဒီချန်ကြီးထဲမှာနေညွာဝတ်စုံဝတ်ထားတဲ့မိမတူနဲ့အဖွားကြီးတူကလမ်းဆောင်နေတာကိုလကောင်းတပြည့်စီလှမ်းနေတာကိုလကောင်းကားနဲ့ပြတ်သွားတဲ့ခီးတွေတွေ့ရမှာဖြစ်ပါတယ်။ဒီနေ့ဥယျာဉ်မလန
ဝတ္ထုကလေးကတော့ပြီးဆုံးသွားခဲ့ပါပြီဒီနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုကလေးကတော့စာရေးဆရာကြီးမင်းတိတ်ခါရေးသားထားခဲ့တဲ့မအောင်ရင်ဆိုတဲ့ဝတ္ထုကလေးကိုအစားဆုံးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့ channel ကလေးကိုလည်း like and subscribe လုပ်ထားပေးပါဦးဖိနာကညိုတင်လေးလုံးလည်းနေပေးထားပါဦးခင်ဗျအားလုံးကိုထူးပဲကျေးဇူးတင်ပါတယ်